မင်္ဂလာပါ Precious Audio Boost Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဖျက်ပြခြင်းတဲ့ Precious စာအုပ်လေးကတော့ဆရာ Motion IMD ရေးသားထားသောလက်ဆောင်စာအုပ်ပဲဖြစ်ပါတယ်ဒီဗီဒီယိုလေးမစတင်ခင် Precious Audio Boost Channel ကို Subscribe လုပ်ပေးဖို့မမေ့ပါနဲ့နော်ပျော်ရွှင်မှုဆိုတာအစဉ်သင့်လုပ်တည်တာအရာတစ်ခုမဟုတ်ပါဘူးပျော်ရွှင်မှုဟာတင့်ရဲ့အပြုအမူတွေကပေါက်ဖွားလာတာဖြစ်ပါတယ်တလိုင်းလာမှာစာရေးသူဤအမစာကျွန်တော်ရဲ့ပထမဆုံးစာအုပ်လေးဖြစ်တဲ့သူစိတ်ဓာတ်ကြတိုင်းဖတ်ဖို့မှာစိတ်ဓာတ်ကြတဲ့အခါသုံးသင့်တဲ့နည်းလမ်းတွေကိုဖော်ပြပေးခဲ့ပါတယ်။အချိန်ပေါင်းများစွာပြန်လည်ရိုက်နှိပ်ခဲ့ရတဲ့အထိစာဖတ်သူတွေရဲ့အားပေးမှုကိုလည်းရရှိခဲ့ပါတယ်။အွန်လိုင်းကတဆင့်ကျွန်တော်ကိုကျေးဇူးတင်ကြောင်းပြောကြားခဲ့တဲ့စာဖတ်ပရိသတ်တွေလည်းများစွာရှိခဲ့ပါတယ်။စာဖတ်သူတွေအတွက်အသုံးဝင်တဲ့စာအုပ်လေးဖြစ်ခဲ့လို့ကျွန်တော်အတိုင်းမသိဝမ်းသာမိပါတယ်။အခုဒီစာအုပ်လေးကတော့စာဖတ်သူတွေကိုပုံမိုပျော်ရွှင်တဲ့ဘဝလေးပိုင်ဆိုင်နိုင်ဖို့ရည်ရွယ်ပြီးရေးခဲ့တာဖြစ်ပါတယ်။စာဖတ်သူတွေအတွက်အသုံးဝင်မယ်ဆိုတာကိုလည်းကျွန်တော်ကျင်းတည်ပေါက်ပြောရဲပါတယ်။ကျွန်တော်ဖတ်ခဲ့မှတ်ခဲ့ဘူးတဲ့စာတွေကဘဟုတုတတွေနဲ့ကျွန်တော်ရဲ့ဘဝအတွေ့အကြုံတွေကိုပေါင်းစပ်ပြီးဒီစာအုပ်လေးကိုရေးသားခဲ့တာဖြစ်ပါတယ်။ဒီထဲမှာပါတဲ့ဥပမာပုံပြင်လေးတွေကတော့ကျွန်တော်ဖတ်ခဲ့ဘူးသမျှအင်တာနက်ပေါ်ကပုံပြင်လေးတွေဖြစ်ပါတယ်။ဒီစာအုပ်ထဲကနီလန်းတွေဟာကျွန်တော်ကိုယ်တိုင်လည်းကျင့်သုံးနေတဲ့နီလန်းတွေဖြစ်ပါတယ်။ကျွန်တော်အတွက်အသုံးဝင်ခဲ့တဲ့အဖို့တန်နီလန်းလေးတွေကိုစာဖတ်သူတွေစီပြန်လည်ဝေမျှခြင်းဖြစ်တာကြောင့်ဒီစာအုပ်ရဲ့နာမည်ကိုလက်ဆောင်လို့နာမည်ပေးခဲ့တာဖြစ်ပါတယ်။ဒီစာအုပ်လေးကတဆင့်စာဖတ်သူတွေကိုပျော်ရွှင်ခြင်းလက်ဆောင်ပေးနိုင်မယ်လို့လည်းယုံကြည်မိပါတယ်။ကျွန်တော်တို့အားလုံးပျော်ရွှင်ခြင်းကြပါတယ်။ဒါပေမဲ့ကျွန်တော်တို့တကယ်ရောပျော်ရွှင်နေကြရဲ့လား။မိမိပျော်ရွှင်လားမပျော်ရွှင်ဘူးလားဆိုတာမိမိသာအသိဆုံးဖြစ်မှာပါ။ဒီစာအုပ်လေးထဲမှာတော့ကျွန်တော်တို့တွေဘာလို့မပျော်ရွှင်ကြတာလဲ။အကြောင်းရင်းတွေကဘာလဲအဲ့ဒါတွေကိုဘယ်လိုဖြေရှင်းကြမလဲစသဖြင့်အသုံးဝင်မဲ့နည်းလမ်းတွေကိုဖော်ပြပေးထားပါတယ်ဒီစာအုပ်လေးထဲမှာဖော်ပြပေးမဲ့နည်းလမ်းတွေဟာကျွန်တော်ဘဝကိုလည်းအရင်ကထက်ပုံမိုပျော်ရွှင်လာစေခဲ့တဲ့နည်းလမ်းတွေဖြစ်ပါတယ်တကယ်တော့ပျော်ရွှင်ခြင်းဟာတင့်နဲ့အဝေးကြီးမှမဟုတ်ပါဘူးတင့်နဲ့ကလျက်တည်ရှိပြီးတင့်ရဲ့မျက်ကွယ်ပြုထားခြင်းကြောင့်သာတင့်ဘဝတည်းကိုဝင်မလာတာဖြစ်ပါတယ်ကျွန်တော်တို့မိမိရဲ့ကျမ်းမာရေးကိုဂရုစိုက်တယ်လို့မျိုးပဲမိမိရဲ့စိတ်ကိုလည်းတေချာဂရုစိုက်တင်ပါတယ်မိမိရဲ့စိတ်ထဲကိုဘာတွေဝင်ခွင့်ပေးနေလဲဆိုတာလည်းမိမိဘာသာပြန်လည်သုံးသပ်ရမှာဖြစ်ပါတယ်တနေ့မှာ24နာရီရှိတယ်7နာရီခန့်ကအိပ်တယ်ကြံတဲ့လက်ကြံနာရီတွေမှာအချိန်တိုင်းလိုလိုတင့်တစ်ခုမဟုတ်တစ်ခုတွေးနေလေးရှိပါတယ်တင့်ရဲ့အတွေ့တင့်ရဲ့စိတ်ကတင့်ကိုဥဆောင်နေတာဖြစ်ပါတယ်။တင့်စိတ်ချမ်းသာနေရင်တင့်ရဲ့လှုပ်ဆောင်မှုတွေဟာလည်းအဆင်ပြေပြီးတင့်စိတ်ဆင်းရဲနေရင်တော့ဘာလို့လို့အဆင်မပြေဖြစ်တတ်ပါတယ်။ဘဝအတွက်ဒီလောက်အရေးကြီးတဲ့စိတ်ကိုအခုချိန်ကစပြီးဒီစာအုပ်ထဲကနီလန်းတွေနဲ့ဂရုစိုက်ကြည့်ပါ။ဒီနီလန်းတွေကိုအသုံးချပြီးအရင်ကထက်ပိုတာရတဲ့ဘဝလေးဖန်တီးနိုင်ပါစေလို့ကျွန်တော် motion imd ကဆူတောင်းပေးလိုက်ပါတယ်အခန်း1အမိုက်ထုတ် theory ဒီစာအုပ်လေးရဲ့ပထမဆုံးအခန်းမှာစာဖတ်သူတွေကိုအရန်အဖိုးတန်ပြီးကျွန်တော်အတွက်တကယ်အသုံးဝင်ခဲ့တဲ့ပုံပြင်လေးတစ်ခုပြောပြခြင်းပါတယ်ဒီပုံပြင်လေးကို kindsprint.org ဆိုတဲ့ website ကနေဖတ်ပြီးတဲ့နောက်ပိုင်းလက်တွေ့အသုံးချရာကနေအရန်ကိုအသုံးဝင်လို့ခေါင်းထဲမှာအမြဲဆွဲနေခဲ့ပါတယ်။ပုံပြင်လေးဆိုတာထက်အကြောင်းအရာလေးတစ်ခုလို့ပြောရင်ပုံမှန်ပါလိမ့်မယ်။အခုအရင်ဆုံးဒီအကြောင်းအရာလေးကိုဖတ်ကြည့်ကြရအောင်။တတရာရာရှိတဲ့မနက်ခင်းတစ်ခုပါပဲ။ကျွန်တော်လေးစိတ်ကိုသွားဖို့ရှိတာကြောင့်တက္ကစီတစ်စီးကိုငှားလိုက်ပါတယ်။တက္ကစီဆက်ထွက်ပြီးခဏအကြာမှာတော့လမ်းဘေးကပါကင်ထိုးထားတဲ့ကားတွေထဲကတစ်စီးကဝုန်းခနဲဆိုအချိန်ပြင်းပြင်းနဲ့ကျွန်တော်တို့ကားရှိကနေမောင်းထွက်သွားပါတယ်။ကျွန်တော်တက္ကစီဆရာကလည်းဘရိတ်ကိုချက်ချင်းနင်းလိုက်ရပြီးပုတ်ကာတီကလေးလွတ်သွားပါတယ်။တကယ်တော့ကျွန်တော်တို့က
Lanjang man bo ga ni twa ni da ba. She ga yotte ya maung thwat twa de ga ga yap ji do raung chano do ko le se twa ba di de. Tu ga le ma di de se le se twa di de so do chano tot tot le ko do ta thwat twa ba de. Da bi me an o sia ga chano ye taxi sia ba. Tu ga do ta ma thwat phe she ga driver ko pyong taung chong pya lai ba di de. Chano le ayan ti chen da ne သူကကခမားကားကိုပျက်စီးသွားနိုင်စေတယ်လို့ကျွန်တော်တို့၂ရောင်စလုံးလဲဆေးရုံရောက်သွားနိုင်တယ်နော်ဒါကိုခမားကဘာလို့ပြောနေနိုင်တာလဲလို့မေးလိုက်မိပါတယ်အဲ့ဒီအခိုက်အတန့်မှာပဲကျွန်တော်ဘဝမှာအရန်အတုံးဝင်လာမဲ့အမိုက်ထုတ်သီအိုရီကိုကျွန်တော်တီးခွင့်ရခဲ့ပါတယ်အမိုက်ထုတ်သီအိုရီဆိုတာကျွန်တော်ဘာသာနာမည်ပေးထားတာပါသူတကယ်ပြောပြခဲ့တာကတော့ဒီလိုပါ ဒီလိုလူမျိုးတွေကတကယ်တော့အမိုက်ထုတ်တွေအများကြီးတင်ထားတဲ့အမိုက်ကားနဲ့တူတဲ့ဗျသူတို့မှာအမိုက်နဲ့တူတဲ့စိတ်လေးစရာဒေါသတွေစိတ်ရှုပ်ထွေးမှုတွေစိတ်ပြတ်မှုတွေနဲ့ပြင်းနှံ့နေတာသူတို့ရဲ့အမိုက်ပုံကြီးကကြီးလာတဲ့အခါသူတို့ကအဲ့ဒီအမိုက်တွေကိုတွန်ဖို့နေရာလိုက်ရှာတတ်ကြတယ်တခါတလေခမားအပေါ်ကိုအဲ့ဒီအမိုက်တွေတွန်ချလိမ့်မယ်ဒါပေမဲ့ ခင်ဗျားမယူရင်ဘာမှမဖြစ်ဘူးပြုံးပြတင်ရင်ပြုံးပြလိုက်မတိတလို့နေတဲ့အခါမတိတလို့နေလိုက်သူတို့ကိုစိတ်မဆိုးနဲ့ပြီးရင်ကိုလန်းကိုဆက်လျှောက်သူတို့အမိုက်တွေကိုယူပြီးအခြားလူတွေစီကိုလက်စစ်မကမ်းမိစေနဲ့လို့တက္ဆီဆရာကတီတီငိမ့်ငိမ့်ပဲကျွန်တော်ကိုပြောပြခဲ့ပါတယ်ကျွန်တော်၄စိတ်ရောက်သွားပြီးနောက်ပိုင်းသူ့ရဲ့အမိုက်ထုတ်သီအိုရီအကြောင်းပဲဆက်လက်တွေးနေမိတော့တယ်ဒီနေ့အထိလဲအ
အထပ်ပါအကြောင်းအရာလေးကတော့ကျွန်တော်အွန်လိုင်းပေါ်မှာဖတ်ခဲ့မိတာဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းဒီအကြောင်းအရာလေးတွေကတက္ကစီစရာလို့အရင်ကမတွေးခဲ့ဘူးပါဘူး။ကိုကိုအမိုက်တွေလာတော့ချတဲ့အခါယူထားမိခဲ့ဘူးပါတယ်။ဒေါသတွေကိုဒေါသတွေနဲ့တုံ့ပြန်ခဲ့ဘူးပါတယ်။ကိုမကောင်းကြောင်းပြောတဲ့သူတွေကိုလည်းစိတ်ထဲမှာထားခဲ့ဘူးပါတယ်။အဲ့ဒီလိုစိတ်တွေကြောင့်လည်းပူလောင်ခ
ကိုကိုလာပေးတဲ့အမိုက်တွေကိုမတီးပဲယူထားခဲ့မိတာပါဒီစာအုပ်လေးရဲ့အခန်းတက်မှာဒီအကြောင်းကိုရေးတာအကြောင်းရှိပါတယ်လူတော်တော်များများစိတ်ညစ်ရခြင်းရဲ့အဓိကအကြောင်းရင်းကသူများတွေ့စီကအမိုက်ထုတ်တွေကိုယူထားမိလို့ပါကျွန်တော်ကိုယ်တိုင်လည်းလုတ်ခဲ့တဲ့အရာဖြစ်ပါတယ်အခုနောက်ပိုင်းမှာအမိုက်တွေကိုမယူမိအောင် တဖြည်းဖြည်းစူးစမ်းရာကနေပိုပြီးစိတ်ချမ်းသာလာတာဖြစ်ပါတယ်ကျွန်တော်2016ခုနှစ်မေလကသူစိတ်ဓာတ်ကြတိုင်းဖတ်ဖို့ဆိုတဲ့စာအုပ်ကိုထုတ်ဝေခဲ့ပါတယ်ပထမဆုံးစာအုပ်ကအရန်အောင်မြင်ပြီးအကြိမ်ကြိမ်ထုတ်ဝေခဲ့ရပါတယ်လက်ရှိစာရေးနေချိန်မှာအဲ့ဒီစာအုပ်ထွက်တာတနစ်ကျော်သွားပါပြီစီတီမက်ရဲ့အယောင်ရဆုံးစာရင်းမှာ top 10 အဲ့ဒီလိုစာအုပ်ထုတ်ထုတ်ခြင်းအောင်မြင်တော့ကျွန်တော်အဝေးဖန်ခံခဲ့ရပါတယ်။ဘာဝေဖန်လဲဆိုတော့ကျွန်တော်ရေးတဲ့စာတွေကတရားဖို့သုံးပုဒ်တွေတဲ့အရန်ပေါ်တဲ့စာမျိုးတွေတဲ့စာအုပ်ကလည်းပါတယ်တဲ့ကျွန်တော်ကိုတငယ်ချင်းတယောက်ကပြောလို့သူတို့ဝေဖန်ထားတဲ့ post ကိုကျွန်တော်ကြည့်ခဲ့မိတာပါကျွန်တော်မညာပါဘူးကျွန်တော်တော်တော်လေးစိတ်အနှောက်အယှက်ဖြစ်သွားခဲ့ပါတယ် သူစိတ်ဓာတ်ကြတိုင်းဖတ်ဖို့စာအုပ်ကဘာသာပြန်ပုံပြင်လေးတွေပါတယ်လို့ကျွန်တော်တွေ့ကြုံခဲ့ရတဲ့အတွေ့အကြုံတွေကိုထည့်သွင်းရေးထားတာပါစာအုပ်လေးကအရန်တော့မထူပါဘူးဒါပေမဲ့အဲ့ဒီစာအုပ်လေးတဲကအတွေ့အကြုံနဲ့အတိတရားတွေဟာနှစ်တွင်နဲ့ရင်းခဲ့ရတာပါအဲ့ဒီအချိန်ကတစ်ခုခုပြန်ပြောချင်းခဲ့မိတယ်ဒါပေမဲ့ကျွန်တော်ဘာမှမပြောဘဲသူ့ post ကနေပြန်ထွက်လာနိုင်ခဲ့တယ်။အဲ့ဒီတုန်းကဒီအမိုက်ထုတ်သီအိုရီဆိုတာလဲမဖတ်ဘူးသေးပါဘူး။ပြန်ထွက်လာရခြင်းအကြောင်းအရင်းကနံပါတ်၁အဲ့ဒီလိုလူတွေကျွန်တော်ဘဝမှာအများကြီးကြုံခဲ့ဘူးပါတယ်။စေတနာအပြစ်ထားလဲအပြစ်ပြောခံရခြင်းကနေလုကင်းအောင်နေလို့မရဘူးဆိုတာကျွန်တော်သဘောပေါက်ပြီးနေပါပြီ။နံပါတ်၂ဝေဖန်တာမခံနိုင်ရင်အမြင့်ရောက်မှာမဟုတ်ပါဘူး။
Number 3. Tu le lu ta ti yao bi mo. Tu a ti a miin go. Lu le swa. Tu wo ma yi kwen si ba de. Edi a cha dwe cha. Chano ba ma ma pyo pi khe ba bu. Chano lo ye a dwe le. Chano a yan a ya mi ba de. Mi mi le piya tan de. Lo ye ta ku pi te a dwe. Lu rain go. Lai shim piya ni si ya ma lo ba bu. Ho a yin ngan ni lao ka sing yo so yin do. Chano. Edi lu don piyan pi khe ma ma ho ba bu. Chano go mong de tu re go, chano a kong zong tiyan le shim piya bi sa san khe bu ba de. Dabi me, bawa ma chano ten yu la ya de a ya da ku ga. A cho lu re ga, ten pa lao pe kong ang ni ne, ten lao tam ya go, a so be mien ne da de so de, a cha pa be. Edi lu lu miyo re go, shim piya ni lu ga ro, ten shi yang ma ma ho ba bu. Shim piya wo da ke lu a la de a ka, shim piya bi, ma lu a de a ka ma ro, Mati mata, ko lan ko sa shao ta la ghe ba re. Acho lure ga, dikhe ro, amai thok ti ori lo be. Turo ne sin pa wa ga, ma jen na mu, ma yang ye mu, lo pa do ta, sa da dwe go, acha tu ghaan bo pong cha bo, am ye jo sa ni ta cha ba re. Ten ta lakhen lai lo ga ro, ten le amai dwe ne nan so ni ba le me. Da bien, ten le, ten amai dwe go, ma nain do re akha, Lesson can be a child to come for Don Chabo, Josa Gong, Josa Naiba de de. Luda bibi, a maid and dog, a might dream as you mebo, then Shang Shan Nine Jemma, Shang Shan Nine Bale me. Tabby me, a duck nine zone dog, Dumia Dreye, a might drago, Maju me on, Josa Jiba. Then yet, Daya la papaya, Gong Nine de, need a nego, a child to the Uye Sakat conja, then a piazi camala. The zone de yoga. Say and now shep chipwe, saka to comb your lilo, the negong, then say and now shep chipula. Eda, do mya be like that a mico, then you can me loba. Go go die, a mime machu chandalo, do mya go, a mime be me only, a mye josaba. Dinega sabi, then yen nesin bawama, say and now shep chipwe ya lidwe jong die, a boga, a mite tote the ori lego, jensen saba. Then go, say and now shep babo. We yaw la de a mite to drago, then la can ma la. Then yet your shemu a drap, then ma be a pay what down when she ware. A can net, a bone net la di a yet. Go ba da ni don't got a gong, the song de yaw got, go matile pa mama pite, ma gong the din de la do ma, sing ye yadam you, chipula. The cardily, then say sing ye nida, do mya de la de, bone nandry jump, chinita bare. The cardily jab yando, then go die, a bone net trunnide, a mite bona, the way lele, do a lope nida jab, your shame moonet, wig one niada pibare. A mite dwe de la re du rego, shang shabu ludalo, a mite bona, the way lele, do a malo me bole, lubare. Tane patabi, curry dwe copy nyashe, so great di tonde, ni lanli, yop yachemare. The name ma, so great di sego. Do ye a teacher to u yaw laga? So great ye, come ya yet the nage into yaw a jaw, to no ja la da she de pia so be, sakati lavare. Eddie chema, so great diga. Cana neva on, cana neva on. Come ya to no go mabiogin, saka tongs in net, sitchin de de pia lo, so like bade. Toluga, saka tongs in soda, padon pia so be, me lavare. Tokama, so great diga. Come ya ga. Chano tange chin a chang, cha la ke bi, eri a chang go, chano go, pyo pya chin de li. Dabe me, kamya ma pyo kin, kamya pyo me a chang go, saka li ne, si chin de de bya. Saka ga, tong sin shi da mo, saka tong sin lo ko da ba. Patama song saka ga, amanti ya saka be pya ba re. A yin song, kamya cha la de tating ga, aman pya chang de cha la lo, me lai de a kama ro. To du ga, Era do ma pyo tap huu bia, chano ga, tu miya pyo ni da cha ghe da, pi do. Elu pyo ni dong, so gare di ga, yabi yabi, e da din man la ma man la, kam ya ma te cha huu li. Akku, du diya saka pyate, kaung da din saka ne, si ji ya ao. Kam ya akku pyo me da din ga, chano ta nghe jin, kaung chang hou ye la lu, me de akha ma ro, to du ga. Elu do ma ho huu bia lu, so la ba re. Da so, Kamya ga, chano tange jin ye ma kao tering go, pyo chin de. Piro, kamya ga ma te cha bu bo.
ဒါပေမဲ့ရပါတယ်တတိယစကားကိုခမည်းကြောဖြတ်ကောင်းကြောဖြတ်နိုင်ပါသေးတယ်တတိယစကားရဲ့နာမည်ကအကျိုးရှိမှုစကားပဲဖြစ်ပါတယ်ခမည်းကျွန်တော်ကိုပြောမဲ့တဲ့ရင်ကအကျိုးရှိမဲ့အရာလားဗျာလို့မေးတဲ့အခါမှာထို့သူကအကျိုးတော်မရှိလောက်ပါဘူးလို့ဆိုလာပါတယ်ထို့အချိန်မှာဆိုကရတီကကောင်းပြီခမည်းတဲ့ရင်ကမှန်လဲမမှန်ဘူးကောင်းလဲမကောင်းဘူးအကျိုးလဲမရှိဘူးဆိုရင် ခင်ဗျာတရင်ကမှန်လဲမမှန်ဘူးကောင်းလဲမကောင်းဘူးအကျိုးလဲမရှိဘူးဆိုရင်ခင်ဗျာကျွန်တော်ကိုဘာလို့လာပြောနေလဲဆိုပြီးပြောထုတ်လိုက်ပါတော့တယ်တကယ်တော့ကျွန်တော်တို့ရဲ့ဘဝမှာဆိုကရတီရဲ့အတိအကျွမ်းလိုလူမျိုးတွေအများကြီးရှိတတ်ပါတယ်အဲ့ဒီလိုလာပြောတဲ့သူကိုဆိုကရတီမေးတဲ့မေးခွန်းတွေမေးဖို့တော့အစင်မပြေလောက်ပါဘူးကိုကသာအဲ့ဒီလိုတဲ့တွေပြောတတ်တဲ့သူတွေကို တယ်လာတက်တဲ့သူတွေရှိပါတယ်ကို့ပါသားအဲ့ဒီတဲ့ရင်ကိုမသိခင်တုန်းကဘာမှမဖြစ်ဘူးတီတော်မှစိတ်ဆင်းရဲရတဲ့တဲ့ရင်တွေရှိတတ်ပါတယ်အာနာပြီးလက်ခံနားထောင်လိုက်မိခြင်းတို့မဟုတ်ကိုကိုသူများတွေဘာတွေပြောနေလဲဆိုတာအရန်ကယူဆိုင်လွန်ခြင်းစတာတွေကြောင့်တင့်စီကိုအပုံနှံ့တွေရောက်လာတာဖြစ်ပါတယ်မှန်မမှန်ကလည်းမသေးချာကောင်းတဲ့ရင်ကလည်းမဟုတ်ဘာမှလုံးလို့ရလဲဆိုတော့ ဘာမှလဲလုံးလို့မရပြန်အဲ့ဒီလိုသတင်းမျိုးတွေတင်ပေါ်ရတဲ့ကိုဘယ်နေရာဘယ်အရက်ကလာနေတယ်ဆိုတာတတိထားပြီးရှာဖွေရမှာဖြစ်ပါတယ်ပြီးရင်အဲ့ဒါတွေမဝင်လာအောင်ကာကွယ်ရမှာဖြစ်ပါတယ်ကျွန်တော်မှ အတိအကျွမ်းတယောက်ရှိခဲ့ပူပါတယ်သူက negative အတွေးတွေအရန်တွေးတက်ပါတယ်ကျွန်တော်နဲ့မတွေ့တာကြာပေမဲ့ Facebook ပေါ်မှာတော့ Mimi group တခုတည်းက Facebook အသုံးပြုသူတယောက်ဟာကျွန်တော်ရဲ့ကလောင်နာမည်ဖြစ်တဲ့ Motion IMD ကိုလောင်ပြီးပုံတစ်ခုလုပ်ထားတာကိုသူတွေ့သွားခဲ့ပါတယ်။ပြီးတော့ကျွန်တော်ကို comment ထဲကနေ mention လန့်ခေါ်ပါတယ်။ကျွန်တော်စတွေ့တွေ့ချင်းတော်တော်လေးစိတ်အနှောက်အယှက်ဖြစ်သွားပါတယ်။ဒါပေမဲ့အဲ့ဒီပုံရဲ့အောက်မှာကျွန်တော်ဘာမှပြန်မရေးခဲ့ပါဘူး။အဲ့ဒီပုံတစ်ပုံကြောင့်ကျွန်တော်ဘာမှလဲဖြစ်သွားမှာမဟုတ်ဘူးလေ။ ပြီးတော့ဒီလိုကိစ္စမျိုးကကျွန်တော်အတွက်တိတ်မထူတော့ပါဘူး။ဒါပေမဲ့တွေ့တဲ့အခါတိုင်းလူသားပီပီစိတ်အနှောက်အယှက်အနှဲငယ်ဖြစ်သွားလေရှိပါတယ်။သူ့လောင်ထားတဲ့ပုံကအမှန်တရားလည်းမဟုတ်ကောင်းတဲ့ရင်လည်းမဟုတ်အကျိုးရှိတာလည်းမဟုတ်ခဲ့ပါဘူး။ကျွန်တော်ရဲ့အတိအကျွမ်းကတော့သူ့အနေနဲ့ကျွန်တော်ဘက်ကနာပြီးကျွန်တော်ကိုလမ်းခေါ်လိုက်တာပါ။ဒါပေမဲ့တကယ်တမ်းကျွန်တော်အတွက် စိတ်အနှောက်အယှက်ဖြစ်ရုံကလွဲပြီးဘာမှအကျိုးမရှိဘူးဆိုတာသူမေ့နေခဲ့ပါတယ်။ကျွန်တော်ကပြန်ပြီးဖြေရှင်းလဲမုန်းတဲ့သူကတော့မုန်းနေမှာပါပဲ။အဲ့ဒီလိုလောင်ပြောင်မှုတွေဟာဒီအတိုင်းမသိချင်ရောင်ဆောင်ထားတာတအကောင်းဆုံးပဲဖြစ်ပါတယ်။ကျွန်တော်အဲ့ဒီပုံအောက်မှာဘာမှပြန်မရေးခဲ့ပေမဲ့ကျွန်တော်ရဲ့အသည့်ကိုတော့ message box ကနေတစ်ခုတောင်းဆိုခဲ့ပါတယ်။ကျွန်တော်ဘက်ကနာပြီးအသည့်ပေးခဲ့လို့ကျေးဇူးတင်ကြောင်း ကျွန်တော်အနေနဲ့ဒီလိုမျိုးအရာတွေတွေ့နေကြမှုနောက်များမှာကျွန်တော်ကိုမန်းရှင်းမလုပ်ဖို့မေတ္တာရက်ခံခဲ့ပါတယ်။သူ့စိတ်ထဲစိတ်အနှောက်အယှက်ဖြစ်ကောင်းဖြစ်သွားနိုင်ပါတယ်။ဒါပေမဲ့ကျွန်တော်မတတ်နိုင်ပါဘူး။ကျွန်တော်ကလိုအပ်တဲ့နေရာတွေမှာအာမနာတတ်ပါဘူး။ကျွန်တော်ငြိမ်နေရင်ကျွန်တော်စိတ်ဆင်းရဲရပါမယ်။သူလည်းဘာအကျိုးမှမရှိပဲစိတ်ဆင်းရဲနေရမှာဖြစ်ပါတယ်။ဒါကြောင့
mien la da ne pyo chin tu re ga a myin shi tat ba de ai di lo ko ko we phan de tu dai ko lai pi tong pyan nei yin she ko yak ma ma hou daw ba bu tin bwa de ko le a mai twe a pong nan twe win de niya twe shi tat ba de ta ne tin ko sait sin ye si de tadin twe be ga la da le pyan tong tat ba di ne khit ma so facebook ga ne pyat na paung song yak la tat ba de ကျွန်တော်အတိတွေထဲမှာအချို့ဆိုရင် Facebook ကြောင့်ပဲတနေ့တနေ့အမျိုးမျိုးစိတ်ဆင်းရဲနေတာတွေအကုသို့ရနေတာတွေတွေ့ဘူးပါတယ်တင်ဟာ Facebook ကိုမခွာနိုင်သေးဘူးဆိုရင်တင့်ရဲ့ Facebook ကိုအကောင့်တန်ရှင်းရေးတိတ်ချလုပ်ပါ Facebook ဆိုတာဟာအပြင်လောကနဲ့တင့်ရဲ့စိတ်ကိုဆက်သွယ်ပေးတဲ့တကားတစ်ချက်ဖြစ်လာပါပြီ Facebook ပေါ်ကအရာတွေကတင့်ရဲ့စိတ်ကြည်လင်မှုမကြည်လင်မှုစိတ်ချမ်းသာမှုစိတ်ဆင်းရဲမှုစတာတွေနဲ့
ပြည့်ပြည့်ပတ်သက်လာနေပါပြီ။ဒါကြောင့်မိမိအကောင့်မှာအန်ဖရန့်လုပ်တဲ့သူတွေလို့အန်ဖရန့်လုပ်လို့မကောင်းရင်အန်ဖောလို့လုပ်လို့ရပါတယ်။စိတ်အနှောက်အယှက်ပေးတဲ့သတင်းတွေလည်းအန်ဖောလို့လုပ်ပါ။မိမိကိုစိတ်ချမ်းသာစေတဲ့အရာဘ ഹു တုဒ္ဒရာစေတဲ့အရာတွေနဲ့ဒါတင့်ကိုတင်ဝန်ရံထားပါ။တင့်ဘဝမှာလည်းစိတ်ဆင်းရဲစရာတွေနေပါတော့ပါလိမ့်မယ်။မိမိအပေါ်အဆုံးမြင်နေတဲ့လူတိုင်းကိုလည်းတောင်းပြန်ဖို့မလိုပါဘူး။တခါတလေ တင်ကန်းစာယူတင်းတဲ့အခါတင်ကန်းစာယူပြီးမိမိလမ်းကိုဆက်လျှောက်ပါ။အဆုံးမြင်ဝါဒီသမားတွေကိုတောင်းပြန်မှုနည်းလာရင်တင့်ဘဝလည်းအရင်ကထပ်ပိုပြီးအေးချမ်းလာလိမ့်မယ်အမည်မသိ။အခန်း၃လူတိုင်းသဘောကျဖို့မလိုဘူး။အချို့သူတွေကတခါတလေလူတိုင်းကျင်တဲ့အောင်အမြဲတမ်းအနစ်နာခံပြီးလိုက်လုပေးနေလေရှိကြတာတွေ့ဘူးတယ်။ သူတို့သာအမှန်တကယ်အနစ်နာခံပြီးလိုက်လုပေးနေခံပြီးနေမယ်ဆိုရင်သူတို့ပတ်ဝန်းကျင်မှာရှိတဲ့သူတွေအားလုံးကသူတို့ကိုနှစ်သက်လာမယ်ပေါ့။သူတို့ပတ်ဝန်းကျင်ကသူတွေအားလုံးကျင့်နှက်ပျော်ရွှင်ကြလိမ့်မယ်ပေါ့။ဒီလိုစိတ်ကူးမျိုးနဲ့သူများကျင့်နှက်အောင်အမြဲနေပေးတဲ့သူတွေရှိတတ်ပါတယ်။နောက်တစ်မျိုးကကြတော့သူတစ်ခုခုအမားလို့ရင်ဘသူတွေကများစောင့်ကြည့်နေမလဲ။လူတရာမှာတယောက်လောက်က အပြစ်တင်မာကိုယ်တော်သူစိုးရင်တက်ပါတယ်။အဲ့ဒီတော့လူတရာလုံးကြိုက်အောင်သူစူးစမ်းလေးရှိပါတယ်။ပျော်လားဆိုတော့မပျော်ပါဘူး။လူတွေရဲ့အတော်မတတ်နိုင်တဲ့လောဘတွေမကျေနပ်နိုင်မှုမယောင်ရဲနိုင်မှုတွေကိုဖြည့်စည်းရင်စိတ်ဆင်းရဲခြင်းတွေစုပြုံလာတယ်။သူ့သဘောနဲ့သူမို့သူများကိုသွားတိုင်ပင်လို့ကလည်းတခါတလေအစင်မပြေ။ ကိုအကျင့်နဲ့ကိုဒုက္ခရောက်နေခြင်းဖြစ်ပါတယ်။အကယ်၍အဲ့ဒီလိုလုပ်ပြီးနေရတာကိုပီတိတွေဖြစ်ပြီးစိတ်ချမ်းသာနေတယ်ဆိုရင်တော့ကျွန်တော်ကလည်းမပြောလို့ပါ။အရန်ကိုကောင်းပါတယ်။အဲ့ဒါဟာကျွန်တော်မလုပ်နိုင်တဲ့ကိစ္စတစ်ခုဖြစ်ပြီးအဲ့ဒီလိုလုပ်နေရင်ပြောနေတဲ့သူလည်းတိတ်မတွေ့ဘူးခဲ့ပါ။အကယ်၍အဲ့ဒီလိုလုပ်နေရတာကိုတင်ကပျော်ရွှင်နေသူဆိုရင်တော့အခုဆက်ရေးမဲ
ပေးမှာကတော့ကို့အကျင့်နဲ့ကိုမပျော်နိုင်ဖြစ်နေကြတဲ့သူတွေအတွက်ပါတကယ်တော့တင်လို့သမျှကိုလူတိုင်းကျေနပ်ဖို့ဆိုတာမဖြစ်နိုင်ပါဘူးလောကကြီးမှာဘလောက်ကောင်းတဲ့သူဖြစ်ဖြစ်အပြစ်ပြောမဲ့သူကအမြဲရှိတတ်ပါတယ်အပြစ်ပြောတဲ့သူရှိတိုင်းသာရှေ့ဆက်မတိုးရရင်တင်ပေတော့မှပန်းတိုင်ရောက်မှာမဟုတ်ပါဘူးဘိုးချုပ်အောင်စန်းလိုအနစ်နာခံပြီးတိုင်းပြည်အတွက်ပေးဆက်ခဲ့တဲ့ခေါင်းဆောင်ကြီးမျိုးကိုတောင်အပြစ်ပြောကြတဲ့သူတွေရှိပါတယ်ကျွန်တော်တို့လိုတာမန်လူတွေကိုဆိုရင်တော့အပြစ်ပြောချင်တဲ့သူတွေပို့ပေါ်ပါတယ်တခါတလေတင့်ရက်လောက်ရက်တင့်ရက်ဆုံးဖြတ်ချက်တစ်ခုကြောင့်မပျော်ရွှင်တဲ့သူရှိမယ်ပျော်ရွှင်တဲ့သူလည်းရှိမယ်ဒီလိုဖြစ်လာရင်ဒီဖြစ်ရက်ဟာတာမန်ဖြစ်ရက်တစ်ခုပဲဆိုတာတင်လက်ခံဖို့လိုပါမယ်လူအလိုနမလိုက်နိုင်ဆိုတဲ့စကားဟာတကယ်ကိုမှန်ကန်ပါတယ်။နှက်တောင်အလိုမလိုက်နိုင်တဲ့လူတွေရဲ့အလိုစန္ဒာတိုင်းကိုဖြည့်ဆည်းပေးနေရင်တော့တင်လဲစိတ်ချမ်းသာနိုင်မှာမဟုတ်ပါဘူး။ကျွန်တော်အပါအဝင်တာမန်လူအများစုဟာအတ္တအပေါ်အခြေခံပြီးတိဆောက်ထားကြတာကြီးပါပဲ။အ ਨੇ အများအချိုးအစားပဲကွာခြားကြတာပါ။လူတိုင်းကျေနပ်အောင်လုပ်ပေးတဲ့သူဖြစ်ဖို့ထက်မှန်တာကိုလုပ်ရဲသူဖြစ်ဖို့ကပိုအရေးကြီးပါတယ်။မိမိရဲ့စဉ်စားချင်းချိန်ဉဏ်နဲ့ဘယ်ဟာကိုလှုပ်တင်တယ်လဲဆုံးဖြတ်တတ်ဖို့အရေးကြီးပါတယ်။ဘောလုံးအသင်းတစ်သင်းရဲ့မန်နေဂျာဟာသူ့အသင်းထဲမှာရှိတဲ့အသင်းသားအလုံးကိုတပြိုင်နက်တည်းပွဲထုတ်လို့မရပါဘူး။ပွဲပေါ်မူတည်ပြီးတင့်တော်တဲ့ကစားသမား17ယောက်ကိုရွေးထုတ်ရပါတယ်။ဒီနည်းနဲ့နိုင်ပွဲတွေရှာဖွေပြီးအောင်မြင်မှုတွေရယူရတာဖြစ်ပါတယ်။အသင်းမှာရှိတဲ့ကစားသမားတွေကိုပွဲထွက်ခွင့်ရခြင်းတိုင်းပွဲထွက်ခွင့်ပေးနေလို့မရပါဘူးခြေစွမ်းတိုးတက်မှုပွဲနဲ့တင့်တော်မှုစတာတွေကိုတွက်ချက်ရပါတယ်ဒါအပြင်မီဒီယာတစ်ခုခုကကစားပုံကိုဝေဖန်တိုင်းကစားကွက်တွေလိုက်ပြောင်းနေလို့မရပါဘူးမိမိဘာသာဘယ်နေရာမှားနေလဲတုံ့တက်ပြီးလိုအပ်တဲ့နေရာကိုတိုးတက်အောင်လုပ်ရပါတယ်အလားတူစွာပဲဘဝမှာလည်းလူတွေကဝေဖန်တိုင်းမိမိရဲ့ဆုံးဖြတ်ချက်ကြောင့်မပျော်ရွှင်တဲ့သူတွေရှိတိုင်းမိမိလောက်ရက်ကိုပြောင်းလဲလိုက်ဖို့မလိုပါဘူး
Mimi bata a chain baby to get money at Niago, Porto Yame, Jensen Yame, Dota on Lo Yabame, Dilo Mata, Timbo what to get Dota B, a yinga tale, Bombo Pioshin Lana Mapiabare, Lurango, Jenna on Lo Nay, Think on Sangang de Yale, Killa Mamma Ho Babu, Tacatale, Lurang Jenna Mamma Ho Bame, Pio Tenda Bio, Lo Tenda Lo Yade, a kai attendry Shibare.Lu Rai Tengu Tepo Jabu Mlu Babu. Akan Le Piang Le Ye Vasi. Kabaji Ko Piang Le Chin Yin. Tengu Tien Ayin Sabi Piang Le Ba. Mahatma Gandhi. E Chin Yang Sang Le De Tu Go No Ya Khat De De. Mati De Tu Go Tien Pe Ya Ra Tha. Ti Bi Ta Tu Go Tien Pe Ya Ra Po Khat De De. Di Saka Dwe Ka Alla Ka Phe Po Ke Da Maho Babu. Chano Do A Lo.Tilianet, my nita da driga, nyavare. Geno a bar away, Tilianet, my nita dri, she neva de de. A long song piece on chinle, geno mamma she babu. Tabby me, Mimi done night the loud dog, young lay you yama, chipare. Piece on pota, tota puga, po ye jibi, po yoti she bare. Geno pawama, geno sigane, a genian la down de to dri, a myaji jumbu bare. The cuddly,General Le just went the loud dog, Piopiake Bade. Tabby met a change a la de na, the la yade a chetacuga. Lu a myasuha, a genyan da lu chinjara pippi, a genyan go, the gate and line na mu a bima, a dog a ne jade suda babe. General go dine le, dumya a jambi dine dog, like lowly machi babu. Tabby met the sound the cuga, General Pawago, chassin nebi, General go, say that we jani si be so yen dog.Eddie a chuckle, shut out, down lay you bade. A ya ya die, malign nine be met. Mimi boa a drap, the gate and look at day, down lay mood we go dot, the no bed on ma, lemonade ke babu. Gong day so day a yardry along go, like beam a down lay nigh in nebazi. The gate look at day, down lay mood we go dot, then look put lo bade. Then go, don't now tad it, now joe we go, chat out people, lo bade.Then yet, oh, now take a thumb a wind or a might we go, me show people, lobade. The car day, a beam a show nigh ye, the pierpier, a chain you be show bar. Dabby met, the a time pietada mule, malone me passing it. Oh, now the cool long, a might drink a pied doy ye, then let the pierpier, a thumb a wind there do, pilla bali me. Eddie low, a might drink machine nine door it do a choke, mean get boobade.Later, see go, your chin yam your sense will be, been let emma, get tattered low babe. Woody check him maybe, a day go, don't wing wait, can't sand nija bade. The chort tanya drag up, a yampian tender, to no good I lay the bade. To no good I lay, nin net cheapy, can't sabu yada dre, she bade. Dabby met, then the dream within there a check up. Then yet bawaha, looty out a drop eh, maho poo soda babe.Then go chit at me dazu, the ngejin, sada re she de. Thuru a drap, a day be she saw, a dashin babo, lo de de. Me dazu mashibu, the ngejin mashibu so yen down, they car she be, dambo she de to the yap yap out, ne ten de. Mimi ne tanya loca jigo, a jo pure lutia a pit, ne tang lo ya bade. A cho du rega, tanya hungry jar, lamp yap ne be met, a cho du rega dole.Pien yi jin jang, lamp yang de jabian de. Pien yi de soda, de kero, shoga de mu babe. Maku be ta le, bo pi so la li babe. Pien yi dam yang lying, bawaga, de pi pien ne, sing ye si yadre, pien nut la da bade. Pien yi jin ne, say sing ye jin ma, doe wipe ye, sus sut ne dadre, am yadi shi bade. Pien lo majoza bu, majoza do, tum yang nut jenge de.ตุ้มยานเอาแจงเกรออธิแจงลาเรอธิแจงรอเซิงเยลลาเรเซิงเยลลาดอมาโจ้ซาเชมเบเปียนลาเปียนเดตะเกรออเปียนตันเดียฮาอะยันจ้าวเสียกองบาเรอเปียนตันเดียเดกะมะถั่วนายเยไส้จะยอกะอธิผิดตับบาเรเอรี่โลลูမျိုးတွေလဲမြင်ခဲ့ဘူးပါတယ်ပြင်ပြီးဘာမှမလုပ်ချင်တော့တဲ့အခြေအနေကိုလူတိုင်းလူလူကြုံဘူးကြပါတယ်ဒါပေမဲ့အဲ့ဒီအခြေအနေကထွက်နိုင်အောင်တော့အမြဲစူးစမ်းရမှာဖြစ်ပါတယ်။ပြောင်းလဲခြင်းရဲ့လျှို့ဝှက်ချက်ဆိုတာအဟောင်းတွေကိုတိုက်ထုတ်ဖို့တင့်ရဲ့အင်အားတွေကိုတုံးခြင်းမဟုတ်ပါ။
Atetetrigo, tisaute niama, tenye in adrigo, a tonchatin be pipare, Sugariti. Sugariti pure dade sacago, genogado, a pie a wat the poor dubare. Mimi ye in adri alongo tombi, a day so go taito yada, a yam pin memare. Niman lemme lem ho babu. A te quebi, the mind mind pinayin, a yade mabe, a te quedago, magubane. Eddie a chain drago, a joshi aunt doma. Mimi gogo, down lay piba. Go she mashi nade, a nagago, ni yama. Nang lay mitibane. Mada drigane, think as are you being, a nagal la la lego, ni yambi, said shalpa. The son de yaga, Mimi bawago, sweat chan navy lo di yen. Down lay night on Josabo, woman lay me basine. The cartily, tilian and mita, she da bade. Pien lo yade a madri so yen dot, bamma thing a pippe me, pien lo me yade a madri so yen dot, nang dadri to pongine, pawago, salat shintan doya bale me. A kuga sabi, nga padri pien bolo nile, ten go ten, pian meji ba. Pie, the ku chinsi satin bi, pian senji ba. A kuga sabi, a mite pong de ma, timene ba nedo. Mimi kuku pian lebi, pio shen mudri, ya yu lai bado. A kanga, a date tega, trakeba. Bedo ma, a date te be me need it, a jinda ma pipas in it. A date soda, think answer the coop pippy, thingo, the third the chon tongue chan like da maho babu. A me mati. A date, a date, a date. Saka longa da doda. A matia driga, a myaji be. Tenodo luda drigale, cut dot cut da. Gonde a date drigo da. Kek keke, bian senza jayada. Magonde a day driga, the good gaji, senza zia malube, gonde ma, bola li shi de. Dridri wee, ningi momone, bawago ketan nede dure amyazuga. Edi a day driga, matran nine dure pinida gole, jano drita mi kede. A day soda, matri mi ye, gueb yak dabi pite, a yata kuba. A day soda, mati shido babu. Daso, a day got ba lo, di lao down, ba wa shi ni yada le lo, then me gong me nai bade. A pie got o shen bade. Then go die, machido de a day go, cana cana yan kobi, then yet count de ma, ne ya beta luba. A day go, yang sa ta de a drap, a day got le, then go bian bi, ba wa bian ni chin pia bade. A day dwe go me chin yen, but a mazon lo ya maga, a day go, ba wa ma be buba. A yin so, then ba lo a dre dre mianne ya de le soda, bian sin za ba. A diga a jang yinga, dre bo a chain bo dre mianne luba. Dido, mimi go go a lo babo lubade. Jano bawa male, na jin ke ya bude, a kai a dent, she gave a day. Dabi me, jano eddie a day dre go mabo, a lo dre bo josa gave a day. Below down josa de le so yin. Sunday the nigger nidang, Shongo dobi, a lo do lo bade. Shongo labi, Shonga a lo len the ne guye, Mimi watana bade, below yeda gule, long yi pitang, many jago, quintang ke bade. Many jaga, Australia nanged up chippy, Gigi pu pu go, quimpu ke bade. Mimi ma, are a chain yale, Eddie a day driga, Gonde yala lily babe. Daja, Mimi watana bade a yadre go, Sunday the nigger nidang. Online ma, then you bade. Ma e mene josa ramudo, maho babu. Jemma ye gale, pure shin jin ye, a diga a jang yin te ma, ba nida di lo. Jemma ye tikai ando, bedo ma, loke babu. Dabi me, are a chain a yamishi ando, mimi gogo, a lo bake bade. Dan yado a shim a piao be me, a nago, kana kanado, dwamago mido bubo. A chain jalara ne mia, mimi a lo male. Bomo two chon labi, a day go, the pie pie, mip yak lake bade. A cool sayin nate mazo, eddie a day dre a drap, long wak wemenado babu. Bawaga, banking dead lamma mahoda. A day gun nazin ziadre ha, band I see shoutong, kalo tight dane, a do do babe. Danya jidane, de dabe guabade. Dabi me, tango nebo, a tame she babu. Bawaga, Tingo, Eddie Lau a chain dre, a myaji, mabita babu. So you are de a date dre tega, trachin yendo. I'll got a chalidre, like lojiba. Number de,
အတိတ်ကိုပါဝါမပေးနဲ့ဒီအချက်ကတော့ရှင်းပါတယ်အပေါ်မှာကျွန်တော်အဖြစ်အပျက်နဲ့ဥပမာပေးထားပါတယ်အတိတ်ဆိုတာသူ့အကြောင်းတွေးလေလေသူကစွမ်းအားပူကြီးလာလေလေပါပဲဒီတော့အတိတ်အကြောင်းမတွေးမိအောင်မိမိကိုယ်ကိုအလုပ်ပေးပါအလက်ချိန်အရန်များရင်တွေးဖို့အချိန်ပိုရလိမ့်ရှိပါတယ်တွေးဖို့အချိန်ပိုရရင်အတိတ်ကတင့်ကောင်းတဲ့အလဲပြန်လာပါလိမ့်မယ်ဒါကြောင့်အလုပ်ပိုလုပ်ပါကျမ်းမာရေးထိခိုက်တဲ့အထိမလုံမိအောင်သာထိမ့်ပါနံပါတ်1အခြားသူအပေါ်အပြစ်တင်တာရက်လိုက်ပါတော့ကို့အပေါ်တစုံတစ်ယောက်ကတစ္ဆာဖောက်သွားလို့ကိုကယောသားလျက်နဲ့သူကမယောသားလို့ကိုအပေါ်အတုံးချသွားလို့စသဖြင့်တွေးပြီးထိုသူကိုနာကျင်နေတာဖြောက်လိုက်ပါငါလေးကတော်တော်တနာဖို့ကောင်းတာပဲဆိုတဲ့မိမိကိုကိုတနာနေခြင်းကိုလည်းဖြောက်ပါလောကကြီးမှာအရာရာဟာတင်ဖြစ်စေခြင်းတလို့ဖြစ်မှာမဟုတ်ပါဘူးသူတပားကိုတင်ထိန်ချုပ်လို့မရပါဘူးတင့်ကိုတစ်ခါဒုက္ခပေးပြီးသွားတဲ့အရာကဆက်ဒုက္ခပေးနေသေးတယ်ဆိုရင်တဲ့အကြိမ်ကြိမ်ရှုံးတယ်လို့ဖြစ်နေပါလိမ့်မယ်။တစ်ကြိမ်ပဲအရှုံးခံပါ။အဲ့ဒီဆိုးရွားတဲ့အတိတ်အတွက်ခေါင်းထဲပေးထားရတဲ့နေရာနှမျောဖို့ကောင်းပါတယ်။သူများအပေါ်အပြစ်တင်မဆုံးဖြစ်နေရင်ကိုယ်လည်းဘယ်တော့မှအေးချမ်းမှာမဟုတ်ပါဘူး။တခါတလေခွင်းလွတ်လိုက်ခြင်းဟာအကောင်းဆုံးကလေးစားချေခြင်းဖြစ်နေတတ်ပါတယ်။နံပါတ်3ပြစ်ဆုတ်ပန်းကိုအချိန်ပေးကြည့်ပါ။လက်ရှိအချိန်တွေရဲ့တံပိုးကိုမိထားတာများကြာနေပြီလားတင်မိနေရင်တတိပေးပြရစေတင်ဘဝမှာတင်အပိုင်ဆုံးအရာကအခုအသက်ရှူနေတဲ့အခိုက်အတန့်လေးပါအတိတ်ဆိုတာတင်ရဲ့အတွေ့အထဲမှာသာတည်ရှိနေပြီးအနာဂတ်ဟာလည်းမရောက်ရှိသေးပါဘူးတင်ဘလောက်ထိအသက်ရှင်မယ်ဆိုတာလဲတင်မပြောနိုင်ပါဘူးတင်ပျော်ရွှင်မှုတွေပြန်ရခြင်းတည်းဆိုရင်ယခုကစပြီးပျော်ဖို့လိုပါလိမ့်မယ်။ယခုလက်ရှိအချိန်ဟာတင်အပိုင်ဆုံးအချိန်ဖြစ်ပါတယ်။လက်ရှိပိုင်ဆိုင်နေတဲ့အချိန်လေးတွေမှာဘဝကိုပျော်ပျော်ရွှင်ရွှင်စိတ်ထားကောင်းကောင်းလေးနဲ့ဖြတ်သန်းပါ။အတိတ်တွေကိုချက်ချင်းမေ့ပစ်ဖို့တော့မလွယ်ပါဘူး။အတိတ်တွေကအခါအားလျော်စွာခေါင်းထဲပြန်ဝင်လာတတ်ပါတယ်။အဲ့ဒီလိုဝင်လာတဲ့အခါခါခါတီးတီးဖြစ်ဖို့မလိုပါဘူး။ကောင်းတဲ့ပြန်ဝင်လာတာကိုအတိအမှတ်ပြုပါဒါပေမဲ့ဖြည်းဖြည်းချင်းအဲ့ဒီအတိတ်ကိုမောင်းထုတ်ပါဥပမာဘာမှမဖြစ်ပါဘူးဒါကအတိတ်ပါပဲရှိတော့ဒါမှမဟုတ်တာအခုငါပျော်ရွှင်ဖို့ငါစူးစမ်းနေပြီပဲငါရဲ့အနာဂတ်ကိုပဲငါအာရုံစိုက်မယ်ဆိုတာမျိုးမိမိကိုယ်ကိုပြောပေးပါနံပါတ်4အမိုက်ရှင်းမှအနံ့အသက်ကောင်းမယ်အုံနောက်ဟာအခန်းတစ်ခန်းနဲ့တူပြီးအတိတ်ဆိုးတွေဟာအမိုက်နဲ့တူပါတယ်အတိတ်ဆိုးတွေကိုမထုတ်နိုင်တဲ့အုံနောက်ထဲမှာညင်ညူးစရာတွေပဲရှိနေမှာပါအခုချိန်ကစပြီးငါးခေါင်းထဲကအမိုက်တွေကိုရှင်းတော့မယ်လို့ဆုံးဖြတ်လိုက်ပါအုံနောက်ထဲမှာနာကျင်စရာတွေအဆိုးမြင်စရာတွေပဲရှိနေရင်တင်ဘဝတဲကောင်းတာတွေဝင်လာဖို့အခန်းလွတ်ရှိတော့မှာမဟုတ်ပါဘူးကောင်းမွန်တဲ့အရာတွေဝင်လာနိုင်ဖို့တင်အုံနောက်ထဲကအမိုက်တွေကိုရှင်းထုတ်ဖို့လိုပါတယ်ဒီနေ့ကစပြီးအမိုက်တွေစရှင်းပါတော့ဒီစာကိုဖတ်နေတဲ့တင့်မှာဝမ်းနည်းစရာအတိတ်တွေနာကျင်စရာအတိတ်တွေရှိကောင်းရှိနေနိုင်ပါတယ်တခါတလေတင့်ခံစားရဘူးတဲ့ဒဏ်ရာလောက်ကျင်းတဲ့ဒဏ်ရာမျိုးဘသူမှခံစားဘူးမှမဟုတ်ဘူးလို့တင့်တွေးကောင်းတွေးနိုင်ပါတယ်တင့်ခံစားဘူးတဲ့ဒဏ်ရာမျိုးနဲ့ထတ်တူကြတဲ့ဒဏ်ရာမျိုးတော့အခြားသူတွေမှာရှိချင်မှရှိပါလိမ့်မယ်ဒါပေမဲ့သူတို့မှလည်းမတူညီတဲ့အတိတ်ဒဏ်ရာတွေရှိတတ်ကြပါတယ်။အဲ့ဒီအတိတ်တွေကိုမတူးဆမီလောက်အောင်မိမိကိုယ်ကိုအလုပ်ပေးရင်စူးစမ်းရမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့တင်အတိတ်ထဲကနေထွက်နိုင်လာပါလိမ့်မယ်။အခုအချိန်ထိအတိတ်ထဲကယုံမထွက်နိုင်သေးတဲ့အထဲမှာတင်ပါနေရင်ဒီနေ့ကစပြီးယုံထွက်ဖို့စူးစမ်းပါတော့။မိမိကိုယ်ကိုအလုပ်ပေးပါ။အလုပ်တွေပုံစူးစမ်းပါသူများတွေကိုလည်းကူညီပါတဖြည်းဖြည်းတင်အတိတ်တွေစီကနေတိတ်ချပေါက်လွတ်မြောက်သွားပါလိမ့်မယ်တင်ခေါင်းထဲမှာအရေးကြီးဆုံးမှတ်ထားဖို့ကအတိတ်ဆိုတာပြန်မတွေးရင်မတည်ရှိတော့ပါဘူးအခန်း6ပျော်ရွှင်ခြင်းဤရန်သူသို့မဟုတ် over thinking ကျွန်တော်ကငငယ်တုန်းကအရန်အားငယ်တက်တဲ့သူတယောက်ဖြစ်ခဲ့ပါတယ်
ကျွန်တော်ရဲ့ရုပ်ပိုင်းဆိုင်ရာအားနည်းချက်ကိုအမြဲတမ်းစဉ်းစားပြီးအားငယ်နေလေ့ရှိပါတယ်။ဒီအချက်ကြောင့်ပဲကျွန်တော်လူတွေနဲ့တိတ်ပြီးပြောဆိုဆက်ဆံမှုမရှိခဲ့ပါဘူး။ပြောပွဲရှင်ပွဲတွေ၊ကျောင်းပွဲတွေလည်းပါဝင်ဆွေးနွေးလေ့မရှိပါဘူး။လူတော်တိတ်မတူရခဲ့တာပါ။ကျွန်တော်ចောင်းသွားရမှာလဲအရင်ကြောက်ခဲ့ပါတယ်။စိတ်ထဲမှာအမြဲအားငယ်နေတတ်ပါတယ်။ အတန်းရှိတစ်ခုခုထွက်ပြောရတာမျိုးကိုအမြဲတမ်းရှောင်ရှားလေ့ရှိပါတယ်။မဖြစ်မနေထွက်ပြောရရင်လည်းအမြဲစိတ်လှုပ်ရှားနေတတ်ပါတယ်။ငါ့ကိုသူများတွေဘယ်လိုမြင်မလဲဆိုတဲ့အတွေးကကျွန်တော်ငယ်ဘဝကိုဘောင်ခတ်အကျဉ်းချခဲ့ပါတယ်။ Overthinking အတွေးလွန်ခြင်းဟာငယ်ဘဝတင်မဟုတ်ပါဘူး။အသက်ကြီးလာတဲ့အထိဒုက္ခပေးပါတယ်။တစ်ခါတလေအတွေးလွန်သွားတာကြောင့် အခွင့်အရေးတွေဆုံးရှုံးခဲ့ရတာမျိုးလဲခဏခဏကြုံခဲ့ရပါတယ်။နောက်တော့စာအုပ်တွေဖတ်ရင်အဲ့ဒီအချက်ကိုဖျောက်ဖို့လိုလာပြီဆိုတာသဘောပေါက်လာခဲ့ပါတယ်။ကျွန်တော်လိုပဲအတွေးလွန်ပြီးပျော်ရွှင်ခြင်းနဲ့ကင်းဝေးနေသူတွေလဲတွေ့ခဲ့ဘူးပါတယ်။တစုံတစ်ခုလုပ်ခံနေတိုင်းငါလုံလိုက်ရင်ဘာဖြစ်မလဲဆိုတာမျိုးတွေးတတ်ကြပါတယ်။တစ်ခုခုအပြောင်းအလဲအသက်လုံမယ်ဆိုရင်လဲ မှားသွားမှာကြောက်လေရှိကြပါတယ်။အတွေးလွန်ခြင်းဟာကောင်းကျိုးမပေးတတ်ပါဘူး။တွေးတင်တလောက်တွေးတာပဲကောင်းပြီးအသေးအဖွဲအရာတိုင်းကိုအကြာကြီးအတွေးလွန်နေရင်တော့ဒုက္ခတိတိလေးတွေဟာဒုက္ခကြီးကြီးမားမားတွေဖြစ်လာတတ်ပါတယ်။အတွေးလွန်တဲ့အခါများသောအားဖြင့်ဘယ်သူမှပျော်စရာကောင်းတဲ့အတွေးတွေနဲ့အတွေးမလွန်ကြပါဘူး။များသောအားဖြင့် negative အတွေးလွန်တဲ့အခါမှန်မှန်ကန်ကန်ဆုံးဖြတ်ချက်မချနိုင်တော့ပါဘူး။အဲ့ဒီလိုလူမျိုးတွေအတွက်ကျွန်တော်ကျင့်သုံးခဲ့တဲ့နီးလန်းအချို့ကိုပြန်လဲမျှဝေခြင်းပါတယ်။နံပါတ်၁ဘယ်အချိန်မှအတွေးလွန်နေပြီလဲသိဖို့လိုမယ်။အတွေးလွန်ခြင်းကိုမနိုင်နိုင်ခင်မိမိဘယ်အချိန်မှအတွေးလွန်နေတယ်လဲသိရပါမယ်။မိမိဘာသာအတွေးလွန်နေလားဆိုတာကိုမသိရင် ကုသဖို့မလွယ်ပါဘူး။ဘလို့အနေအထားမျိုးဆိုမိမိဖြားနေပြီလဲဆိုတာကိုသိတယ်လို့မျိုးပေါ့။ဘလို့အနေအထားမျိုးဆိုမိမိအတွေးလွန်နေပြီဆိုတာကိုသိရပါမယ်။စိုးရိမ်မှုတွေများလာပြီးအတွေးတွေလွန်လာပြီဆိုရင်မိမိကိုယ်ကိုသတိပြုမိဖို့လိုပါတယ်။နံပါတ်၂မှားသွားမှာထက်မှန်သွားရင်ဘာဖြစ်မလဲတွေးပါ။များသောအားဖြင့်အတွေးလွန်ခြင်းကိုအဓိကဖြစ်စေတဲ့အချက်ဟာ အကြောက်တရားဖြစ်ပါတယ်။အဲ့ဒီအကြောက်တရားကိုပိုပြီးလောင်ကျွမ်းစေတဲ့လောင်စာကတော့မိမိလှုပ်လိုက်ရင်ဘာမှသွားမလဲဆိုတဲ့အတွေးပါ။အဲ့ဒီအတွေးကိုတွေးရင်နဲ့မှားခြင်းရဲ့နောက်ဆက်တွဲစိုးကျိုးတွေကိုပါငြင်းရောင်လာပါလိမ့်မယ်။အဲ့ဒီအခါမှာအကြောက်တရားကပိုမိုကြီးထွားလာပါလိမ့်မယ်။ဒီတော့နောက်တစ်ခါတင်အတွေးလွန်နေပြီလို့ခံစားမိရင်အဆိုးတွေတွေးနေတာကိုရပ်လိုက်ပါ။ အဲ့ဒီလိုတွေးမဲ့အစားဘာတွေများအမှန်တွေဖြစ်လာနိုင်မလဲကိုခေါင်းထဲထည့်ပါ။ဥပမာလူ20လောက်ပရိသတ်ရှိတဲ့ဟောပြောပွဲလေးတစ်ခုကိုတင်သွားတယ်ဆိုပါစို့။တင်အရန်စိတ်ဝင်စားတဲ့ဟောပြောပွဲလေးဖြစ်ပြီးဟောပြောပွဲပြီးသွားချိန်မှာတင့်ခေါင်းထဲအရန်မေးချင်နေတဲ့အရာလေးတစ်ခုရှိနေတယ်။ဟောပြောပွဲကိုလာပြီးဟောပြောနေတဲ့သူကလည်းတကယ်ကိုနာမည်ကြီးသူအောင်မြင်နေသူ တင်လေးစားရတဲ့သူတယောက်ဖြစ်နေတယ်။သူကလည်းမေကုန်းမေးချင်သူတွေရှိလားလို့ပြောလိုက်တယ်ဆိုပါစို့။တင်မေးချင်နေတဲ့မေကုန်းကိုမေးဖြစ်မယ်ထင်လား။များသောအားဖြင့်မြမလူငယ်တွေထဲမှာမမေးရတဲ့သူတွေရှိတတ်ကြပါတယ်။ကျွန်တော်လည်းအရင်ကမမေးရခဲ့ပါဘူး။ဒါပေမဲ့ကျွန်တော်မေးရအောင်လေ့ကျင့်ယူခဲ့ပါတယ်။ကျွန်တော်မေးမဲ့မေကုန်းဟာဟောပြောနေသူသို့မဟုတ်အခြားနားထောင်သူတွေအတွက် ရည်စရာများဖြစ်နေမလားလို့ကျွန်တော်တွေးပြီးကြောက်ခဲ့ရပူပါတယ်။နောက်တော့ကျွန်တော်အတွေးတွေပြောင်းသွားခဲ့ပါတယ်။ကျွန်တော်စဉ်းစားတာကနံပါတ်၁ကျွန်တော်မမေးရင်ဒီအခွင့်အရေးနောက်ဘယ်တော့ရမလဲကျွန်တော်မသိတော့ဘူး။ကျွန်တော်အိမ်ပြန်တဲ့လမ်းမှာနောင်တတွေရနေလိမ့်မယ်။နံပါတ်၂ကျွန်တော်တသက်လုံးဒီလိုပဲကြောက်တတ်တဲ့လူတယောက်ဖြစ်သွားလိမ့်မယ်။နံပါတ်၃ ကျွန်တော်မေးလိုက်လို့အခြားသူတွေကရည်ခဲ့ရင်လဲအဲ့ဒီလူတွေနဲ့နောက်နေ့ပြန်တွေ့ဖို့မရှိတော့ဘူး။ပြန်တွေ့ဖို့ရှိရင်တောင်သူတို့ကနေတိုင်းရည်နိုင်မှာလား။သူတို့ရည်ချင်းမရည်ချင်းကရောကျွန်တော်ဘဝတိုးတက်မှုနဲ့သက်ဆိုင်နေလို့လား။
Number 4 Jano sait thae ka ni 1 2 3 yi lai de 3 yauk de a chai ma jano lat thong bi prathama song a chai me phit khe de jano me de me khun ko ho pyo ni tu ka le tei cha pyan phie khe de bdu ma le ma yi ja ba bu jano sait thae tot tot ko pyo twa khe de naw do ai ri a chin le jano ya la de bae ro ma so ma shin da shi yin me ye la de ai ri a chak ka a tei a phwe le lo tin tin kaung tin lai me တကယ်တော့အဲ့ဒီအချက်ဟာကျွန်တော်ဘဝရဲ့အကြီးအမားဆုံးပြောင်းလဲမှုတွေထဲကတစ်ခုပါအဲ့ဒီအချက်ကြောင့်ကျွန်တော်ကောင်းကျိုးများစွာရခဲ့တယ်ဘဟုတုတများစွာရခဲ့တယ်ပြောရဲဆိုရဲရှိလာခဲ့တယ်အရင်လိုအမြဲကြောက်ပြီးရှက်နေတဲ့သူမဟုတ်တော့ဘူးကျွန်တော်ကျင့်သုံးခဲ့တာကရှင်းရှင်းလေးပါမှားသွားမှာထက်မှန်သွားရင်ဘာဖြစ်မလဲတွေးခဲ့တာပါနံပါတ်3ပြည့်ပြည့်စုံခြင်းကိုစောင့်စားမနေပါနဲ့အပေါ်မှာပေးခဲ့တဲ့ဥပမာကိုပဲပြန်ကိုးကားပါမယ်ကျွန်တော်မေးမဲ့မေးခွန်းဟာမှန်တဲ့မေးခွန်းဖြစ်ပါမလားလူတိုင်းသဘောကျမဲ့မေးခွန်းဖြစ်ပါမလားဖြေဆိုသူရောစိုက်တဲ့မေးခွန်းဖြစ်ပါမလားကျွန်တော်ကရောတကယ်မေးခွန်းမေးဖို့အရေးအချင်းရှိရဲ့လားစတာတွေသာလိုက်တွေးနေရင်ကျွန်တော်မေးခွန်းဘယ်တော့မှမေးဖြစ်မှာမဟုတ်ပါဘူးအခွေအလန်းကတင့်ရှေကိုစိုက်စိုက်မြန်မြန်ရောက်လာရင်အဲ့ဒီအခွင့်အလန်းနဲ့တွေ့ဖို့တင်ထိုက်တန်လို့ပါအဲ့ဒီအခွင့်အလန်းကိုရယူနိုင်ခြင်းမယူနိုင်ခြင်းကတော့တင့်အပေါ်ပဲမူတည်ပါလိမ့်မယ်လူ20လောက်ရှိတဲ့ဟောပြောပွဲမှာတင်ဟာနားထောင်နေသူတွေထဲကတယောက်ဖြစ်ပြီးဟောပြောနေသူကတင့်ကိုမေးခွန်းမေးစရာရှိရင်မေးနိုင်ပါတယ်လို့မေးတာဟာအခွင့်အလန်းတစ်ခုတင့်ရှေကိုရောက်လာခြင်းပါအဲ့ဒီအခွင့်အလန်းကိုစောက်ကိုင်းနိုင်ခြင်းမကိုင်းနိုင်ခြင်းကတဲ့အပေါ်ပဲမူတည်ပါတယ်ပြောနေတော့တစ်ချိန်လုံးအိတ်ငိုက်နေခဲ့တယ်ဆိုရင်တော့တမျိုးပေါ့တစ်ချိန်လုံးလဲနားထောင်နေခဲ့တယ်တကယ်သိကျင်တဲ့မိခွန်းလဲရှိတယ်သူကလဲမိခွန်းမေးဖို့အခွင့်အရေးပေးတယ်အဲ့ဒါဆိုရင်တော့မေးတာမေးပါအဲ့ဒီလိုအခွင့်အရေးနောက်တစ်ခါရဖို့မလွယ်ပါဘူးပြည့်ပြည့်စုံတဲ့အချိန်ကိုစောင့်စားမနေပါနဲ့နှစ်ယောက်တည်းတွေးမှမေးမယ်နောက်တစ်ခါတွေးမှမေးမယ်ဒီထက်လူနေတဲ့ဟောပြောပွဲကြမှမေးမယ်စတာတွေစဉ်းစားမနေပါနဲ့နံပါတ်၄အကြောက်တရားကိုမြင်တဲ့ရှုထောင့်ပြောင်းလဲပါဘာလို့ကြောက်တာလဲဆိုတဲ့မေးခွန်းကိုတင့်ကိုတင်ပြန်ပြီးမေးကြည့်ပါအရင်တုန်းကမအောင်မြင်ခဲ့ဘူးလို့လားအရင်တုန်းကကြောက်ရှုံးခဲ့ဘူးလို့လားအရင်တုန်းကမအောင်မြင်ခဲ့လို့သာဆက်ပြီးမလုပ်ကြေးဆိုရင်အက်ဒီဆင်မီးလုံးကိုတီထွင်နိုင်ခဲ့မှာမဟုတ်ပါဘူးသူသာကြောက်တက်တဲ့သူဆိုရင်ပထမတစ်ချိန်နှစ်ချိန်ကြာရှုံးတာနဲ့သူအရှုံးပေးသွားခဲ့မှာပါလူသားပီပီကြောက်တာတွန့်ဆုတ်တာရှိတတ်ပါတယ်ဒါပေမဲ့အဲ့ဒီအကြောက်တရားတဲ့မျောပြီးပါမသွားဖို့အရေးကြီးပါတယ်အကြောက်တရားဟာအခွင့်အရေးတစ်ခုနဲ့နီးကပ်လာချိန်မှာဖြစ်တတ်တဲ့အရာလို့သဘောထားပါပြီးရင်အတွေးမလွန်ပါနဲ့တော့လုတ်တင်တာကိုလုတ်ပါနံပါတ်5အနာဂတ်ကိုအတိအကျခံမှန်းလို့မရဘူးအနာဂတ်ကိုတင်အတိအကျမသိနိုင်ပါဘူးလက်ရှိအချိန်လေးမှာအနာဂတ်အတွက်စိုးရိမ်ပူပန်နေတာဟာတကယ်တော့အချိန်ဖြုံးနေတာနဲ့အတူတူပါပဲမရောက်တောင်မရောက်သေးတဲ့အနာဂတ်ကိုအသက်ရှင်နေဖို့တရားရဂိုင်တော့မတိချတဲ့အနာဂတ်ကိုတွေးပြီးစိုးရိမ်နေတာဟာတင့်ကိုရှေ့ရောက်စေမှာမဟုတ်ပါဘူးတကယ်တမ်းအာယုံဆိုင်ရမယ့်အရာကလက်ရှိလုပ်နေတဲ့အရာပါပြီးတော့ဒီနေ့လုပ်ရမယ့်အရာပါအဲ့ဒီအရာအလုံးကိုသာကောင်းကောင်းမွန်မွန်မှန်မှန်ကန်ကန်ကြိုးကြိုးဆဆလုပ်ရင်အနာဂတ်ဆိုတာအလိုလိုပုံပေါ်လာပါလိမ့်မယ်အနာဂတ်ဟာတိုက်တလုံးဆိုရင်သင်အသက်ရှူနေတဲ့စက္ကန့်တိုင်းဟာအုတ်ချက်တွေတဲပွင့်တွေဖြစ်ပါတယ်တိုက်တလုံးဆောက်ဖို့အရေးတွေးပူနေုံနဲ့သင်စီကိုအုတ်တွေတဲတွေအလိုအလျောက်ရောက်လာမှာမဟုတ်ပါဘူးတွေးတဲ့တလောက်တွေးလို့ရပါတယ်ဒါပေမဲ့အတွေးမလွန်ပါစေနဲ့နံပါတ်6အကောင်းဆုံးစူးစမ်းပြီးရင်နောင်တမရနဲ့တစုံတစ်ခုကိုမိမိကအကောင်းဆုံးစူးစမ်းပြီးသွားပြီဆိုရင်နောင်တမရပါနဲ့မိမိတက်နိုင်တလောက်လှုပ်ခဲ့ပြီးပြီပဲမိမိလုံနိုင်တာအကုန်လှုပ်ခဲ့တဲ့အတွက်လက်ပြလုံပါလောကကြီးမှာအရာအလုံးကိုတင်မထိန်ချုပ်နိုင်ပါဘူးတင်ထိန်ချုပ်နိုင်တဲ့အကောင်းဆုံးဆောင်ရွက်ခြင်းဆိုတဲ့အရာကို
tin lâu khe bì bì bè. Chèn đà gô gàng đè mà thè bà nè. Tin lâu khe đà gô nàng đà yà nì rà miù, xà nì rà miù lè mà phía bà dì nè. Mà lâu khe mà, à trùy mà lòn tên tà lù. Lâu bì yên lè, à trùy mà lòn tên bà bù. Nà bà khôn, tin gô tin sà gà bìo tà bà dì. Nì rái nì rái lù rì nè sà gà bìo tà yà dì. Đà bì mẹ, tà kè dà, à chà lù rì nè bìo yà dì sà gà lòn ì yì ạ gà. Mimi Coco gắng đêm mập dèm gió đẹp, sẽ có lòng ở dưới trận này xin yên, nên nề lì xì bà rè. Nhà bà ếm mập dèo kênh ở trên ảnh trị, Coco sẽ gặp dèo cha bà rè. Gắng đêm mà, ở khu trí xa phân nề yên nề rà, tên sẽ gặp dèo nề bà rè. Lê là tù rì yên ở số ở dạ, trăm mình nề trái, lưu âm nhá xu hà, sẽ lòng yên trí áng á xe gà nề, nề yà cha, gắng đêm mà, dèo nề cha bà rè. Tên khán giá nề yà rà rì trọt tòm nhám nhá gà, tên trẻ khe khán giá nì ra ra mà hậu phê, tên ở trùy trùy gà, bông phô thá ra trùy, phiên nì trả bà rè. Xên tòa áng ưu bà mà bèo yà yên, tên gà, tên trang trạc khu trạc trẻ. Sì yà gà, tên gô, xên bò mà, tô mà hậu, ở trái xì mà, sà gà bèo bù, phê khó lại trẻ. Ê rì ở chênh khăn à lì ở trùy mà, tên gàng trẻ mà, sà gà trùy âm nhà dì, bèo nì bà bì. Ngà lâu yè mà mà hậu phù, ngà âm mà trạc khu khu lâu trò mê, ngà mà tòa yè bù, ngà bèo rà mà yên, lù rì dì rò mè, sà tà phiên, giáng sàn tòa trà bà rè. Sà gàn bàn lì ạ trùy mà rà, sà gàn lòng ạ yì ạ trà gà, mà nè bà bù. Đà bì mè, trà kè ạ rà rì phiên nè bì là sù rò, mà phiên tè bà bù. Nào trà khu, ụ bà mà thà bì bà mè. Tên gà, tà yè ạ yàn chào trà trè. Nhà bạc bèn là mè. Ả yì yà trùy rong gà, bèn là rà, bà mà mà phiên bù. Chào lè mà chào bù. Trà nè chà rò, tên tà ngè chinh gà, ạ rì lèn rong mà. Trà khá trì yên, tà yè chào trè sù rè ạ chàng, bèo rè. Ê rì nhạ bèn rò, tên ạ yàn chào nì rè. Bà chàng lù tên thèm bà tà lè. Ê rì ạ chàng chà bì gà trè gà, tên gàng đè mà, sà gà rì bèo nì bà bì. Trà chàng, ê rì nì yà yào trò, trà khè bè tà yè xì tà yàng yàng, tên ạ yàn chào tòa rè. Nàng nè chà rò, tên tà ngè chinh gà, ngà nàu lạy trà bà qua sù bì, bèn bèo rè. Ê rì rò mà, tên lè chào xì bì bì, nàng nè bèn rò, bông mèm chèm chết tòa rè. Đi ạ phía bèm mà, ạ chá bè nì yà mà, bèng lè mà tòa bù. Tên xây trà khu bè, bèng lè tòa rà. Tên gùa tên, bèo rè sà gà rì chào, tên xây gà, bèng lè tòa rà. Ngà chào nì rè, ngà chào nì rè sù rè sà gà rì gà, tên gùa, ọc sông ạ thị, xoay khò tòa kè rà bà. Ê rà chào tòa kè rà bà. Trà kè tà yè xì lộ mà hậu bà bù. Ê rì tà yè gà, tên xây thè mà, tên bà ta, phèn trí lạy đá phía bà rè. Tên yè ạ trùy rùy gô, ạ thèm mà tế bà nè. Tên yè ạ trùy rùy mà, bà hòa rùy xì nè trà bà rè. Tên ạ trùy rùy nè, tên bà hòa hà lè, trái yạy bật tàn nè bà rè. Trà chào, ô bà tên kênh sổ đè ạ yà gô, mà mùi mìu mì bà xì nè. Cô mà, ạ đi ạ chèn xì nè yên lè, xà ảo phèo bà. Tên bà hòa mà, tên gô tên, xà gà bèo đè bà mà nà lạc. Bà tu gô mà sà gà bèo phiên mà mà hậu bà bù. Trà chào, tên gô tên, chen chen nà nà bèo sù bà. Em nhìn mất tì. À khán khôn, gô xe trà xe nì yà mà. Gô xe trà xe nì yà mà sù đà gà đò, nè mè cho xà yế xì à, Stephen Covey bèo kè rè, nì lèm phía bà rè. À yán gô gàu mò rè nì lèm phía bì, chân nò gô rai lè, chen tông nì rè nì lèm trà khu phía bà rè. Đi nì lèm gô, à truyền chà chà, nà lè bì, lãnh nà chen tàu yên, xanh nhất xì à rùi lê, trò trò lì nè là rà gô, tình trùi yà bà lê mê. Đi yô yô xin xin nì lãn lì gô mà tì kê lù, mà lù ạ trẻ, kháng cháu xì à bia tà nà rùi gô, chân nò gô rai, khèn xà kê yà bù bà rê. Trà kê rô, bia tà nà trò trò mẹ mẹ yê trì yà khèn hà, chân nò gô rai, phiên nì kê chào, đi nì lãn gô phép dì mà bê, tà bò bào kê bà rê. Chân nò gô rai, phê xin nài lì à nè, mà phê xin bê, bia tà nà gô, mì lao yà lì bè bè gè rà chào, mà chì tìm bè chì gè yà rè, bè tà nà rùi lè, trù nè trì bà bè. Mà sông sông tìm rè tà ngè chèn rùi, sông sông gè yà bù rè. Mà gông tìm rè ạ chèn rùi, gông gè yà bù rè. Gô xè trà xè nì yà mà gò, tì bì nào bài mà, chà nò ạ mà gò, quát quát quen quen, mì lạ gè bà rè. Gô xè trà xè nì yà mà ạ chàng gò, nè nè xìm bà bà mè. Gô xè trà xè mà bà rè, trà xè sù rà gà, trà xè yà khai nông gò, sù lù rà bà. Nè xìm bà hoa mà, tên ạ bò phép dàn nì rè ạ yà rùi gà, xè yà khai nông bè, xì bà rè.
จันทร์ได้กู้เสียยาไก่น้องก็ทุกอยาดีกูต้องเปลี่ยนยิ่งยาลาเดียอยาดีบ้าจันโนรู้อ่ะปอเชื่อเปลี่ยนนี่เด้จะเสียยาไก่น้องต่ออยาดีกูจันโนรู้อารมณ์มันเทิงโชคนั่งจ้าบ้าบุมูไม่ว่าอ่างตาลุไม่ยาบ้าบุก้ามันไปอ่างตาลุไม่ยาบ้าบุเบสก้าลาดาน้องจ้าเย็นเลยจันโนรู้บ้ามาไม่จันนั่งบ้าบุทุกอยาดีก็อุปมาดีเพียบีเอรีรู้เว จโนโดมาเทิงโชว์ในเดียร์ยาดีล็อกกาจีมาอันยาจีชินเอบาร์เดจับไปแม่เอร่าฮะเต็มบัวเย่เสียยาไก่น้องเบ็บเชบาร์เดเจนเน่กู้เสียยาไก่น้องก็รอเอรีเอียดีเอโปเต็มเป็นลูกต้องเจนเล่สุดาเบ็บเชบาร์เดอุบมามินนี่ปีกับไปนิรากูมาจ้าในเบ็บแม่ท้อตาไม่ทว่าอังโดเต็มเทิงโชว์ลูยาบาร์เดเอเกย์เย่ที่กู้เสียจะเซนิยามาลีกู มาเชื่อเต้ผู้ส่วนใหญ่ดอกเอาป่าอุปมาลีกูพัจจินัยบาร์เดมันนักเขียนเลือกคู่มาติงก็เต็มมีตาจูเน่มันนักสาอัดดูดูสาเนเดสุบาโซติงก็เอาตัวผู้อัดแวะเวสซาปีดอบีสเปรย์ไว้มาติงเย่ติงสันนี่เย่ติงกะลีดุยเย่ไทยนี่จ้าเดเต็มตมีเลก้ามาจอดจะซาก็ฟีควักกูใจมีบีเต็มอ่ะบอก็ฟีดุยมั่งจ้ากงเดทีเอพีเอพยามา ติงเทิงโชว์นั่งด่าป้ามาไม่ใช่บาบูจับไปแม่นอตทัดทับบีเพียบยามแม่เพียบเพียบตัวกูรอติงเทิงโชว์นั่งมาเร่สูบาโซติงก็ดอตาทัดตัวเร่กะลีกูเอาเงาไล่เร่กะลีก็เจ้าบีงูเร่ติงก็สนิบเป็นเล็บบีปาลูกกอฟีควักกูกะลีดุยเนยยันนี่เร่เนียมาทายาดันเล่สูบีทัดสูเร่สนิเนสกามยาเร่นอตดอตาทับบี อปอทักกะอาแคมมาอเวอซาตัวตัดเลยเดเจนเซนลาดอตมีเลกะงูนีดอมเอมันนัสซาเลซาดามาปีเดบูดีดอจังตัวบุนเอาจากงอจังกะเฟริกาโกมามีดอบุเพียตัวเดเต็งยาสนีกะเอาตัวมาเพียดอมเอเอราจาเต็งสนีกะเอเยนทัดตัวเดเต็งกะเต็งยาการเนตมีด้วยโกจังไลปูยาเดเต็งยาเอาการเลนเอาจานีบีดีดอ ติงก้ากู้เชิงเต็มเอาเนยยินดีเย่ก้าตั้มมาทาร์เรเชิงทับปูบีมังลุติงกู้แทงใจเดจ้องก้าปูนเอาจ้าตัวเดจ้องยาวโตกลีดุยก้าติงกู้ดังเล่มจีเบจ้องเดอเมียนเจี๋ยวเหวินตัวจ้าเดลูกกู้มินเนตต้องเสียหลับเอาจ้ามาเจ้าตัวเดตุ๊ดตี้ตุ๊ดยานเนอิงก้าทว่าลาเกราจ้าสายเวสสายเดนเทตาร์เดบรีฟเกสก้าอิงมาจังเกเด แล้วมาพาเล่าเล่าเสียงมาเปลี่ยนเปลี่ยนลายอ่ะเพียงยาเรตุเรโกราเปลี่ยนมาเปลี่ยนยาในดอกบุช่องเชิงกงโบกูเบใส่เทยาวในมีเดยันนี่เองเปลี่ยนยาวดอกสนิทเชตุกะติงโกสกามาเปลี่ยวดอกบุกลีดุยกาเลสกามาเปลี่ยวดอกบุท้าดุยป้าเจ้าเพี้ยเคราบาเลเอเจ้าเอียงกะจะคู่เบชีบาเลเอรากาโรเสียยาไก่น้องโตอเชนิโกกังกังมาจังเปลี่ยนในเกลุ เจนได้กู้เสียยาไก่น้องหาเสียงมาเปลี่ยนมุมยาส่วนเนี่ยเปลี่ยนนักเคียร์ราพิบาร์เร่ป้าเจ้าเสียงเสียเนตเนตติงจงเคียร์ราเล่นับเป็ดกาแฟเจ้าละนับเป็ดเนตติงตมีเล่เจ้าละนับเป็ดต้องยินเทียเจ้าละนับเป็ดลีติงเจ้าละเพียงแมงการ์โรนับเป็ดลีพิบาร์เร่กาแฟเมาจ้าดาโกติงเป็นลูมะมาเทิงโชคในบาบูจับไปแม่เอริงาสักแก่เล่าลีเอเดรมา เต็มเป็นรูต้องเจนเดโซดากะเต็มยาจันเดตาลงอปอจูเตยามุชิเกบาร์เร่ดิลูเชนเนโกเต็มเป็นรูช่างเรมเล่อัตตะกะอภิเอพยากุเปียนบีนอตตะคาเซนซาจิยาอังดิตะคามาจูนีเร่ต้องเจนมูเน่เซนซาจิเม่กาแฟกะเต็มอปอมเมาตัวเร่เต็มตมิเลกะเล่เจ้าเนบีงูรอเม่ติงกะตมิเล่เพจีปอมมาเมพิบุโนมงูแน่เนาะ นอกจากเพจีบอมมังมัจจาอังตรีท้าบอมมิมิลีเย่โซบีต้องเสียอเวลเลเน่คงบอกกูต้องไล่เดปีดอติงก็อปอทักกูเจ็ดจัดตัวเดขนาดนี้ดอเวสซาเต็มเลบีเปลี่ยนเส้นลาเดเอาเยาดอคงบอมมาเดินทาร์เดบรีฟเกสเลโกตัวอยู่เดติงก็เลือดวิกาดอเอ็งเช่นมายาวนี้เดจังเฟริกาบอกกูจะเนจ่าปีติงก็จะรีบเอาการเนขนาดแรงจีนี้เด เต็นตมีเลริกะเต็งโกและปยาโนซาเดสนิพเชตุเยนนภูเลโกนันบี
ตัวจ่าเร่ติงก็เอาลูกกูงามินิสอบีเจ้าเด้ปีรอจัดจ้าจ้าเน่ลูกพ่อกันเพชรเอโก้เปียงปีนกเสด็จจันนี่ลงเลยเอาลูกด้วยเส้นปีเร่ยันนี่เอ็งจะยาวโตกะลีเร่ก็ติงกูจูเร่สันนี่ก็เลยจะยาวหนีบีสันนี่ก็เลยติงกูโชโชตาตาเน่ยี่ชูปีย่างสาสาบุเปียวเร่ ตีนยี่ชูปีนั่งมาตีนรู้มีตาจูเปียวเปียวเชิงเชิงจีจีนูนูย่างสาสาจ้าเร่เปล่าจีนูโบกังไลเล่เนื้อจันเนื้อสัตว์ติงแค่ปงเจอจูจูป้าเจ้าอพยพอพยพนักคู่กะกว่าชาตัวร่าเล่อพยพก็เชี่ยมาเร่อเชี่ยเนื้อจักคู่โกตีนต้องเปลี่ยนเนื้อปงกว่าชาตัวร่าบ้าเต้เต้เลโลตีนเทียงกังเทียนไหนบ้าเร่จ้าบีเม่เอริเต้เต้เลก้าเว่ตีนโกจันเนื้อกงใส่ตัวขับไปตัวไหนบ้าเร่ ไอ้ดิโลอเมียพี่เนี่ยเต้ยเนี่ยใจกันเลยเสียงเสียด้วยเจนี่มาบอกไอ้ดิอากาศใจเย็นเต็มบัวจีก็เสียพี่เสียสูบีเต็มยิ่งลาบาลเลยไหมจะเกิดว่าเสียงเนี่ยนี่ละมันพี่ช่วยเนี่ยฮะตุ้มยาด้วยปลาลูกเล่สุราแท้เต็มปลาลูกเล่สุราบอกปูปีมูดีเนี่ยบาร์เลยมิมิเทงโชโลเมียเร่เสียกันน้องโตยาด้วยจ้ามิมิเย่กู้เสียกันน้องโตเฉยด้วยฮะ เส้นยาสียาด้วยเพียงนั่นนี่จะไปเลยเสียกันน้องโตเฉยนี่กูไปรู้ต้องเปลี่ยนเลยสุดากะเจนได้กู้เสียกันน้องกูส่งเพียตัวไปเลยเส้นเมื่อเช้าเจนเอลีนรู้เจนส่งเพียชักกูรอจะจีชาเจนมาเส้นสาเบต้องเปลี่ยนเจนสาเดอชัดด้วยกะเต็งเย็บเจ้าเชื่อมือด้วยกูเช็ดสีนี่ราเพียไปเลย จะนอกูได้ต้องผิวพิมพ์มาสาเพตุเรโกเปลี่ยนเลวิมยาไปด่าเลยเพียบาร์เรอุบมาอันนี้เนี่ยจะนอไปรู้เจนต้องเลยจะคุ้นเล่าเปียบยาบาร์เมย์ยังก็จะนอก็คนละลวกก็ได้แค่มาอสังนี่แกด่าบาร์มันจะไปยงตัวยิงคนละลวกก็เสียยาตลุยันนี่ไปยงเปลี่ยนใจมาเลยคนละลวกก็ได้ยาบาร์เรอัตชั่มยังมาในตัวได้อัตชั่มเส้นเลวยาดามงจาบาร์เร จะโน่ที่ไม่จังเกบาร์เร่ใจเอาอย่างมาตีดาบะแล้วก็เลยนั่นเองลีดอกนอกจากนี้บาบีโดต้าทรัพย์ยี่เจ็ดแต่ยูเกบาร์เร่ปีดอกโดต้าจะจีเน่เบสกาโบจะเกบาร์เร่เบสกาสเปียเน่เราสกามยามันลูเชเกบาร์ดีเร่ช่วงยาวเตะเฉยมาจะนอมยันนากะมันจีดอบุเอรีเนกะจะเนกงเซมพีเกบาบุนอกดอก กูจะเจอเนี่ยมาเลโก้ตีตัวบีเลล่าเจนต้องเกบาร์เร่จะขาดเลยเอริโลไม่จะทำอยู่เพียงโดต้าดอกทางกันในชะตัวบาร์เร่ปีเย่ตะกูมันแมนชูบีงาจะเนโก้ยงมาไทยเนียร์ดาจะมาเย่อตรวจกองดาเบสโซบีเลยชมบีใจปอบยันตะกาที่กูเอเอซีซีอยู่บาร์เร่ยันยันจะอยู่เลยอามาเรียบเพียบีจะจะตีดาเบ่ดีดอกยันมันเนียร์ดอกบุ ปงแมนเล่เบใส่เอลเล่ตัวอยู่ดอมเอจะขาดเลยอเมียนลุยเพี้ยเพี้ยลุยยาเดอยาด้วยชิแม่แต่พอเปล่าละเร่ยาปยาตะเล่อเมียนลงมีลุจะเต้นตาแทะปูจ้าเกเรอด้วยจงด้วยชีเกรออเยนลุอโลดจีมันลุดอวูยงยาวดอเล่ปงแมนเน่ลุเบใส่จีจีเล่นเล่ชินีบาร์เร่ยงนอกจ้าลุแดงเวปียามาเล่จะคู่เบชีบาร์เร่ถ้ากาเล่ในร้านเพี้ยเนจามามาเฮาดา ดีดอจะนอกลางเดมาทารอบาบูใส่กะจีเนเรอจวดตุ้มยาโกยองปลายามาเลยวุ้มลีบาบูเนตันเนฮะช่อช่อมือมือเนเบกงซงตัวเกบาร์เร่เนตันเนซาปงเจนจูเบเมต้องเจียนปงเจนมาจูโลเชอเนจวยนักเสดจวยจวยบากว่าชาตัวเกียบาร์เร่เอริกาซาบีกู้เสดจะเซนิยามาโกจะนอเมียเจียนต้องบาร์เร่ เนียจะจอมยามยามมาต้องเว้นด่านเลยด้วยยาบาร์เร่ปูบีเล่เปียวชวนลาบาร์เร่ลูติเอาเย่ปว่าฮะเนียจะด้วยเน่ที่เศร้าทาราพี่บาร์เร่เอเกย์เย่เต็งฮะเนียจะเน่มาเน่เงยเว็บเปียวยาเลยส่วนยิ่งเต็มปว่าฮะเล่เปียวชวนมุเน่เงยเว็บชีเดปว่าพี่บาร์เลยไหมปว่ามาเปียวจริงยิ่งโฮอุ้ยจีโก้เมียจียามามาเข้าบาบูเนี่ยเสียงปว่าเจ้ามามิมิอังยามุอัตรจูซาเย่ เจ้าอังเล่นี่ใจยามาพี่บาร์เร่มิมิเย่ใส่กุเล่ทัดตะโพลิเจียอยู่ยามาพี่บาร์เร่มิมิเย่เปียวเชื่อมุอัตรมิมิมาเวตาวินชีเดโซรา เป
ဘယ်တော့မှမမေ့တင်ပါဘူး။အခန်းရှိအုံနောက်အကြောင်းနည်းနည်းပြောရအောင်။လူတယောက်ရဲ့ပျော်ရွှင်မှုဟာလူတယောက်ရဲ့အတွေးတွေနဲ့တိုက်ရိုက်အချိုးကျနေပါတယ်။ဘဝရဲ့ပြဿနာတော်တော်များများဟာတင့်ရဲ့အတွေးထဲမှာပဲနေထိုင်ကြတာဖြစ်ပါတယ်။တင်ကတင့်ရဲ့အတွေးထဲမှာပြဿနာတွေကိုအိမ်ဆောက်နေထိုင်ခိုင်းထားရင်တော့တင့်အုံနောက်ကစိတ်ညစ်စရာတွေနဲ့ရှုပ်ပွားနေပါလိမ့်မယ်။ဒီတော့အတွေးတွေကိုဂရုစိုက်ဖို့လိုပြီပေါ့။ဒါဆိုရင်အတွေးတွေနေတဲ့နေရာကိုတင်သိဖို့လိုပါတယ်။အတွေးတွေဆိုတာတကယ်တော့တင့်အုံနောက်ထဲမှာတည်ရှိနေတာပါ။အခုဒီအခန်းလေးမှာတော့တင့်ပျော်ရွှင်မှုတွေရဲ့အရှင်သခင်ကြီးဖြစ်တဲ့တင့်အုံနောက်အကြောင်းကိုကျွန်တော်နည်းနည်းပြောပြသွားမှာဖြစ်ပါတယ်။မပြောခင်မှာဝန်ခံချင်တာတခုကအခုပြောမယ့်အချက်အလက်အချို့ဟာနာမည်ကျော်စာအုပ်တစ်အုပ်ဖြစ်တဲ့ Just Listen ဆိုတဲ့စာအုပ်ထဲကဖြစ်တယ်ဆိုတာပါပဲ။အရန်ကောင်းလွန်းတဲ့အကြောင်းအရာတွေဖြစ်တာကြောင့်စာဖတ်သူတွေကိုပြန်လည်ဝေမျှလိုက်တာလည်းဖြစ်ပါတယ်။ဒါအပြင်ကျွန်တော်ဖတ်ဖူးတဲ့အခြားအကြောင်းအရာတွေပါရောနှောပြီးပြန်လည်ဝေမျှပေးထားပါတယ်။တင့်အုံနောက်အကြောင်းသိပြီးရင်တင့်ဘဝတဲ့ပြဿနာတွေဘယ်နေရာကဝင်လာတယ်လဲဆိုတာသဘောပေါက်သွားပါလိမ့်မယ်။အဲ့လိုသိသွားရင်နောက်မဖြစ်အောင်လဲတင်တားဆီးနိုင်ပါလိမ့်မယ်။အကျိုးဆက်အနေနဲ့ယခုထက်ပျော်ရွှင်တဲ့ဘဝလေးကိုတင်ပိုင်ဆိုင်လာမယ်ဆိုတာကျွန်တော်ပြောရဲပါတယ်။လူတယောက်မှာအုံနောက်ဘယ်နှခုရှိလဲ။တင့်မှာအုံနောက်ဘယ်နှခုရှိတယ်လို့တင်ထင်ပါတယ်လေ။ကျွန်တော်ကတော့ just listen ဆိုတဲ့စာအုပ်မဖတ်ခင်အချိန်ထိအုံနောက်ဆိုတာတခုတည်းလို့ထင်ခဲ့မိပါတယ်။တကယ်တော့ကျွန်တော်တို့အုံနောက်မှာအပိုင်း၃ခုသို့မဟုတ်အုံနောက်ငယ်၃ခုပါဝင်ပါတယ်။ဒီအကြောင်းကို1952ခုနှစ်မှာ Paul D. McLean ဆိုတဲ့ပညာရှင်ကတွေ့ရှိခဲ့တာဖြစ်ပါတယ်။သူတွေ့ရှိခဲ့တဲ့ theory ရဲ့နာမည်ကတော့ triune brain ဆိုတာပဲဖြစ်ပါတယ်။ဒီစာအုပ်ထဲမှာတော့စာဖတ်သူတွေစိတ်ညစ်သွားအောင်အရှိကြီးရှင်းပြသွားမှာမဟုတ်ပါဘူးအရေးကြီးတာလေးတွေပဲပြောသွားမှာဖြစ်ပါတယ်ကျွန်တော်တို့အုံနောက်ဟာအပိုင်း၃ပိုင်းရှိတယ်ဆိုပေမဲ့ထူးခြားတာတစ်ခုကဒီ၃ပိုင်းဟာတစ်ခုနဲ့တစ်ခုတိုက်ပြီးမရိုင်းပင်းကြပါဘူးအတူတကွစဉ်းစားတာမျိုးရှားပါတယ်ညာတော့အဖြစ်သူတို့ကအချင်းချင်းရံဖြစ်နေကြတာများပါတယ်ပထမတစ်ခုကReptilian Stan Brayman ဖြစ်ပါတယ်။သူကတော့လူတွေတိတ်တွေးစရာမလိုပဲသူ့ဘာသာသူတာဝန်ထမ်းဆောင်နေတဲ့အုံနောက်ဖြစ်ပါတယ်။သူဟာလူသားတွေဖြစ်တည်ကတည်းကရှိခဲ့တဲ့အပိုင်းဖြစ်ပါတယ်။ဥပမာတင့်လက်နဲ့မီးနဲ့ထိသွားရင်တင့်လက်ကဘာဖြစ်သွားမလဲ။နောက်ကိုတွန့်သွားမှာပါ။အဲ့ဒီအတွက်တင်စဉ်းစားသေးလား။စဉ်းစားချိန်ယူလိုက်သေးလားဆိုတော့မယူခဲ့ပါဘူး။အုံနောက်ကသူ့ဘာသာအလိုအလျောက်အလုပ်လုပ်သွားတာပါဒီအပိုင်းကတခါတလေတင့်ကိုကြောင်အန်းအန်းလဲဖြစ်အောင်လှုပ်တတ်ပါတယ်ဥပမာတင့်စီကိုဘောလုံးတစ်လုံးလေထဲမှာပြန်ဝဲလာတာတွေ့ပေမဲ့တင့်ရှောင်ဖို့မနေလို့ဘောလုံးမှန်သွားတာမျိုးပေါ့တရိတ်ဆန်တွေမှာဆိုရင်တော့ကာမီးရောင်ရှိမှကြောင်ပြီးရက်နေတဲ့သမင်လိုမျိုးပေါ့ဒီအုံနောက်ကိုကျွန်တော်ကနောက်ပိုင်းမှာအော်တိုဘရိန်းလို့ပဲအလွယ်ခေါ်သွားပါမယ်ကျွန်တော်ဘာသာစာဖတ်သူမှတ်မိအောင်အလွယ်ပေးထားတဲ့နာမည်ဖြစ်ပါတယ်။ဒုတိယတစ်ခုကတော့ Mammalian Limbic Brain ဖြစ်ပါတယ်။သူကတော့သင်ရဲ့စိတ်ခံစားမှုတွေကိုကြိုးကင်သူပါ။သူကအုံနောက်ရဲ့ဘယင်မာကြီးဖြစ်ဖို့တစ်ခါတလေစူးစမ်းတတ်ပါတယ်။သူ့ကိုတော့ Drama Queen လို့ပဲအလွယ်ခေါ်ကြရအောင်။ကိုယ့်ကိုမချစ်တဲ့လူတယောက်ကိုတစ်ဖက်သက်ချစ်တာ။ကိုယ့်ကိုစိတ်ဆင်းရဲအောင်လုပ်နေသူကိုမေ့မရတာ။မလုံတဲ့မန်တီလီယာနဲ့လုံမိတာအချက်အမုံဒေါသပျော်ရွှင်မှုစိတ်ညစ်မှုစတဲ့စိတ်ခံစားချက်အလုံးဖြစ်ပေါ်စေတာဒရမာကွင်းရဲ့လက်ချက်ပါသူ့ကိုဦးစားပေးလိုက်လို့ကတော့အမြဲခံစားနေရမှာဖြစ်ပါတယ်ခဏခဏအသေးကွဲပြီးအမြဲခံစားနေတဲ့သူတွေကိုယ့်ကိုလုံးဝမချစ်တဲ့သူနောက်ကိုတကောက်ကောက်လိုက်ပြီးအမြဲအနစ်နာခံကအကောင်းမြင်ပေးနေသူတွေမြင်ရတာတွေကိုဥပိ္ပခာပြုပြီးစိတ်ထဲကနေကိုယ့်ကိုယ်ကိုညာနေသူတွေဟာဒီအစိတ်အပိုင်းရဲ့လွမ်းမှုမှုခံနေရသူတွေဖြစ်ပါတယ်ဒီအပိုင်းဟာတင့်ရဲ့ပျော်ရွှင်မှုအတွက်အယံကိုအရေးကြီးတဲ့အစိတ်အပိုင်းဖြစ်ပါတယ်
အပြင်လောကမှာတော့သူ့ကိုနှလုံးသားလို့လူတွေကခေါ်တတ်ကြပါတယ်။တတိယတစ်ခုကတော့ Human Neocortex Brain ဖြစ်ပါတယ်။သူကတော့ဆရာကြီးပေါ့။သူကအချက်ကျကျတွေးတတ်တဲ့အပိုင်းဖြစ်ပါတယ်။သူ့ကို Logic Gain လို့တင်စားခေါ်ရအောင်။သူက Auto Brain နဲ့ Drama Quincy ကအချက်အလက်တွေကိုစူးစီးတယ်။သုံးသပ်တယ်ပြီးတဲ့အချိန်မှာတော့ယုတ်တိအရှိဆုံးကြိုးချောင်းစီလျော်ဆုံးအဖြေတစ်ခုကိုထုတ်ပေးပါတယ်။ဒီ logic gain ဆိုတဲ့အုံနောက်ကြောင့်ပဲကျွန်တော်တို့လူသားတွေဟာတရိတ်ဆန်တွေထက်ပိုပြီးညံစွမ်းတာလွန်နေကြတာဖြစ်ပါတယ်။ဒီအုံနောက်ကြောင့်ပဲကျွန်တော်တို့ဟာကြောက်ခစ်ကနေဒီခစ်လိုတိုးတက်တဲ့ခစ်ကိုရောက်လာကြတာဖြစ်ပါတယ်။ Star Trek ရုပ်ရှင်တွေကြည့်ဘူးသူဆိုရင်တော့ Spock လို့စဉ်းစားခြင်းပေါ့။ Sherlock Holmes လမ်းတွေကြည့်ဘူးသူဖတ်ဖူးသူဆိုရင်တော့ရှာလော့ဟုံးလိုစဉ်းစားခြင်းပေါ့မြမာရီနဲ့အနီးဆက်ဆုံးဆိုရင်တော့စုတ်ထောက်ကြီးဥဆန်ရှာစာပလင်းနှင်းမှောင်စတဲ့သူတွေရဲ့စဉ်းစားပုံမျိုးပါခံစားမှုကိုဥစားမပေးဘဲအချက်အလက်နဲ့ယုတ်တိကျကျစဉ်းစားဖို့ကိုဒီအပိုင်းကတာဝန်ယူပါတယ်အခုတော့အုံနောက်၃ပိုင်းအကြောင်းသင်တိသင်တလောက်သိသွားပါပြီဒါတွေပါလို့ကျွန်တော်ရှင်းပြနေရတာလဲဆိုတော့တင့်ပျော်ရွှင်မှုအတွက်အရန်အရေးကြီးလို့ပါကျွန်တော်တို့ဒေါသထွက်တာပဲဖြစ်ဖြစ်အရန်ဝမ်းနေသွားတာပဲဖြစ်ဖြစ်စိတ်အနှောက်အယှက်ဖြစ်သွားတာပဲဖြစ်ဖြစ်အဲ့ဒီလိုအခြေမျိုးမှာတင့်ရဲ့အုံနောက်ကို Auto Brain နဲ့ Drama Queen ကထိန်းချုပ်သွားပြီး Logic Gain ကိုနှမ်းချလိုက်ပါလီရောအဲ့ဒီအချိန်မှာကျွန်တော်တို့အမားတွေစလုတ်တော်တာပဲဥပမာအနေနဲ့90-10နိယာမဆိုတဲ့အခန်းတဲကဥပမာကိုပြန်ကြည့်ရအောင်တင့်သမီးလေးကမတော်တဆကော်ဖီခွက်ကိုတိုက်မိပြီးတင့်အပေါ်ကော်ဖီတွေမှောက်ကြကုန်တယ်။တင့်ဒေါသထွက်သွားတယ်။အဲ့ဒီမှာအော်တိုဘရိန်းနဲ့ဒရာမာကွင်းကတင့်ကိုထိန်းချုပ်သွားပါလေရော။သမီးလေးကိုဆူရကနေတနေကုန်မဖြစ်တင့်တာတွေဖြစ်တော့တာပဲ။အဲ့ဒီလိုအချိန်မျိုးမှာ logic ကင်းကြီးရဲ့အကူအညီကိုတင်ရယူရမှာဖြစ်ပါတယ်။ဒါပေမဲ့အဖြစ်အပျက်တွေကမြန်လွန်းတော့logic gain ကြီးနန်းကျသွားတာကိုသင်မသိလိုက်ဘူး drama queen ခိုင်းသမျှရှောက်လုတော့တာပဲအမားတွေလည်းတန်းစီမားတော့တာပဲပျော်ရွှင်ဖို့ဆိုရင် logic gain ကြီးကိုနေရာမပြောက်အောင်အလေးအကျင့်လုပ်ယူရမှာဖြစ်ပါတယ်ဥပမာအနေနဲ့အမိုက်ထုတ် theory အခန်းကဥပမာကိုပြန်ဖတ်ကြည့်ပါ taxi ဆရာ logic gain ကိုဘယ်လိုအသုံးချသွားလဲလေ့လာကြည့်ပါ taxi ဆရာကဘလို့လုပ်ရင်သူစိတ်ချမ်းသာမယ်ဘလို့လုပ်ရင်သူစိတ်ဆင်းရဲမယ်ဆိုတာကိုကောင်းကောင်းတွေးခေါ်ထားသူဖြစ်ပါတယ်သူရှေ့ကဒရက်ဂျန်မောင်းသွားတဲ့ကားကိုလိုက်ဆဲနေလို့ဘာမှဖြစ်လာမှာမဟုတ်ဘူးဆိုတာကိုသူကောင်းကောင်းကြီးသိပါတယ်တာမန်လူဆိုဘလို့ဖြစ်မလဲသင်စဉ်းစားကြည့်ပါအဲ့ဒီအချိန်မှာအော်တိုဘရိန်းနဲ့ဒရာမာကွင်းတို့စိုးမိုးသွားရင်ဘာတွေဖြစ်လာနိုင်မလဲပြန်စဉ်းစားကြည့်ပါအမီကတလာဟိုင်းဂျက်သူမဟုတ် logic ကင်းနန်းကြခြင်းအမီကတလာဆိုတာအုံနောက်ထဲကအပိုင်းသေးသေးလေးတစ်ခုဖြစ်ပါတယ်။တင်ကြောက်လန့်တဲ့အချိန်အစိုးရိမ်လွန်တဲ့အချိန်တွေမှာအမီကတလာကစတင်ပြီးတက်ဝင်လှောက်ရှားလာလေးရှိပါတယ်။ဥပမာတင်ကညဘက်နောက်ကျမှအင်ကိုပြန်လာတယ်။တင့်နောက်ကတစုံတစ်ယောက်လိုက်လာတယ်လို့ခံစားလာရတယ်။အဲ့လိုအချိန်မျိုးမှာအမီကတလာကစပြီးအသက်ဝင်လာပါတယ်။တင့်ရဲ့ logic gain ကြီးဟာလဲအဲ့ဒီအချိန်မှာနိုးထလာပါတယ်။တင့်ရဲ့ logic gain ကတင့်နောက်ကအတန်ကိုဘာအတန်လဲဆိုတာသိဖို့စမ်းစစ်ခြင်းတယ်။ဒါပေမဲ့တခါတလေအချိန်ကတိတ်မရဘူး။အဲ့ဒီအချိန်မှာတင့်ကအရန်ကြောက်လာတယ်။အဲ့ဒီလိုကြောက်လာတဲ့အချိန်မှာတင့်ရဲ့အုံနောက်ထဲကအမီကတလာဟာ logic gain ကိုစတင်မောင်းထုတ်ပါတော့တယ်။ logic gain ကြီးနဲ့အခြား brain နှစ်ခုကြားထဲကတကားကိုပိတ်လိုက်ပါတယ်ဒီအချိန်မှာတော့ auto brain နဲ့ drama queen ကတင့်ကိုစတင်ထိန်းချုပ်ပါတော့တယ်နောက်ကဘာတမ်းမသိပဲစွတ်ပြေးပါတော့တယ်လေတိုက်တဲ့အတန်လဲဖြစ်ကောင်းဖြစ်နိုင်ပေမဲ့လှဲ့တောင်မကြည့်ပဲပြေးရကနေချော်လဲခွေးတွေကလိုက်အိမ်ရှိရောက်တော့တကားကဖွင့်မရပုံမှန်30စက္ကန့်အတွင်းဖွင့်လို့ရတဲ့တော့ကလောက်ကလက်တွေတုံနေပြီးတော်တော်နဲ့ဖွင့်မရအဲ့ဓာတွေဟာ logic gain ကြီးနန်းကျသွားခြင်းရဲ့စိုးကျိုးတွေဖြစ်ပါတယ်။ကလေးတွေဟာဘာလို့လူကြီးတွေထပ်ပို့ပြီးအကြောက်လွယ်ရတာလဲဆိုတော့သူတို့မှာ logic gain ဆိုတဲ့အပိုင်းဟာ
တိတ်ကြီးမဖွင့်ပြိုးသေးလို့ပါနောက်ထပ်ဥပမာတစ်ခုဆိုရင်90 10နေရာမှဆိုတဲ့အခန်းထဲကဥပမာကိုပြန်ကြည့်ပါကလေးကော်ဖီမောက်သွားတဲ့အချိန်မှာဒေါသတွေထွက်ပြီးအမီကတလာဟာလော့ဂျစ်ကင်းနဲ့အဆက်အသွယ်ဖြစ်လိုက်တာပါဒီလိုမဖြစ်ဖို့ဆိုတာဖြစ်ဖြစ်ချင်းအလေးအကျင့်လုပ်ပေးရင်ရပါတယ်အဲ့ဒီလိုမဖြစ်အောင်လေ့ကျင့်တတ်သွားရင်ဘဝမှာပျော်ရွှင်မှုတွေအရင်ကထပ်ပေါ်ပြီးရရှိလာပါလိမ့်မယ်ကျွန်တော်ကိုယ်တိုင်လက်တွေ့အကျိုးကျေးဇူးခံစားနေရတဲ့နည်းလမ်းလေးလည်းဖြစ်ပါတယ်လော့ဂျစ်ကင်းတစ်ခုတည်းကိုပဲအောက်ကိုဖို့ကိုတော့တိုက်တော်နာမဟုတ်ပါဘူးလော့ဂျစ်ကင်းကိုအဆက်အသွယ်မဖြတ်မိဖို့ပါပဲအုံနောက်၃ခုကိုအတူတကွလက်တွဲပြီးအလုံးလုံးနိုင်အောင်လေ့ကျင့်ယူရမှာဖြစ်ပါတယ်ဘဝဟာဒရမာဆန်လွန်းရင်လည်းမကောင်းတလို့အမြင် logic ကြကြတွေးလွန်းရင်လည်းမကောင်းပါဘူးအဲ့ဒီနှစ်ခုကိုချိန်ညှစ်တက်သွားရင်ဘဝဟာပုံပိုကောင်းမွန်လာပါလိမ့်မယ်ဒေါသအရန်ထွက်တဲ့အခါစိတ်အနှောက်အယှက်အရန်ဖြစ်တဲ့အခါအသက်ကိုပြင်းပြင်းလေးဆယ်ခါလောက်ရှူကြည့်ပါစိတ်ကိုငြိမ်အောင်ပြန်ထိန်းပါတင်လုံးတော့မဲ့အရာတစ်ခုဟာတင့်ရဲ့တနေ့တာလုံးနဲ့ဆိုင်နေတာကိုသတိရပါတင့်ရဲ့နေ့တနေ့ကိုဖြတ်စည်းနိုင်လောက်အောင်အဲ့ဒီအရာကတန်လို့လားပြန်စင်းစားပါအချို့အရာတွေကတနေသေးတောင်မဟုတ်ပါဘူးလနဲ့ချီနှစ်နဲ့ချီတဲ့အထိစိတ်ညစ်စရာတွေပေးဆွဲနိုင်ပါတယ်မစင်မချင်းတုံ့ပြန်မိတာလေးတခုကတင့်ဘဝရဲ့အချိန်တွေကိုတိုက်စားသွားစေနိုင်ပါတယ်တင့်ရဲ့ပျော်ရွှင်မှုကိုဖျက်ဆီးသွားနိုင်ပါတယ်အဲ့ဒီလိုမဖြစ်အောင်တင့်ကိုယ်တိုင်ကာကွယ်နိုင်ပါတယ်ခေါင်းထဲမှာဒရမာကွင်းကြီးမစိုးမိုးသွားပါစေနဲ့logic ကင်းကြီးနန်းကြသွားရင်စိတ်ဆင်းရဲရဖို့ညားပါတယ်ကိုယ့်ကိုမချစ်တဲ့လူတယောက်ကိုအသေးအတန်လိုက်ကြိုက်နေတဲ့သူတွေမြင်ဘူးလားငယ်ရွယ်စဉ်မှာဒီလိုအယူတစ်ပိုင်းချစ်တာမျိုးတွေလူတော်တော်များများရှိတတ်ပါတယ်အဲ့ဒီလိုအချိန်မျိုးဆိုသူတို့ကိုဘလို့ပဲဆုံးမဆုံးမနားထောင်လေးမရှိပါဘူးသူတို့ချစ်နေတဲ့သူကသူတို့ကိုခါခါတီးတီးပြောရင်တောင်ဘလို့ခွင့်လွတ်ပေးရမလဲစဉ်းစားနေတတ်ကြပါတယ်လိန်နေမန်းသိရင်တောင်တောင်ပေါင်းဆောင်ကစဉ်းစားပေးပြီးခွင့်လွတ်တကြပါတယ်တကယ်တော့ကိုကိုကိုညာနေတာပါမှန်မှန်ကန်ကန်စဉ်းစားနိုင်တဲ့အုံနောက်ထဲက logic ကင်းကြီးနန်းကျသွားပြီးဒရမာကွင်းနန်းတက်နေတဲ့အချိန်မှာဘေးကလူတွေကြည့်ရင်တော့အယူကြီးတယောက်လိုပါပဲကျွန်တော်လဲအရင်တုန်းကအဲ့ဒီလိုအမားမျိုးတွေမှားခဲ့ဘူးပါတယ်မှားဖူးတာကိုမရှက်ပါနဲ့တူညီတဲ့အမားကိုသာထက်ခါထက်ခါမမားပါစေနဲ့ခေါင်းထဲကဒရမာကွင်းကြီးနဲ့ logic ကင်းကြီးကိုမျက်မျက်တတအသုံးချတက်လာတဲ့အခါတင်ဘဝကြီးပို့တာရလာပါလိမ့်မယ်အခန်းကိုအထီးကျန်တာအရန်တော့မဆန်းပါတခါတလေအရန်အထီးကျန်တယ်လို့ခံစားဘူးလားတခါတလေလောကကြီးမှာကိုကိုနားလည်ပေးနိုင်သူရှိများရှိရဲ့လားလို့တန်တရားဝင်ဘူးလားတခါတလေဘာလို့လို့လောက်ရမဲမတီပဲတယောက်ထဲအထီးကျန်ဘူးလားကိုဘာတွေမားနေလို့အထီးကျန်နေရတာလဲရောတွေးဘူးလားအဲ့ဒီအတွေးတွေအားလုံးတင်တွေးဘူးရင်တင်ကပုံမှန်လူတွေတဲကတယောက်ဖြစ်ပါတယ်လူတိုင်းနီးပါအဲ့ဒီလိုခံစားဘူးတတ်ကြပါတယ်လူတွေဟာတယောက်ထဲရှိတဲ့အချိန်အထီးကျန်တဲ့အချိန်မှာပျော်ရွှင်စရာတွေတွေးခဲကြပါတယ်ကိုကိုတဖြည်းဖြည်းဆွဲချသွားမဲ့အတွေးတွေကိုပဲတွေးကြလေရှိပါတယ်။ဒါပေမဲ့အဲ့ဒီအတွေးတွေထဲမပါသွားဖို့အရေးကြီးပါတယ်။အထီးကျန်တာမဆန်းပါဘူး။ဒါပေမဲ့အထီးကျန်မှုကိုအကျယ်ချဲ့ပြီးတွေးနေရင်တော့တင့်အတွက်အန္တရာယ်ရှိပါတယ်။အထီးကျန်လာရင်ဘာလုပ်သင့်လဲ။ဒီနေရာမှာသူများရေးထားတဲ့အရာတွေကျွန်တော်အကြံပေးသွားမှာမဟုတ်ပါဘူး။ကျွန်တော်တကယ်ကျင့်သုံးတဲ့အရာတွေပဲအကြံပြုပေးသွားမှာပါအထီးကျန်လာရင်ပထမဆုံးတွေးရမှာကအထီးကျန်ခြင်းဟာတာမန်အဖြစ်အပျက်တစ်ခုဆိုတာပါပဲအထီးကျန်တာကိုပုံကြီးချဲ့ပြီးငါလေးဟာတော်တော်တနာစရာကောင်းတာပဲငါလေးရဲ့ဘဝဟာသူများတွေနဲ့မတူပါလားဆိုတာမျိုးစဉ်းစားတဲ့အဆင့်ကိုမရောက်ပါစေနဲ့ကဘာပေါ်မှာအထီးကျန်တဲ့သူတွေများစွာရှိပါတယ်တင်တယောက်ထဲမှကွက်ဖြစ်နေတာမဟုတ်ပါဘူးကျွန်တော်ဆိုရင်အဲ့ဒီအတွေးကိုအမြန်ဆုံးဖျောက်ပါတယ်တခုတော့အကြံပေးမယ်အဲ့ရထဲမှာလဲနေပြီးဖျောက်ဖျက်ဖို့လဲမကြိုးစားပါနဲ့အလွမ်းတချင်းတွေနားထောင်ပြီးဖျောက်ဖျက်ဖို့လဲမကြိုးစားပါနဲ့က
ိုကိုကိုလည်းအရန်ကြီးမတနာပါနဲ့ဒုတိယအချက်အနေနဲ့လောက်ရမှာကအာယုံလွဲဖို့ပါကိုအထီးကျန်နေတာသိပြီဆိုရင်အကျိုးရှိမဲ့အရာတစ်ခုခုအာယုံလွဲနိုင်မဲ့အရာတစ်ခုခုကိုလုပ်ပါအဝိလျှော်လို့ရတယ်အဝိလျှော်ရင်တခြင်းပါဆိုလို့ရသေးတယ်အိမ်တန်ရှင်းရေးလုပ်လို့ရတယ်ကြံတိုက်လို့ရတယ်အလုပ်ရှိရင်လည်းအလုပ်လုပ်လို့လည်းရတယ်တတိယအချက်ကမိမိရဲ့ပျော်ရွှင်မှုအတွက်တာဝန်ရှိသူဟာမိမိပဲဖြစ်တယ်ဆိုတာသတိရပါပတ်စံတွေချမ်းသာပြီးအထီးကျန်နေတဲ့သူတွေအများကြီးပါပဲလူတွေအများကြီးကြားထဲမှာနေလျက်နဲ့အထီးကျန်နေတဲ့သူတွေလည်းအများကြီးပဲပျော်ရွှင်ဖို့ဆိုတာမိမိနဲ့ပဲအဓိကသက်ဆိုင်ပါတယ်တင့်ရဲ့ခေါင်းထဲမှာအထီးကျန်တဲ့အတွေးတွေမထားမိပါစေနဲ့အတွေးတွေကတဖြည်းဖြည်းဆိုးလာရင်တင်ပေါ်ပြီးအထီးကျန်လာနိုင်ပါတယ်တင်ပေါ်ရဲ့အချိန်တော်တော်များများကိုတင့်ရဲ့ခေါင်းထဲမှာပဲနေထိုင်နေတာပါဒါကြောင့်တင့်ခေါင်းဟာနေချင်းစပွဲနေရာလေးဖြစ်နေပါစေအမည်မသိအပေါ်ကကျွန်တော်ပြောခဲ့တဲ့အရာတွေတကယ်လက်တွေ့ဘဝမှာအလုပ်ဖြစ်လာလို့မေးရင်တကယ်ကိုအလုပ်ဖြစ်ခဲ့ပါတယ်ကျွန်တော်ကိုယ်တိုင်အထီးကျန်ရင်အလုပ်တွေပိုကြိုးစားပါတယ်စာအုပ်တွေဖတ်တယ်စာတွေလေ့လာပါတယ်energy transform လောက်တက်ဖို့ပဲလိုပါတယ်အထီးကျန်တာကိုအင်အားတစ်ခုအဖြစ်ပြောင်းလဲပြီးရှေ့ကိုရှောင်နိုင်ခဲ့ပါတယ်ပို့ပြီးလဲပျော်ရွှင်လာခဲ့ပါတယ်ကျွန်တော်အကြံပေးလိုက်လို့ကောင်းကျိုးရသွားတဲ့သူတွေလည်းအများကြီးပါပဲအချို့လဲတိလျက်နဲ့မပြင်းတဲ့သူတွေရှိပါတယ်လူတစ်ယောက်ဟာတိယုံနဲ့မလုံလောက်ပါဘူးတိချင်းတစ်ခုတည်းကစွမ်းအားမဟုတ်ပါဘူးတိချင်းကိုဘဝမှာလက်တွေ့တက်ဆင်အသုံးပြုတတ်မှအကျိုးရှိမှာဖြစ်ပါတယ်ဒီစာအုပ်ဖတ်ယုံနဲ့မပြေးပါဘူးဒီစာအုပ်ဖတ်နေရင်တင်ပြောင်းလဲဖို့လိုတယ်လို့ထင်နေတဲ့အရာတွေရှိရင်အခုပဲပြောင်းလဲလိုက်ပါနောက်မနက်မှလုပ်မယ်နောက်နေ့မှလုပ်မယ်နောက်လမှလုပ်မယ်နောက်နှစ်မှလုပ်မယ်တွေစင်ချေမပေးပဲတင့်ရဲ့အုံနောက်ကိုတန်ရှင်းရေးစတင်လုပ်ပါတင့်ကိုအထီးကျန်စေတဲ့အတွေးတွေကိုမောင်းထုတ်ပါဘဝမှာလူတစ်ယောက်ရှိမှသူမဟုတ်အရာဝတ္ထုပိုင်ဆိုင်မှုတစ်ခုခုရှိမှပျော်ရွှင်မယ်လို့မတတ်မှတ်ထားပါနဲ့ကိုယ်ရည်မှန်းချက်စီကိုရှောင်ရင်ကိုကိုကိုလည်းဂယုစိုက်ပါကိုစိတ်ကိုလည်းဂယုစိုက်ပါတင်းအများဆုံးနေထိုင်တဲ့တင်းရဲ့စိတ်ထဲကအခန်းလေးကိုနန်းစော်နေတဲ့နေရာတစ်ခုမဖြစ်ပါစေနဲ့အမွေးအကြိုင်နဲ့တူတဲ့အတွေးတွေဖြန့်ပတ်ထားပါစင်ကယ်ဘဝပဲရောက်ရောက်ကပယ်ဘဝပဲရောက်ရောက်တင်းပျော်ရွှင်မှုကတင်းလက်ထဲမှာပဲရှိပါတယ်ဒီတော့ရောက်တဲ့အရက်မှာပျော်အောင်နေဖို့ကြိုးစားပါတယောက်တည်းရှိနေတဲ့အခါတင့်အတွေးတွေကိုဂယုစိုက်ပြီးလူတွေနဲ့ရှိနေတဲ့အခါတင့်စကလုံးတွေကိုဂယုစိုက်ပါအမည်မသိအခန်း30ကိုကိုကိုလက်ခံခြင်းပျော်ခြင်းရင်အရင်ဆုံးလုပ်ရမှာကတင့်ကိုတင်လက်ခံဖို့ပါတင့်ရဲ့အာနတ်ချက်သို့မဟုတ်တင့်ရဲ့ဖြစ်တည်မှုကိုလက်မခံနိုင်သေးသေး၍ပျော်ရွှင်ဖို့မလွယ်ပါဘူးကျွန်တော်ကိုယ်တိုင်ကြုံတွေ့ခဲ့ဘူးလို့သိနေတာပါကျွန်တော်ကငငယ်လေးကတည်းကအခြားကလေးတွေထက်နှစ်ဖူးကျယ်ပါတယ်မိဘတွေကတော့မဟာနှစ်ဖူးပညာရှိဖြစ်မဲ့ကောင်းဆိုပြီးအာမငယ်အောင်အားပေးပါတယ်ဒါပေမဲ့အားငယ်တာကအားငယ်တာပါပဲနာမည်ပြောင်များစွာခေါ်တာငငယ်လေးကတည်းကခံခဲ့ရပါတယ်ကျွန်တော်ငယ်ဘဝကျောင်းသားဘဝဟာပျော်စရာမရှိခဲ့ပါဘူးအမြဲတမ်းမလုံခြုံသလိုအားငယ်သလိုခံစားခဲ့ရပြီးမနှစ်တိုင်းကျောင်းသွားခြင်းစိတ်မရှိခဲ့ပါဘူးကျောင်းမှာလည်းအမြဲတောင်းကြကြနေရတွေမှာထိုင်လေးရှိပါတယ်ကျွန်တော်ငယ်ဘဝရဲ့အဖော်ကကျောင်းစာနဲ့ကတွန်းစာအုပ်တွေပဲဖြစ်ခဲ့ပါတယ်ကျွန်တော်ဘယ်တုန်းကမှကိုကိုကိုလက်မခံခဲ့ပါဘူးဒီလိုနဲ့ရေးကျောင်းသိပ်ပံစတတ်တော့လဲဒီလိုပါပဲကျောင်းထဲမှာအနိုင်ကျင့်တတ်တဲ့ကျောင်းသားတွေပါဝင်ပါတယ်သူတို့စနောက်တာကိုအမြဲခံခဲ့ရပါတယ်တနေ့ကျောင်းသားတစ်ယောက်ကလာစတာကိုကျွန်တော်ဒေါသထွက်သွားတဲ့အချိန်မှာဘေးမှာရှိတဲ့တငယ်ချင်းတစ်ယောက်ကကျွန်တော်ကိုစကားတခွန်းပြောခဲ့ပါတယ်မင်းကအဲ့ဒါမင်းအားနဲ့ချက်လို့ထင်တော့အဲ့ဒါကိုထီတိုင်းမင်းနာပြီပေါ့မင်းမထင်ရင်အဲ့ဒါမင်းအားနဲ့ချက်မဟုတ်တော့ဘူးဆိုပြီးကျွန်တော်ကိုပြောခဲ့ပါတယ်အဲ့ဒီအချိန်ကတော့အဲ့ဒီစကားကိုနားမဝင်ခဲ့ပါဘူးအသက်ကြီးလာတော့မှအဲ့ဒီစကားဘလောက်မှန်လဲသိလာရပါတယ်
ကျွန်တော်အဲ့ဒီအချိန်တုန်းကစိတ်ထဲမှာကိုယ့်ရဲ့ဘဝနဲ့အခြားသူတွေရဲ့ဘဝကိုနှိုင်းရှင်ပြီးအမြဲတူလို့စိတ်အားငယ်ခဲ့ပါတယ်။ကိုသူများနဲ့အမြဲနှိုင်းရှင်နေခဲ့ပါတယ်။ကျွန်တော်ရဲ့အတွေ့အခေါ်တွေကိုပြောင်းလဲစေခဲ့တာကတော့စာရေးဆရာမြတ်ငင်းဘာသာပြန်ထားတဲ့ကိုကိုွယ်ဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။ Robin Seeger ရေးထားတဲ့ Natural Born Winner ကိုဘာသာပြန်ထားတာဖြစ်ပါတယ်။အဲ့ဒီအချိန်ကစလို့ငါလိုလူမျိုးကဘာပေါ်မှာတယောက်ပဲရှိပြီးငါဟာဘသူနဲ့မှမတူဘူးဆိုတာယုံကြည်လာခဲ့ပါတယ်။ကို့ဘဝနဲ့သူများဘဝတွေကိုနှိုင်းရှင်တာရက်လိုက်ပါတယ်။အရင်ကလူတော်မတိုးရဲတဲ့လူကအဲ့ဒီစာအုပ်ဖတ်ပြီးနောက်ပိုင်းလူတော်တိုးရဲလာပါတယ်။ကိုလက်ခံလာခဲ့ပါတယ်။အဲ့ဒီအချိန်မှာပဲလောကကြီးနဲ့စပြီးအသားကျလာခဲ့ပါတော့တယ်။အစကကိုနဲ့မသက်ဆိုင်တဲ့နေရာတစ်ခုကိုရောက်နေတယ်လို့ခံစားနေခဲ့တာဖြစ်ပေမဲ့အဲ့ဒီအချိန်မှာတော့မျောလင့်ချက်တွေအယောင်တန်းလာခဲ့ပါတယ်။မတက်ရဲတဲ့တင်တန်းတွေစတက်ခဲ့တယ်။အစကစကားမပြောရခဲ့ပေမဲ့နောက်ပိုင်းစကားပြောရလာခဲ့တယ်။အဲ့ဒီလိုကိုလက်ခံပြီးနောက်ပိုင်းကိုဘလို့ဆစိတ်မစိုးတော့ပါဘူး။စိတ်မစိုးတော့တာနဲ့တပြိုင်နက်စတဲ့သူတွေလည်းနှဲသွားပါတယ်။အချို့ဆိုတတိတောင်မထားမိပါဘူးကိုငယ်စဉ်ကစိတ်ထဲမှာပုံကြီးချဲ့ခဲ့တဲ့အားနဲ့ချက်ဆိုတဲ့အရာကြီးဟာကိုလက်ခံလိုက်ချိန်မှာတော့ပါဝါကင်းမဲ့သွားပါတော့တယ်သူမဟုတ်တော့တယ်လို့ပါပဲစိတ်ထဲမှာတော့သူ့ကိုတတိမရတော့ပါဘူးအားနဲ့ချက်ဆိုတာတတိရလေကြီးမားလေပဲဖြစ်ပါတယ်တကယ်တော့အားနဲ့ချက်ကချဲ့ကားပြီးအစိုးရိမ်လွန်တက်တဲ့တင့်ရဲ့စိတ်ကြောင့်သာအင်အားကြီးမလာတာဖြစ်ပါတယ်တင့်ကိုတင်လက်မခံခြင်းဟာပျော်ရွှင်ခြင်းနဲ့တင့်ကိုတားဆီးထားတဲ့ကြောက်ဖြာတကားကြီးတစ်ချက်ဖြစ်ပါတယ်အဲ့ဒီတကားကိုဖွင့်ခြင်းရင်အရင်ဆုံးကိုလက်ခံရမှာဖြစ်ပါတယ်အဲ့ဒီလိုကိုလက်မခံရေးသေးတဲ့အထဲမှာတင်ပါနေလားတင့်ကိုတင်မလိမ်ပါနဲ့ပါနေရင်ဒီစာအုပ်ဖတ်ပြတာနဲ့တင့်ကိုတင်လက်ခံအောင်စပြီးစူးစမ်းကြည့်ပါအားနဲ့ချက်ကိုလက်ခံရမှကြောက်လို့စိတ်ညစ်နေတယ်ဆိုရင်ရေရှည်မှာဒီထက်ပိုပြီးစိတ်ဆင်းရဲရဖို့ပဲရှိပါတယ်။ပျော်ရွှင်တဲ့ဘဝလေးပိုင်ဆိုင်ခြင်းရင်တင့်ကိုတင်အခုပဲလက်ခံလိုက်ပြီးဘဝကိုရဲရင်စွာရင်ဆိုင်ကြည့်လိုက်ပါ။အခန်းစတဲ့ပျော်ရွှင်ခြင်းရဲ့လျို့ဝှက်ချက်အခုပြောပြမယ့်ပုံပြင်လေးဟာကျွန်တော်အင်တာနက်မှာဖတ်ခဲ့ရတဲ့ပုံပြင်လေးဖြစ်ပါတယ်။မူရင်းပုံပြင်ထဲမှာအင်္ဂလိပ်နာမည်တွေတောင်းထားပေမဲ့ကျွန်တော်မြန်မာမှုပြုပြီးနာမည်တွေကိုမြန်မာလိုပြောင်းထားပါတယ်။တစ်ခါတုန်းကညီအကို3ယောက်ရှိကြပါတယ်။အကြီးဆုံးကမောင်မောင်အလက်ကအောင်အောင်ဖြစ်ပြီးအငယ်ဆုံးကတော့ညီညီပဲဖြစ်ပါတယ်။သူတို့3ယောက်စလုံးဟာရိုးသားကြပြီးအလုပ်လဲကြိုးစားကြပါတယ်။မနက်မိုးလင်းတိုင်းညီအကို3ယောက်တက်ညီလက်ညီနဲ့တော်ထဲမှာတစ်သွားခုတ်ကြပါတယ်ခုတ်လို့ရတဲ့တစ်တွေကိုဈေးထဲမှာပြန်ရောင်းပြီးအတမွေးဝမ်းကြောင်းပြူကြပါတယ်သူတို့ရဲ့ဘဝဟာအရန်ကြီးဆင်းရဲတဲ့အထဲတော့မပါပဲနေစဉ်စားဖို့တော့အဆင်ပြေလေးရှိပါတယ်ဒါပေမဲ့သူတို့မပျော်ကြပါဘူးနေစဉ်စားဖို့မပူရပေမဲ့သူတို့ဘဝကိုသူတို့အလိုမကျကြပါဘူးသူတို့ဟာသူတို့ဘဝကိုမကျေနပ်ပဲတစ်ခုမဟုတ်တစ်ခုတော့လိုချင်နေလေးရှိပါတယ်ဒီနေ့မှာတော့သူတို့ညီအကို၃ယောက်တစ်ခုတ်ရင်တောနတ်ထဲရောက်သွားပါတယ်တစ်တွေခုတ်အပြီးမှာသူတို့တစ်တွေထမ်းပြီးအိမ်ကိုလမ်းလျှောက်ပြန်လာကြပါတယ်ပြန်ရလမ်းမှာအမျိုးသမီးကြီးတဦးဟာအိတ်တအိတ်ကိုမနိုင်မနှင်းနဲ့တဲနေတာတွေ့ပြီးသူတို့ညီအကို၃ယောက်ဟာအမျိုးသမီးကြီးရဲ့အိတ်ကိုတယောက်တစ်လက်ကူထမ်းပေးဖို့ခွင့်တောင်းခဲ့ပါတယ်အမျိုးသမီးကြီးကလည်းကျေးဇူးတင်စွာနဲ့ကူညီခွင့်ပြုခဲ့ပါတယ်အမျိုးသမီးကြီးရဲ့အိမ်ကိုအိတ်ထမ်းပြီးလိုက်ပုတ်ပေးချိန်မှာတော့အမျိုးသမီးကြီးကထိုအိတ်ဟာပန်းသီးအိတ်ဖြစ်ကြောင်းရှင်းပြပါတယ်။သူတို့ညီအကို၃ယောက်ဟာပန်းသီးအိတ်ကိုတယောက်တစ်လက်စီထမ်းပေးရင်နောက်ဆုံးမှာတော့အမျိုးသမီးကြီးအိမ်ကိုရောက်ရှိခဲ့ပါတယ်။သူတို့လည်းတော်တော်ကိုမောပန်းနေကြပါတယ်။တကယ်တော့သူတို့ကူညီပေးခဲ့တဲ့အမျိုးသမီးကြီးဟာတာမန်လူမဟုတ်ဘဲမော်ပညာကိုကျွမ်းကျင်တဲ့သူဖြစ်နေပါတယ်။အမျိုးသမီးကြီးကညီအကို၃ယောက်ရဲ့ကူညီတက်တဲ့စိတ်ကိုသဘောကျတာကြောင့်
su chi mien bo song phyan lai ba de da chaung jesus sat de a ne ne tu ba pyan lut pe nai ma le lo mi lai ba de a ko a ji song mong mong ga chano do ma pyo bu phit ni ba de lo phie la ba de da ne a myo tami ji ga tu ba lut pe yin pyo ma le lo mi do ni a ko tong yaw le ti yaw ta myo si phie ja ba de mong mong ga chan a jae ji ta khu de ma အစေခံတွေများစွာနဲ့နေကျင်ပါတယ်။အဲ့ဒီထပ်ပို့ပြီးလဲမလို့ကျင်ပါဘူး။အဲ့ဒါရရင်ကျွန်တော်ပျော်မှအသေးချပါပဲလို့ဖြေပါတယ်။အောင်အောင်ကတီးနံတွေများစွာစိုက်ပျိုးထားတဲ့လဲအကြီးကြီးကိုပိုင်ရရင်ဖြင့်ကျွန်တော်အရန်ပျော်မှပဲဗျာ။ကျွန်တော်ဘာမှစိတ်ပူစရာမရှိတော့ပဲချမ်းသာလာမှအသေးချပဲလို့ဖြေလာပါတယ်။ညီညီကတော့မိမချောချောလေးရရင်တော်တော်ကောင်းမယ်။ကျွန်တော်မောမောနဲ့အိမ်ပြန်လာတိုင်းသူ့ရဲ့မျက်နှာချိုချိုလေးကြောင့်ကျွန်တော်ရဲ့တောကတွေထွက်ပြေးသွားမှအသေးချပါပဲကျွန်တော်ပို့ပြီးပျော်လာမှလည်းအသေးချပါပဲလို့ဆိုလာပါတယ်ကောင်းပြီမင်းတို့ကိုအဲ့ဒီအရာတွေကပျော်ရွှင်မှုပေးစွမ်းမယ်ဆိုရင်မင်းတို့ဟာထိုက်တန်တဲ့သူတွေဖြစ်ပါတယ်မင်းတို့ဟာမနိုင်မနှင်းဖြစ်နေတဲ့အမျိုးသမီးကြီးတယောက်ကိုကူညီခဲ့တဲ့အတွက်စိတ်ထားကောင်းသူတွေဖြစ်ကြတယ်မင်းတို့အခုအိမ်ပြန်ရင်မင်းတို့လိုချင်နေတဲ့အရာတွေရောက်နေပါလိမ့်မယ်လို့အမျိုးသမီးကြီးကဆိုပါတယ်။ညီကို၃ယောက်ကအမျိုးသမီးကြီးစကားကိုမယုံတော့လဲပြုံးပြပြီးအိမ်ပြန်လာခဲ့ကြပါတယ်။အိမ်ပြန်ရောက်တဲ့အချိန်မှာတော့ပထမဆုံးချမ်းအကျဲကြီးတစ်ခုကိုတွေ့ရပါတော့တယ်။အစေခံများစွာဆောင်ဆိုင်နေပြီးတကားဆောင်တစ်ယောက်လည်းရှိနေပါတယ်။တကားဆောင်ကမောင်မောင်ကိုကြိုဆိုပြီးအိမ်တဲခေါ်ဆောင်သွားပါတယ်ခလန်းလန်းကနေရာတစ်ခုမှာတော့လဲအကြီးကြီးတစ်ခုကိုလမ်းတွေ့နေရပါတယ်ထိုလဲတဲကလဲထွန်နေသူတစ်ယောက်ကပြေးလာပြီးအောင်အောင်ကိုအဆိုပါလဲဟာအောင်အောင်ရဲ့လဲဖြစ်ကြောင်းပြောပြီးခေါ်ဆောင်သွားပါတယ်အဲ့ဒီအချိန်မှာပဲအယမ်းလာတဲ့မိမပြိုလေးတစ်ယောက်ကညီညီစီကိုရှောင်လန်းလာပြီးသူဟာညီညီရဲ့ဇနီးဖြစ်ကြောင်းပြောဆိုကညီညီကိုခေါ်ဆောင်သွားပါတယ်ညီကို၃ယောက်စလုံးဟာမယုံကြည်နိုင်လောက်အောင်ပျော်ရွှင်နေကြပါတယ်။သူတို့၃ယောက်ဟာသူတို့ရဲ့ตาရတဲ့ကိုပိုင်ဘဝလေးတွေကိုပျော်ရွှင်စွာဖြစ်တန်းကြပါတော့တယ်။ဒီလိုနဲ့တနစ်ကုန်ဆုံးသွားတဲ့အချိန်မှာတော့သူတို့၃ယောက်ဟာအစကလိုမပျော်ကြတော့ပြန်ပါဘူး။မောင်မောင်ကသူ့ရဲ့ချမ်းအကျဲကြီးကိုညင်းခွေလာပါတယ်။ပြင်းကြီးလာပြီးအစေခံတွေကိုလည်းတေချာမညွန်ကြတော့ပါဘူး။ချန်ကြီးကလည်းအရင်လိုမလှပတော့ပါဘူး။အောင်အောင်ကတော့သူ့ရဲ့လက်ကြီးထဲမှာလှပတဲ့အိမ်လေးတစ်လုံးကိုစောက်ပြီးနေခဲ့ပေမဲ့သူလည်းပြင်းရည်လာပါတယ်။တီးနံတွေစိုက်ပျိုးလိုက်ရိတ်သိမ်းလိုက်လောက်ရတဲ့အလုပ်ကိုသူစိတ်ကုန်လာပါတယ်။ညီညီကလည်းမိမချောချောလေးနားမှာအစကလောက်စိတ်မလှုပ်ရှားတော့ပါဘူး။တနစ်ပြည့်တဲ့အချိန်မှာရိုးလာပါတော့တယ်။သူတို့၃ယောက်စလုံးဟာမပျော်ရွှင်ကြတော့ပါဘူး။တနေ့ကြတော့သူတို့ညီအကို၃ဦးစလုံးအစည်းအဝေးလုပ်ကြပါတယ်ထိုအစည်းအဝေးမှာသူတို့တွေ့ခဲ့ဘူးတဲ့မော်ဆီယာမအမျိုးသမီးကြီးစီပြန်သွားဖို့ဆုံးဖြတ်ချက်ချလိုက်ကြပါတယ်ဒီအမျိုးသမီးကြီးကငါတို့စိတ်ကူးအိမ်မက်တွေကိုလက်တွေ့အဖြစ်ပြောင်းလဲပေးနိုင်ခဲ့တယ်ဒါပေမဲ့ငါတို့ကအခုမပျော်တော့တဲ့အတွက်သူ့ကိုငါတို့မရရအောင်ရှာပြီးတွားတွေးကြမယ်ဒါမှပျော်ရွှင်ခြင်းရဲ့လျို့ဝှက်ချက်ကိုငါတို့သိနိုင်မှာလို့မောင်မောင်ကပြောလာပါတယ်။သူတို့အမျိုးသမီးကြီးကိုတောထဲမှာပြန်ရှာတွေ့ချိန်မှာတော့အမျိုးသမီးကြီးကမိဖို့ချောင်းထဲမှာအလုရှုပ်နေပါတယ်။ညီအကို၃ယောက်ဟာအမျိုးသမီးကြီးကိုနှုတ်ဆက်ပြီးနောက်သူတို့မပြောတဲ့အကြောင်းတယောက်ချင်းစီယင်ဖွင့်ပါတော့တယ်။ယင်ဖွင့်အပြီးမှာတော့ကျွန်တော်တို့ပျော်အောင်မလုပ်ရမလဲလို့အမျိုးသမီးကြီးကိုမေးလိုက်ပါတယ်။အမျိုးသမီးကြီးကတကယ်တော့ပျော်ရွှင်မှုဟာမင်းတို့လက်ထဲမှာပဲရှိပါတယ်။ကဲကြည့်မင်းတို့၃ယောက်စုတွေတောင်းခဲ့တယ်။မင်းတို့စုတောင်းတွေလည်းပြည့်ခဲ့တယ်။မင်းတို့ပျော်ရွှင်ခဲ့ကြတယ်။ဒါပေမဲ့ပျော်ရွှင်မှုဟာရောင်ရဲမှုဆိုတဲ့အရေးကြီးဆုံးအရာတစ်ခုမပါရင်ဘယ်တော့မှကြာရှည်မခံတတ်ဘူးကွ။မင်းတို့အစကပျော်ကြတယ်။ဒါပေမဲ့မင်းတို့ဘယ်တော့မှမရောင်ရဲခဲ့ဘူး။ရောင်ရဲအောင်နေထိုင်တက်မတာလျင်ပျော်ရွှင်ခြင်းအစစ်အမှန်နဲ့မင်းတို့တွေ့လိမ့်မယ်လို့ပြန်လည်ဖြေချလိုက်ပါတယ်ညီကို၃ယောက်လဲသူတို့အမားကိုနားလည်ပြီးအိမ်ကိုပြန်သွားကြပါတယ်အ
ိမ်ပြန်ရောက်တဲ့အခါမှာတော့သူတို့ရဲ့တက္ကုတ်သမားဘဝနဲ့လက်ရှိဘဝကိုနှိုင်းယှဉ်ကြည့်မိပြီးသူတို့ဟာကံကောင်းတဲ့လူတွေဖြစ်နေပါလားဆိုတာကိုသတိပြုမိလာကြပါတယ်။မောင်မောင်ဟာခြံအကျယ်ကြီးကိုပိုင်ဆိုင်ခွင့်ရတဲ့အတွက်ဂုဏ်ယူနေပြီးခြံကြီးနဲ့အစီခံတွေကိုတေချာဂရုစိုက်ပါတော့တယ်။အောင်အောင်ကလည်းသူ့ရဲ့လက်ကြီးကိုအောင်မြင်အောင်စတင်လှုပ်ကင်ပါတော့တယ်။ညီညီကလည်းသူ့အပေါ်တစ္ဆာရှိပြီးအိမ်ထောင်မှုကိစ္စအဝဝတာဝန်ကျေပွန်တဲ့ဇနီးတဲ့ကိုပို့ပြီးချစ်ခင်လာပါတယ်။တံပိုးလဲပို့ထားလာပါတယ်။သူတို့ဟာသူတို့ပိုင်တဲ့အရာတွေကိုရောင်ရဲတက်လာပြီးပျော်ရွှင်လာကြပါတော့တယ်။သူတို့ရဲ့ပိုင်ဆိုင်မှုကိုလည်းအလွဲသုံးစားပော့ပော့တန်တန်ဘယ်တော့မှမလုံကြတော့ပါဘူး။သူတို့ညီအကိုသုံးယောက်ဟာတည်ဆုံးတဲ့အထိပျော်ပျော်ရွှင်ရွှင်အတူတူနေထိုင်သွားကြပါတော့တယ်။ပုံပြင်လေးပြီးသွားတဲ့နောက်ကျွန်တော်မှာအတွေးအဆတွေကျန်ခဲ့ပါတယ်။ပျော်ရွှင်ခြင်းရဲ့အဓိကလျော်ဝတ်ချက်ဟာရောင်ရဲတင့်တိမ်မှုဆိုတာအတွေးအခေါ်ပညာရှင်များစွာကလည်းထောက်ခံထားကြပါတယ်။ဗုဒ္ဓဘာသာရဲ့အယူအဆမှလည်းရှိပါတယ်။ဒါပေမဲ့ကျွန်တော်တို့မှာဘာလို့ရောင်ရဲမှုမရှိကြတာလဲ။ကျွန်တော်တို့မှာဘာလို့လောဘတွေရှိနေတာလဲ။စာဖတ်သူကကျွန်တော်ကိုခမရောလောဘမရှိဘူးလားလို့မေးရင်ကျွန်တော်မှမရှိဘူးလို့မဖြေနိုင်ပါဘူးကျွန်တော်မှလည်းလောဘတွေရှိနေပါသေးတယ်ကျွန်တော်ဒီမဟုတ်ပါဘူးအခုစာဖတ်နေတဲ့လူတော်တော်များများမှလည်းလောဘရှိပါတယ်ကျွန်တော်တို့အားလုံးဟာအရိယာသူတော်ရှင်တွေမဟုတ်တဲ့အတွက်လောဘနဲ့ကင်းစင်ဖို့ဆိုတာမလွယ်ပါဘူးဒါပေမဲ့အတတ်နိုင်ဆုံးလုပ်လို့ရတာတခုတော့ရှိပါတယ်အဲ့ဒါကတော့လောဘတွေကိုတတ်နိုင်တလောက်လျှော့ချဖို့ပါနေ့စဉ်ဘဝမှာလောဘတွေနဲ့ပူလောင်လာတိုင်းခေါင်းအေးအေးထားပြီးပြန်စင်စားပါကိုပိုင်ထားတဲ့အရာလေးတွေကိုပြန်စင်စားပါကိုအသက်ရှူနေနိုင်သေးတဲ့အတွက်ဝမ်းသာပါကဘာပေါ်မှာတစ်စက္ကန့်တိုင်းလူနှစ်ဦးခန့်တိတ်ဆုံးနေပါတယ်အဲ့ဒီအထဲမှာသင်မပါသေးပါဘူးသင်လှုပ်ချင်တာလေးတွေလှုပ်ခွင့်ရှိပါတယ်အချိန်တိုင်းတည်နိုင်ပြီးဘယ်အရာကိုမှသင်တကယ်မပိုင်ဘူးဆိုတာသင်ရောကျွန်တော်ကိုယ်တိုင်ရောမကြခဏမေးလျော့တတ်ကြပါဗျ။အဲ့ဒီအချက်ကိုမိမိကိုယ်ကိုခဏခဏပြန်တတိပေးဖို့လိုပါတယ်။ဘသူကတော့တည်ခြင်းမလဲ။ဒါပေမဲ့တည်ခြင်းတရားကိုဘသူမှမလွန်ဆန်နိုင်ပါဘူး။ဒီတော့မတည်ခင်မှာပျော်အောင်နေဖို့လိုပါတယ်။မတည်ခင်ဆိုတာဘယ်အချိန်ကိုပြောတာလဲဆိုတော့သင်အခုစာဖတ်နေတဲ့အချိန်ကိုပြောတာပါ။သင်မှာရှိတဲ့အရာတွေအတွက်ကျေးဇူးတင်ပါလောဘမတက်နိုင်သေးရင်နေပါစေလောဘကြောင့်လောင်ကျွမ်းတာကိုတော့အဖြစ်မခံပါနဲ့ကျွန်တော်အောင်မြင်အောင်တော့ကြိုးစားပါတယ်ဒါပေမဲ့အချိန်တိုင်းမှာလဲပျော်ရွှင်အောင်အတက်နိုင်ဆုံးနေထိုင်ပါတယ်အပြည့်စုံဆုံးလူတစ်ယောက်လဲမဟုတ်ပါဘူးအောင်မြင်ဆုံးလူတစ်ယောက်လဲမဟုတ်ပါဘူးဒါပေမဲ့အမြဲပျော်အောင်တော့ကြိုးစားနေပါတယ်မနှက်ဖြန်မှပျော်မယ်ကားဝယ်တော့မှပျော်မယ်ဆိုရင်တင်တကယ်ပျော်မယ်ထင်လို့လားအဲ့ဒီအပျော်တွေကခဏပါပဲလူဆိုတာအမြဲပိုကောင်းတာတွေကိုလူချင်းတက်မှတ်နေလိမ့်ရှိပါတယ်အစကခလုတ်ဖုံးလေးနဲ့အစဉ်ပြေပေမဲ့ပတ်စံရှိလာရင်တက်စကရင်ဖုံးလေးလူချင်းလာတယ် Facebook သုံးလို့ရတဲ့ဖုံးဆိုပြီးရော့ဆိုပြီးကိုင်းနေပေမဲ့သူများက Samsung ကိုင်းတာတွေ့တော့ကိုင်းချင်းပြန်ရော Samsung ဖုံးလေးရပြီး iPhone အသစ်သူများတွေကိုင်းနေတာမြင်တော့ကိုင်းချင်းပြန်ရောအဲ့ဒီတန်တရာကအမြဲလက်ပတ်နေတာပါဒီတော့ဟိုဟာရမပြောမယ်ဒီဟာရမပြောမယ်ဆိုပြီးစိတ်ထဲမထားပါနဲ့အခုပဲပြောအောင်နေပါသင်အရန်စိတ်ညစ်နေတယ်ဆိုရင်မိခွန်းတစ်ခုပြန်မေးပါငါစိတ်ညစ်အောင်ငါပါလုံနေပါလိမ့်ဆိုတဲ့မိခွန်းပါသူများလုံနေတာမဟုတ်ပါဘူးသင်ကိုယ်တိုင်လုံနေတာပါသင်အတွေ့တဲ့သင်ခေါင်းတဲ့ကိုသင်ကိုယ်တိုင်ဝင်ခွင့်ပေးမှသာအမိုက်တွေဝင်နိုင်တာပါအခုချိန်ကစပြီးမိမိရထားတဲ့ဘဝလေးကိုအထင်မသေးပါနဲ့လောဘတွေနဲ့မနေထိုင်ပါနဲ့တရားရခိုင်နှုံးမရောင်ရဲနိုင်ရင်တောင်တက်နိုင်တလောက်ရောင်ရဲစွာနေတတ်အောင်ကြင်ကြံကြည့်ပါသင်ပို့ပြီးပျော်ရွှင်လာပါလိမ့်မယ်ရောင်ရဲတင်းတိမ်ခြင်းသည်သာတစ်ခုတည်းသောချမ်းသာခြင်းအစစ်အမှန်ဖြစ်၏အယ်ဖရက်နိုဘယ်အခန်းစနစ်ဘလောက်ကြာကြာစိမ့်ညစ်မလဲတခါတုန်းကစာသင်ခန်းတစ်ခုထဲမှာပရော်ဖက်ဆာကြီးတယောက်ဟာရေထည့်ထားတဲ့ဖန်ခွက်တစ်ခွက်ကိုကင်ထားပြီး
ចောင်း သား တွေ ရှေ့ မှာ ရက် နေ ခဲ့ ပါတယ် သူ က ရေ ဖန် ခွက် ကို အားလုံး မြင် အောင် မြောက် ပြ လိုက် ပြီး ဒီ ဖန် ခွက် ဘလောက် လေး မဲ့ ထင် လဲ လို့ မေး လိုက် ပါတယ် ចောင်း သား တွေ က လည်း 50 g 100 g 125 g အစရှိ သဖြင့် အပြိုင် အဆိုင် ခံ မှန်း ပြီး ဖြေ ကြ ပါတယ် ဒီ အချိန် မှာ ပရိုဖက်ဆာ ကြီး က ငါ မချိန် ရ သေး ပဲ နဲ့ အလေး ချိန် အတိ အကျ ကို တော့ ပြော နိုင် မှာ မဟုတ် ဘူး ဒါပေမဲ့ အဓိက ငါ ပြော ချင် တာ က ဒီ ဖန် ခွက် ကို မိနစ် အနေ ငယ် ကြ အောင် ငါ ကင် ထား ရင် ဘာ ဖြစ် မလဲ လို့ မေး လိုက် ပါတယ် ចောင်း သား တဦး က ဘာ မှ ဖြစ် လာ မှာ မဟုတ် ပါ ဘူး လို့ ဖြေ ပါတယ် โอเค ဒါ ဆို ရင် ငါ တ နာရီ ကြ အောင် ကင် ထား ရင် ရော ဘာ ဖြစ် မလဲ လို့ ပရိုဖက်ဆာ ကြီး က ဆက် မေး လိုက် ပါတယ် ចောင်း သား တွေ က တဦး က ဆရာ ကြီး လက် ညောင်း ပြီး ကြိုက် လာ ပါ လိမ့် မယ် လို့ ဖြေ ပါတယ် အဲ့ဒီ တော့ မှ ဆရာ ကြီး က မင်း ပြော တာ မှန် ပါတယ် ငါ တ နေ့လုံး ကင် ထား ရင် ရော ဘာ ဖြစ် မယ် ထင် လဲ လို့ ဆက် မေး ပါတယ် ဆရာ ကြီး လက် တွေ ထုံ ကျင် ပြီး အကြော တီ သွား နိုင် ပါတယ် ဆေး ရုံ ကို တေ ချ ပေါက် သွား ရ နိုင် ပါတယ် လို့ ចောင်း သား တဦး က ဖြေ ပါတယ် အဲ့ဒီ အဖြေ ကို ကြ တော့ အခြား ចောင်း သား တွေ လည်း ပွဲ ကြ သွား ပြီး ထ ရီး ကြ ပါတယ် ဆရာ ကြီး က ကောင်း ပြီ ဒီ တော့ အခု ငါ ပြော သွား တဲ့ အချက် တွေ ထဲ မှာ ဖန် ခွက် ရဲ့ အလေး ချိန် ပြောင်း လဲ သွား တာ ပါ လား လို့ မေး လိုက် ပါတယ် ចောင်း သား အားလုံး က လည်း တညီ တညို တီး မ ပြောင်း လဲ ပါ ဘူး ဆရာ ကြီး လို့ ဝိုင်း ပြီး ဖြေ ကြ ပါတယ် ဒါ ဆို ရင် ငါ ကို အဓိက နာ ကျင် စေ တာ က ဘာ လဲ လို့ ဆရာ ကြီး က မေး ခွန်း ထုတ် လိုက် ပါတယ် ចောင်း သား တွေ လည်း ရုတ် တရက် ကြောင် သွား ပါတယ် ဆရာ ကြီး က မေး ခွန်း ကို လွှဲ သွား အောင် ငါ မ နာ ချင်း ရင် ဘာ လုပ် ဖို့ လို့ လဲ လို့ ပြောင်း မေး လိုက် ပါတယ် ဒီ တော့ မှ ចောင်း သား တွေ က ကင် ထား တဲ့ ဖန် ခွက် ကို ချ လိုက် ယုံ ပါပဲ လို့ ဖြေ လာ ပါတယ် မှန် လိုက် လေး ဆို ပြီး ဆရာ ကြီး က နှစ်ထောင် အာရ ပြော ပါတယ် ဘဝ မှာ ရှိ တဲ့ ပြဿနာ တွေ ဟာ လဲ တကယ် တော့ ဒီ ဖန် ခွက် လို ပဲ ကွဲ့ မိနစ် အနည်းငယ် ကြ အောင် ခေါင်း ထဲ ထည့် ထား ရင် အဆင် ပြေ သေး တယ် ဒါပေမဲ့ အချိန် အကြာ ကြီး ထည့် ထား ရင် တော့ အဲ့ဒီ ပြဿနာ တွေ က ကိုယ့်ကို နာ ကျင် အောင် စလ လုပ် လိမ့် မယ် အချိန် အကြာ ကြီး ခေါင်း ထဲ မှာ ထည့် ထား လေး ပို ဆိုး လေး ပဲ ဖန် ခွက် ကို အကြာ ကြီး ကင် ထား ရင် လက် အကျော ထုံ သွား နိုင် တယ် လို့ ပြဿနာ တွေ ကို အကြာ ကြီး ခေါင်း ထဲ ထည့် ထား ရင် စဉ်းစား နိုင် စွမ်း တွေ ပါ ထုံ သွား တတ် တယ် ပြဿနာ တွေ စိန်ခေါ် မှု တွေ က နေ့ စဉ် ဘဝ မှာ ရှိ နေ မှာ ပဲ ဒါပေမဲ့ မိုး ချုပ် လို့ အိပ်စက် တဲ့ အချိန် ကြ ရင် တော့ အဲ့ဒါ တွေ ကို ခေါင်း ထဲ က နေ ထုတ် ပစ် ဖို့ လိုတယ် ဒါမှ နောက် မနက် နိုး လာ ရင် စိတ် ဖိစီး မှု မရှိ ပဲ နိုး လာ မှာ မနက် တိုင်း လန်းလန်း ဆန်းဆန်း နဲ့ နိုး လာ ပြီး ဘဝ ရဲ့ ပြဿနာ အသစ် တွေ စိန်ခေါ် မှု အသစ် တွေ ကို ကောင်း မွန် စွာ ကင်တွယ် ဖြေ ရှင်း နိုင် မှာ ဖြစ် တယ် လို့ ပရိုဖက်ဆာ ကြီး က ចောင်း သား တွေ ကို ရှင်း ပြ ခဲ့ ပါတယ် ဒီ အကြောင်း အရာ လေး က ပေး တဲ့ message လေး ကို ကျွန်တော် အရန် သဘော ကျ မိ ပါတယ် ဘာ လို့ လဲ ဆို တော့ ကျွန်တော် ကို တိုင် ဟာ ဖန် ခွက် ကင် ထား ရ တာ ဝါသနာ ပါ သူ တ ယောက် ဖြစ် ခဲ့ ဘူး လို့ ပါ တခု ခု စိတ် အနှောက် အယှက် ဖြစ် သွား ရင် တော် တော် နဲ့ ဖြောက် လေး မရှိ ပါ ဘူး အကြာ ကြီး စဉ်းစား လေး ရှိ ခဲ့ ဘူး ပါ တယ် ကြာကြာ စဉ်းစား လေး ပို စိတ် ညစ် လေး လေး ပါ ပဲ ဒါပေမဲ့ ကို ကင် ထား တဲ့ ဖန် ခွက် ကို ကို တိုင် လက် က ချ နိုင် တယ် ဆို တာ ကို မေ့ နေ ခဲ့ ပါ တယ် မကျဉ်းနှက် ဆရာ ရှိ ရင် တစ် ခါ တလေ တစ် ပတ် လောက် အထိ စိတ် မကြည် တတ် ပါ ဘူး အဲ့ဒီ အကျင့် ကြောင့် ပဲ မပျော်ရွှင် ခဲ့ ရ တာ များ ပါ တယ် ဒါပေမဲ့ နောက် ပိုင်း မှာ ဒီ ပုံ ပြင် လေး တွေ က လို စ ပြီး ကျင့် သုံး ကြည့် ခဲ့ ပါ တယ် စိတ် ထဲ မှာ အကြာ ကြီး ထည့် ထား တာ ဟာ တကယ် တော့ ကိုကို ဒုက္ခ ပေး နေ တာ နဲ့ အတူတူ ပါ ပဲ ချက် ချင်း ထုတ် ပြစ် နိုင် လောက် အောင် မရင် ကျက် သေး ပေမဲ့ စိတ် ထဲ က ထုတ် ပြစ် တာ အရင် က ထပ် တော့ မြန် လာ ခဲ့ ပါ တယ် တကယ် လဲ ဒီ အလေး ချင်း ဟာ အကျိုး ရှိ ပါ တယ် ပြဿနာ တော်တော် များ များ က ကို မ တွေး တော့ ယင် မ ရှိ တော့ ပါ ဘူး သူ တို့ နေ ထိုင် တာ ကို စိတ် ထဲ မှာ ပဲ ဖြစ် ပါ တယ် သူ တို့ ကို နေ စရာ မ ရှိ အောင် နှင် ထုတ် လိုက် ယင် ကျက်ပြောက် ငက် ပြောက် ပျောက် သွား တတ် ပါ တယ် အရန် လွယ် တဲ့ အလေး အချင်း တော့ မဟုတ် ပါ ဘူး ဒါပေမဲ့ တ ဖြည်း ဖြည်း လေ့ ကျင့် ယူ သင့် ပါ တယ် တကယ် အကျိုး ရှိ တဲ့ အလေး အချင်း မို့ ပါ တင် ငယ် ငယ် တုန်း က အရှက် ရ ခဲ့ တဲ့ အဖြစ် အပျက် တစ် ခု ခေါင်း ထဲ မှာ ရှိ နေ သေး လား အဲ့ဒီ အဖြစ် အပျက် ကို စဉ်းစား လိုက် ယင် ဘာ ဖြစ် လေး ရှိ လဲ ရှက် လာ ပြီး နေ ရ ထိုင် ရ ခက် ဖြစ် လာ တယ် မဟုတ် လား တကယ် တမ်း စဉ်းစား ကြည့် ယင် အဲ့ဒီ အဖြစ် အပျက် ကအခု မ ရှိ တော့ ပါ ဘူး အဲ့ဒီ အဖြစ် အပျက် ကပြီး ဆုံး သွား ပါ ပြီ တင့် ဘဝ အပေါ် တက်ရောက် မှု လည်း မ ရှိ နိုင် တော့ ပါ ဘူး
ပြောင်းလဲယူလို့လည်းမရတော့ပါဘူးဒါပေမဲ့သင်စဉ်းစားတိုင်းသင်ကိုအဲ့ဒီအဖြစ်အပျက်ကဒုက္ခပေးပါတယ်တကယ်တော့သင်ကအဲ့ဒီအဖြစ်အပျက်ကိုနောက်တစ်ကြိမ်ခေါင်းထဲမှာဖန်တီးလိုက်တာပါမရှိတော့တဲ့အရာကိုပြန်ပြီးဆွဲခေါ်ကပါဝါပေးလိုက်တာပါသင်သာမစဉ်းစားတော့ရင်လုံးဝကိုအသက်မဲ့နေတဲ့အရာပါသင်မကင်ထားပဲအောက်ချထားလဲရတဲ့ဖန်ကွက်တစ်ခုပါသင်အနေနဲ့အဲ့ဒီအရာတွေကိုစောက်ကင်မထားဖို့ပဲလိုအပ်ပါတယ်ဒါဟာဥပမာပဲဖြစ်ပြီးအခြားအရာတွေလည်းအများကြီးရှိပါသေးတယ်ရီးစားဟောင်းကြောင့်အိပ်ပြက်အစာပြက်ဖြစ်တာမျိုးအရင်ကမှားခဲ့ဘူးတဲ့အရာတစ်ခုကြောင့်စိတ်လီနေတာမျိုးစသဖြင့်ပါဒါတွေဟာတကယ်တော့အတိတ်ကြီးကိုမကောင်းမှန်သည့်လျက်နဲ့စောက်ကင်ထားတာပါညောင်းမှန်သည့်လျက်နဲ့ဖန်ခွက်ကြီးကိုကင်ထားသလိုပါပဲအဲ့ဒီဖန်ခွက်ကိုအောက်ချဖို့တင့်မှာအစွမ်းရှိပါတယ်မကောင်းတဲ့အတိတ်တွေနဲ့မညှိတွဲအောင်ယုံထွက်ဖို့တင့်မှာအစွမ်းရှိပါတယ်တင့်လောက်ကြည့်ဖို့ပဲလိုအပ်တာဖြစ်ပါတယ်ဘဝမှာပြဿနာတွေမလှတဲ့အတိတ်တွေကြုံတဲ့အခါခေါင်းထဲမှာအမြဲထည့်မထားဖို့လိုပါတယ်တွေးတင့်တဲ့အခါတွေးပူတင့်တဲ့အခါပူပြီးရင်ပျော်တင့်တဲ့အခါပျော်ပါလူဘဝဟာတကယ်တော့အများဆုံးနေရရင်ရပ်ပေါင်းတောင်းတောင်းခန့်ပဲရှိပါတယ်။အဲ့ဒီထဲကဘယ်နဲ့ရက်လောက်ကိုများဖန်ခွက်ကြီးကင်ပြီးတင်နေခဲ့ပြီးပြီလေ။ကိုကိုကိုဘာကြောင့်မပျော်လဲဆိုတဲ့မေးခွန်းတွေများစွာတော့တင်မေးခဲ့ပြီးတင်လက်ထဲကဖန်ခွက်ကြီးကိုရောခဏလောက်ဖြစ်ဖြစ်ချခဲ့ဘူးပါသလား။ဒီစာလေးဖတ်ပြီးရင်ပြန်စဉ်းစားပါ။မနှက်ဖြန်တင်သေးမယ်ဆိုရင်တဲ့အခုတွေးနေတဲ့ပြဿနာကိုတွေးအောင်ပါလားတကယ်တော့မနှက်ဖြန်ဆိုတာမသေးချပါဘူးလူတွေဟာအမြဲတမ်းတိတ်ဆုံးနေပါတယ်ကျွန်တော်ကတော့ဖန်ခွက်ကြီးကင်ပြီးမချိမလမသေးချင်ပါဘူးကျွန်တော်လဲတာမန်လူမို့ဒေါသထွက်ပါတယ်စိတ်အနှောက်ရှက်ဖြစ်တတ်ပါတယ်ဒါပေမဲ့အတက်နိုင်ဆုံးအဲ့ဒီမကောင်းတဲ့အရာကြီးကိုအကြကြီးစောက်ကင်မထားမိအောင်စူးစမ်းပါတယ်ဒီနေ့ကစပြီးတင်လဲဖန်ခွက်ကြီးကိုအညောင်းခံပြီးအကြကြီးမကင်ထားပါနဲ့တော့အခန်း73တက္ဆီဒရိုက်ဘာပေးတဲ့အတွေ့တစ်ခုအခုကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာလေးကခက်နာဘန်းရေးတဲ့ Make me an instrument of your peace ဆိုတဲ့စာအုပ်ထဲကအကြောင်းအရာလေးဖြစ်ပါတယ်စဉ်စားစရာအပြည့်ပါဝင်နေတဲ့တက္ဆီဆရာတဦးရဲ့အဖြစ်အပျက်လေးဖြစ်ပါတယ်လွန်ခဲ့တဲ့နှစ်20ကကျွန်တော်အသက်မွေးဝမ်းကြောင်းအတွက်တက္ကစီမောင်းခဲ့ပါတယ်။ကျွန်တော်ကညာပိုင်းပဲမောင်းခဲ့တာဖြစ်ပါတယ်။ခရီးသည်တွေဟာကားထဲဝင်လာပြီးရင်နောက်ခန်းမှာထိုင်ကကျွန်တော်နဲ့စကားစမြည်ပြောလို့ရှိကြပါတယ်။တခါတလေသူတို့ရဲ့ဘဝစကြောင်းတွေလည်းကျွန်တော်ကြားရတတ်ပါတယ်။နေပတ်စည်းတဲ့ခရီးသည်နဲ့ညာပတ်စည်းတဲ့ခရီးသည်တောင်မတူပါဘူး။ညာပတ်စည်းတဲ့ခရီးသည်တွေကပိုပြီးရင်ဖွင့်လို့ရှိကြပါတယ်။ဒါပေမဲ့ကျွန်တော်ရင်ထဲကိုထိသွားစေလောက်တဲ့အဖြစ်အပျက်တစ်ခုကတော့တသက်မှာတစ်ချိန်ပဲရှိခဲ့ပါတယ်။ဩဂတ်စ်လရဲ့ညတညမှာကျွန်တော်သွားကြိုခဲ့ရတဲ့ခရီးသည်အဖွားကြီးရဲ့အတွေ့အကြုံဟာကျွန်တော်အာယုံထဲမှာယနေ့အထိမမြရခဲ့ပါဘူး။အဲ့ဒီနေ့ကအမျိုးသမီးတဦးကသူမကိုလာရောက်ကြိုပေးဖို့ကျွန်တော်စီဖုန်းဆက်လာခဲ့ပါတယ်။စာကျွန်း Uber Grab ကဲ့သို့တက္ကစီစနစ်မျိုးဖြစ်သည်ကျွန်တော်ကတော့ဒီလိုမနဲ့အစောကြီးဆိုတော့ပါတီကပြန်တဲ့သူတွေလားဒါမှမဟုတ်ချစ်သူနဲ့တွားတွေးဖို့မနဲ့အစောကြီးလေရင်ထဆီးတဲ့သူများလားစသဖြင့်ထင်နေခဲ့မိပါတယ်ဒါမှမဟုတ်မနဲ့အစောပိုင်းဂျူတီဝင်ရတဲ့သူများလားပေါ့ကျွန်တော်ကိုလှမ်းခေါ်ထားတဲ့လိပ်စာကိုရောက်တဲ့အချိန်မှာတော့အဆောက်အအုံတစ်ခုကိုကျွန်တော်တွေ့ခဲ့ပါတယ်အဆောက်အအုံတစ်ခုလုံးမှောင်မဲနေပြီးမြင်းကြီးထက်ရဲ့ပြတင်းပေါက်တစ်ခုကနေထွက်နေတဲ့အလင်းရောင်တစ်ခုပဲရှင်းရှင်းလင်းလင်းမြင်နေရပါတယ်တက္ကစီမောင်းသူအများစုကဒီလိုအခြေအနေမျိုးဆိုဟွန်းတစ်ချက်နှစ်ချက်လောက်တီးပါလိမ့်မယ်ဘာမှထူးခြားမလာရင်မောင်းထွက်သွားပါလိမ့်မယ်မနက်နှစ်နာရီခွဲကြီးမှာမှောင်နေတဲ့အဆောက်အအုံကြီးနားနေရတာတက္ကစီမောင်းသူတယောက်အတွက်အန္တရာယ်ရှိပါတယ်ကျွန်တော်ကတော့များသောအားဖြင့်တကားနားအထိသွားပြီးတကားဘဲကိုတီးကြည့်လေရှိပါတယ်တခါတလေအရေးကြီးအခြေအနေတစ်ခုကြောင့်အပြစ်မှထွက်မဆောက်နိုင်တာလဲရှိနိုင်တာပဲလေကျွန်တော်အဖေတို့မဟုတ်အမေနေမကောင်းရင်ကျွန်တော်လဲ
တက္ကစီစရာကိုဒီလိုပဲအိမ်ပဝကတကားစီလာပြီးဘဲတီးစေချင်မှာပဲကျွန်တော်ကနေမကောင်းတဲ့အဖေသို့မဟုတ်အမေအနားကနေခွာပြီးတကားအပြင်မှာသွားဆောင်လို့မှအဆင်မပြေတာဒါကြောင့်ကျွန်တော်အမဲကိုချင်းစာပြီးတကားဘဲတော့သွားတီးလေရှိပါတယ်ကျွန်တော်တကားစီကိုရှောက်သွားပြီးတကားခောက်လိုက်ပါတယ်အသက်ကြီးကြီးအမျိုးသမီးတစ်ယောက်ရဲ့ခနာလေးဆိုတဲ့အတန်ကိုကျွန်တော်ကြားလိုက်ပါတယ်အထဲကနေတကားဝစီကိုတစုံတစ်ခုတရွတ်တိုက်ဆွဲလာတဲ့အတန်ကိုကျွန်တော်ကြားနေရပါတယ်ခနာအကြာမှာတကားပွင့်လာပါတယ်ကျွန်တော်မြင်လိုက်ရတာကတော့အသက်60နောက်ကပ်နေတဲ့အဖွားအရွယ်အမျိုးသမီးကြီးတစ်ယောက်ပဲဖြစ်ပါတယ်သူမဟာ1940ခုနှစ်လောက်ကအမျိုးသမီးတွေဝတ်ဆင်တဲ့ဇာအုပ်ထုပ်လေးကိုလည်းစောင်းထားတာတွေ့ရပါတယ်။သူမကိုကြည့်ရတာအရင်ခေတ်ကအမျိုးသမီးကြီးလိုပါပဲ။သူမရဲ့ဘေးမှာတော့နိုင်လွန်ခရီးဆောင်အိတ်လေးဆွဲလာပါတယ်။သူမနေတဲ့အခန်းကလည်းနှစ်ပေါင်းများစွာလူမနေတဲ့အခန်းနဲ့တူနေပါတယ်။အထဲမှာပရိဘောဂတွေကိုအဝိဆရှေကြီးတွေနဲ့အုပ်ထားတာတွေ့ရပါတယ်။နိုင်ရန်ပေါ်မှာလည်းနိုင်ရည်မရှိပါဘူးအခန်းရဲ့ဒေါင်းတစ်ခုမှာတော့ဓာတ်ပုံတွေနဲ့တိုလီမုန်းစတွေစုထားတဲ့စက္ကူပုံးတစ်ပုံးကိုတွေ့ရပါတယ်အဖွားရဲ့အိတ်လေးကားစီတဲပေးလို့ရမလားလူလေးလို့အဖွားကမေးတော့ကျွန်တော်အိတ်ကိုကားစီအရင်ပို့လိုက်ပြီးအဖွားကိုတွဲဖို့ပြန်လာခဲ့ပါတယ်သူကကျွန်တော်လက်မောင်းကိုကင်ပြီးဖြည်းဖြည်းချင်းကားစီရှောက်လာပါတယ်သူမကရှောက်နေတုန်းမှာကျွန်တော်ကိုကျေးဇူးတင်ကြောင်းတဖွာဖွာပြောနေခဲ့ပါတယ်ရပါတယ်အဖွားရဲ့ကျွန်တော်ကတက်ကြီးရွယ်အိုခီးတဲ့တွေကိုကျွန်တော်အဖေအမေကိုဆက်ဆံတယ်လို့ပဲဆက်ဆံလေးရှိပါတယ်လို့ပြောတော့လိမ္မာလိုက်တဲ့ကလေးလို့ကျွန်တော်ကိုသူမချီးကျူးပါတယ်တက္ကစီပေါ်ရောက်တဲ့အခါမှာတော့သူမကကျွန်တော်ကိုလိပ်စာတစ်ခုပေးပြီးမျိုးရဲကမောင်းပေးလို့ရမလားလူလေးလို့မေးလာပါတယ်မျိုးရဲကဆိုရင်အမြန်မရောက်နိုင်ဘူးအဖွားလို့ကျွန်တော်ပြန်ပြောတော့သူမကရပါတယ်ကွယ်အမြန်မရောက်တာကိစ္စမရှိပါဘူးအဖွားအမြန်မလိုပါဘူးအဖွားကနာတာရှည်စေးယုံကိုသွားမလို့ပါလို့ပြောလာပါတယ်ကျွန်တော်နောက်ကြည့်မန်ကတဆင့်အဖွားကိုကြည့်ပြီးတော့သူမရဲ့မျက်လုံးတွေဟာမျက်ရည်တွေနဲ့ရှုံးဆုံနေပါတယ်သူမကအတန်တိုးတိုးလေးနဲ့အဖွားမှာမိသားစုတွေလည်းမရှိတော့ဘူးလေကြာကြာမနေရတော့ဘူးလို့ဆရာဝန်ကလည်းပြောထားတယ်လို့ပြောလာတော့ကျွန်တော်ယင်တဲ့ဆိုသွားပါတယ်ကျွန်တော်မတိမတာလေးကားကမီတာကိုပိတ်ထားလိုက်ပါတယ်သူမစီကတက္ကစီခယူမှာမဟုတ်တော့ဘူးလို့ဆုံးဖြတ်လိုက်ပါတယ်အဖွားကျွန်တော်ဘင်လန်းကိုမောင်းရမလဲလို့ပြီးတော့သူမကလမ်းတွေပြပေးပါတယ်နှစ်နာရီလောက်ကြာအောင်ကျွန်တော်တို့မျိုးရဲပတ်မောင်းကြပါတယ်အရင်တုန်းကသူမအလုတ်လုတ်ဖူးတဲ့နေရာတွေကိုလည်းကျွန်တော်ကိုပြပါတယ်သူမနဲ့သူမအမျိုးသားနေထိုင်ခဲ့ဘူးတဲ့နေရာကိုလည်းပြပါတယ်ပရိဘောဂဂိုဏ်ောင်ကြီးတစ်ခုရှိအရောက်မှာတော့သူမကျွန်တော်ကိုကာရက်ခိုင်းခဲ့ပါတယ်ထို့ဂိုဏ်ောင်ကြီးကအရင်တုန်းကသူမအကလေးချင်းတဲ့အခန်းကျဲကြီးဖြစ်ခဲ့ဘူးကြောင်းရှင်းပြပါတယ်တခါတလေအချို့အဆောက်အုံတွေအချို့လမ်းထောင်းတွေရောက်ရင်ကျွန်တော်ကိုကားအရှင်လျှော်ခိုင်းပြီးသူမအမောင်သူတဲကိုလွန်လွန်ဆွေဆွေငေးကြည့်နေတတ်ပါတယ်နေရောင်ထွက်လာတဲ့အချိန်မှာတော့လူလေးအဖွားပင်မန်းနေပြီးစေးယုံကိုသွားကြရအောင်လို့ပြောလာပါတယ်။ကျွန်တော်တို့နှစ်ယောက်ငြိမ်ငြိမ်သက်သက်နဲ့စေးယုံစီကိုမောင်းလာခဲ့ပါတယ်။စေးယုံရောက်သွားတော့အသက်ကြီးကြီးလူနှစ်ယောက်ထွက်လာပြီးအဖွားကိုတွဲခေါ်သွားကြပါတယ်။ကျွန်တော်ကတော့ကားနောက်ဖုံးကိုဖွင့်ပြီးအဖွားရဲ့အိတ်ကိုတကားဝအထိလိုက်ပို့ပေးလိုက်ပါတယ်။အဖွားကဝီချဲတစ်ခုပေါ်ရောက်နေပြီးဖြစ်ပြီးကျွန်တော်ကိုလူလေးအဖွားဘလောက်ပေးရမလဲလို့သူမရဲ့ပဆန့်အိတ်ကိုနိုင်ရင်မေးလာပါတယ်ပေးစရာမလိုပါဘူးအဖွားလို့ကျွန်တော်ပြောတော့မင်းလဲဒီအလုံးနဲ့အသက်မွေးနေတာပဲကွယ်ယူပါလို့အဖွားကပြောလာပါတယ်အခြားခရီးသည်တွေနဲ့ကျွန်တော်ဝင်ငွေရှာလို့ရပါတယ်အဖွားလို့ကျွန်တော်ပြန်ဖြေလိုက်ပါတယ်ကျွန်တော်ခက်ကြကြတွေးမနေတော့ပဲအဖွားကိုခါကုန်ပြီးဖတ်လိုက်ပါတယ်အဖွားကလည်းကျွန်တော်ကိုပြန်ပြီးတင်းကျပ်စွာဖတ်ထားပါတယ်မင်းကအဖွားကိုပျော်ရွှင်စရာအခိုက်အတန့်လေးပေးခဲ့တယ်။မင်းကိုအဖွားကျေးဇူးတင်ပါတယ်ကွယ်လို့ပြောလာပါတယ်။ကျွန်တော်အဖွားလက်ကလေးကိုခဏစောက်ကင်ခဲ့ပြီးနောက်ပြန်လဲထွက်ခွာလာခဲ့ပါတယ်။ကျွန်တော်ရဲ့နောက်မှာတော့တကားတစ်ချက်ပိတ်သွားတဲ့အတန်ကိုကြားလိုက်ရပါတယ်။
ကျွန်တော်အတွက်တော့အဲ့ဒီတကားတန်ဟာဘဝတစ်ခုချုပ်ငိမ့်သွားတဲ့အတန်လိုပါပဲ။ကျွန်တော်အဲ့ဒီညကတက္ကစီဆက်မဆွဲဖြစ်တော့ပါဘူး။အိမ်ကိုပဲရည်ရွယ်ချက်မဲ့စွာပြန်လာခဲ့ပါတယ်။ခေါင်းထဲမှာလည်းအတွေးတွေပြင်းထန်နေခဲ့ပါတယ်။အဲ့ဒီနေ့တနေ့လုံးကျွန်တော်စကားတောင်ကောင်းကောင်းမပြောနိုင်ခဲ့ပါဘူး။အကယ်၍အဖွားဟာကျွန်တော်နဲ့မတွေ့ပဲစိတ်မရှည်တဲ့တက္ကစီဒရိုင်ဘာနဲ့တွေ့ခဲ့ရင်ကျွန်တော်သာသူမရဲ့အိမ်ရှိမှာဟွန်တီယုံတီပြီးမောင်းထွက်ခဲ့ရင်ကျွန်တော်မတွေ့ရတော့ပါဘူးကျွန်တော်ဘဝမှာအဖွားကိုကြိုမိခဲ့တဲ့လောက်ရလောက်မှန်ကန်ပြီးအားရတဲ့လောက်ရမရှိခဲ့ဘူးပါဘူးကျွန်တော်တို့လူသားတွေအလုံးဟာဘဝရဲ့အကြီးကျယ်ဆုံးအခိုက်အတန့်တွေကိုပြင်းပြင်းထန်ထန်ရှာဖွေကြပေမဲ့တကယ်တမ်းအနာရောက်လာတဲ့အခါမှာတတိမထားမိတတ်ကြပါဘူးဘဝရဲ့အကြီးမားဆုံးအခိုက်အတန့်တွေဟာအသေးမွားရောင်ဆောင်ပြီးကျွန်တော်တို့နားကိုမထင်မှတ်ပဲရောက်လာတတ်ကြပါတယ်အထပ်ပါအကြောင်းအရာလေးကတော့ Make me an instrument of your peace ဆိုတဲ့စာအုပ်လေးထဲမှာပါဝင်တဲ့အကြောင်းအရာလေးဖြစ်ပါတယ်ဒီအကြောင်းအရာလေးကကျွန်တော်ကိုအတွေးများစွာပေးခဲ့ပါတယ်ရင်ထဲကိုလည်းထိပါတယ်ဒီစာအုပ်ကိုဖတ်နေတဲ့စာဖတ်သူတွေလည်းအတွေးတစုံတစ်ခုရသွားမယ်လို့ကျွန်တော်ယူဆပါတယ်။ကျွန်တော်တို့လူတွေရဲ့ဘဝဟာတကယ်တော့ဆုံးဖြတ်ချက်တွေနဲ့ဖွဲ့စည်းထားတာပါ။မနှမိုးလင်းကတည်းကဆုံးဖြတ်ချက်တွေချရပါတယ်။မနှက်စာပါစားမလဲ၊ဘာအဝတ်စားဝတ်မလဲ၊ဘယ်ဖနှက်စီမလဲ၊စသဖြင့်ဆုံးဖြတ်ချက်တွေများစွာချရလေရှိပါတယ်။တခါတလေအသေးအမွှားလို့တင်ထင်လိုက်တဲ့အရာလေးတွေကသူတပားအတွက်ကြီးကြီးမားမားတွေဖြစ်နေတတ်ပါတယ်။တင့်ရဲ့ကူညီဖေးမမှုလေးတစ်ခုကြောင့်တပားသူတယောက်ပျော်ရွှင်သွားနိုင်ပါတယ်။တက္ကစီဒရိုင်ဘာဟာတာမန်ခရီးတယ်လို့ပဲထင်ပြီးဟွန်တီယုံတီကကားမောင်းထွက်သွားခဲ့ရင်ဒီအဖွားအိုကြီးသူ့လောက်စိတ်ရှည်တဲ့သူနဲ့တွေ့ချင်မှတွေ့မှာပါ။ဘဝကုန်ဆုံးတော့မယ့်အဖွားကြီးကိုခဏတာလေးပျော်ရွှင်အောင်လုပ်ပေးနိုင်ခဲ့တဲ့ကုသိုလ်ကမနည်းပါဘူး။သူအနေနဲ့လဲဒီလောက်ရက်ကိုတသက်လုံးအမတ်ရနေတော့မှာဖြစ်ပါတယ်။ဝမ်းသာစရာဖြစ်ရတခုမဟုတ်ပေမဲ့သူ့လောက်ရက်ကသူ့ဘဝအတွက်ဂုဏ်ယူစရာပါ။ကျွန်တော်တို့အလုံးလဲဘဝမှာနောင်တရနိုင်မဲ့အရာတွေကိုအတက်နိုင်ဆုံးရှောင်ရှားရင်းမိမိတက်နိုင်တာလေးနဲ့သူ့တပားကိုပျော်ရွှင်အောင်ကူညီလို့ရပါတယ်။ပျော်ရွှင်မှုဆိုတာမျှဝေခံစားမှပြန်လဲရရှိတဲ့အရာတစ်ခုလည်းဖြစ်ပါတယ်။အားလုံးပဲမျှဝေခံစားတတ်ကြပါစေ။အခန်း14ဘယ်အချိန်မှပျော်ဖို့စဉ်းစားထားလဲ။ကျွန်တော်တင်ဖို့သားဘဝကအထက်အရာရှိတယောက်ပြောတာလေးပြန်တတိယမိတယ်။တခါကစကားလက်ဆောင်ကြရင်သူကသူ့ဘဝအကြောင်းကျွန်တော်ကိုပြောပြတယ်။ညီရဲ့အစကလစာမကောင်းတုန်းကကြက်တီးတယ်လို့လစာကောင်းလာတော့လဲသူ့အထွာနဲ့သူကြက်တီးတာပါပဲ။အစကအိမ်ကတည်တည်လေးတီဗီလည်းမရှိကားလည်းမရှိမိမကချွေတာသုံးဆွဲပြီးနေခဲ့တယ်အခုတော့ဖုန်းတွေပေါ်လာကားတွေရှိလာတီဗီတွေရှိလာတော့လေအသုံးစရိတ်တွေကဝင်ငွေတက်လာတယ်လို့လိုက်တက်လာတာပါပဲတိတ်ချပြန်စဉ်းစားကြည့်တော့မထူးပါဘူးကွာတဲ့သူပြောသွားတဲ့စကားကတကယ်ကိုမှန်ပါတယ်လူတယောက်မှာဝင်ငွေတွေတိုးလာတာနဲ့ထွက်ငွေတွေကလည်းများလာပါတယ်ပတ်စံတွေများလို့ငွေရှာတာရက်တော့မယ်ဆိုတဲ့တထေးတော်တော်ရှားပါတယ်။အားလုံးကဒီထက်သာအောင်အမြဲစူးစမ်းရင်းနဲ့ပဲဘဝကုန်ဆုံးသွားတတ်ကြပါတယ်။ဒီတော့ဘယ်အချိန်ပျော်ကြမှာလဲ။တင်ရောဘယ်အချိန်ပျော်ဖို့စဉ်းစားထားလဲ။စဉ်းစားနေရင်ကြပါတယ်။အခုပျော်ဖို့ပဲစူးစမ်းပါ။နေတိုင်းပျော်ပျော်ရွှင်ရွှင်ဖြတ်တန်းပါ။တင့်အပေါ်ခြင်နာရင်တင်ပါလို့လေ။မောင်းထုတ်မယ်သူမဟုတ်ရိုက်မယ်မဟုတ်လားအဲ့ဒီလိုပဲတင့်ရဲ့ပျော်ရွှင်ခြင်းကိုထိခိုက်မဲ့အရာတွေတင့်စိတ်ပေါ်မှာလာနာရင်မောင်းထုတ်ပြပါအနာမခံပါနဲ့သူတို့ကတော့အနည်းနဲ့အများလာနာကြမှာပါပဲအကြကြီးလာမနာအောင်လုပ်ရမှာကတင့်တာဝန်ပါသူတို့ကိုအကြကြီးနာခွင့်ပေးလိုက်ရင်တော့တင်ပဲကျမ်းမာရေးချုံရင်းလာမှာပါကိုသွားချင်တဲ့ပန်းတိုင်ကိုရောက်အောင်သွားပါသွန်နေစဉ်နေတိုင်းမှာလဲပျော်အောင်နေပါချာလီချက်ပလင်ကတခါပြောဘူးတယ်မရီပဲနေတဲ့နေတနေကဖြုံးတီးပြစ်လိုက်တဲ့နေတနေပဲတဲ့ဒါကြောင့်နေတိုင်းပြုံးမိအောင်ပြုံးပါရီမိအောင်ရီပါပျော်ရွှင်ခြင်းဟာအဝေးကြီးမှမဟုတ်ပါဘူးတင့်အနာမှာပဲရှိပါတယ်တင့်တွေ့အောင်ကြည့်ဖို့ပဲလိုတာပါအခန်း15ည
ညင်းဆန့်ခြင်းအနုပညာ The Art of No ကျွန်တော်မပြောဘူးဗျာအလုံးမှာကျွန်တော်အလဲကြတော့ခိုင်းတာတွေအကုန်လိုက်လုပ်ပေးတယ်အခုအညီတောင်းတိုင်းကူညီပေးတယ်မနိုင်ရင်တောင်း overtime လုပ်ပေးတယ်အခုတော့အဲ့ဒီအရာတွေအားလုံးကကျွန်တော်တာဝန်တွေဖြစ်လာတယ်ကျွန်တော်ညင်းလို့မရတော့ဘူးကျွန်တော်မှာ stress တွေအများများနေတယ်တငယ်ချင်းတယောက်ကျွန်တော်ကိုရင်ဖွင့်ခဲ့တဲ့စကားဖြစ်ပါတယ်ဒီလိုစကားမျိုးကြားရတာသူတယောက်တည်းစီကတော့မဟုတ်ပါကျွန်တော်ဘဝမှာခဏခဏကြားခဲ့ဘူးတဲ့စကားပါသဘောကောင်းအာနာယာကနေနောက်ဆက်တွဲဖြစ်လာတဲ့စိုးကျိုးတွေပါမြန်မာလူမျိုးများဟာနိုးပြောရမှာအင်မတန်ကြောက်ရွံ့လေရှိကြပါတယ်နိုင်ငံခြားသားများနဲ့အလုပ်လုပ်တိုင်းဒီပြဿနာအမြဲတက်ပါတယ်မန်နေဂျာကပေးတဲ့တာဝန်တွေကို yes yes နဲ့ပြောသွားပြီးတကယ်တမ်းမှမပြီးကြပါဘူးပြီးရင်နောက်ွယ်မှာ boss အရန်ခိုင်းချောင်းပြောတာမျိုးကြုံဘူးခဲ့ပါတယ်တခါကကျွန်တော်ရဲ့ boss ပိုလန်သူကသူ့နိုင်ငံကမုတ်အချိုဝယ်လာပါတယ်။ရုံးကဝန်ထမ်းတွေကိုကြွေးပါတယ်။ကျွန်တော်ကတခုယူစားပြီးမကြိုက်လို့စက်မစားပါဘူး။ကြိုက်လားလို့မေးတော့ငါတို့နိုင်ငံကအယတာမျိုးနဲ့မတူပဲအယတာစိမ့်နေတော့တိတ်မကြိုက်ဘူးလို့ပွင့်ပွင့်လင်းလင်းပြောမိပါတယ်။သူကလည်းဟုတ်တယ်ငါတို့မုတ်တွေကိုလူတိုင်းမကြိုက်ကြဘူး။ဒီကမုတ်တွေနဲ့အယတာကွာတယ်လို့ပြောလာပါတယ်။ကျွန်တော်တို့ဝန်ထမ်းတဲကတယောက်ကတော့ကြိုက်တယ်ဆိုပြီးစားကဘေးစင်ထဲမှာတော့ထွေးထုတ်လိုက်ပါတယ်။အဲ့ဒီမှာပိုလန်သူကတွေ့သွားပါတယ်။ boss နဲ့ကျွန်တော်ကခင်တော့ boss ကနောက်ွယ်မှာပြန်မေးပါတယ်။ငါတတိထားမိတဲ့လောက်နင်တို့မြန်မာလူမျိုးတွေက no တိတ်မပြောကြဘူးနော်တဲ့။ငါတို့စီမားနဲ့ယဉ်ကျေးမှုกว่าလူများလားတဲ့။ကျွန်တော်လဲဒီကအလေးအထအကျင့်စရိုက်တွေကိုအတတ်နိုင်ဆုံးရှင်းပြလိုက်ပါတယ်။ဒါပေမဲ့သူနားမလည်ပါဘူးသူတို့စီမှာမကြိုက်ရင်မကြိုက်ဘူးပဲပြောကြပါတယ်ဒီမှာတော့အာနာချင်းဆိုတဲ့အရာကြောင့် yes အရန်ပြောကြပါတယ်အဲ့ဒီ yes ကြောင့်ရတဲ့ဒုက္ခတွေလည်းမနှဲပါဘူးကိုတကယ်သဘောမကျပဲ yes ပြောရတာတခါတရံတော့ရှိတတ်ပါတယ်တခါတရံကိုကျွန်တော်မဆိုလိုပါဘူးဒါပေမဲ့အမြဲတမ်းလိုလိုအာနာနေရင်တော့တင်ပဲစိတ်ညစ်ရပါလိမ့်မယ်ရှေ့တင်တော့ yes လုပ်လိုက်ပြီးနောက်ွယ်ရောက်တာနဲ့စိတ်ညစ်သွားတာမျိုးတင်ကြုံဘူးမှာပါလူတိုင်းကိုပျော်ရွှင်အောင်လုပ်ပေးဖို့ဆိုတာမဖြစ်နိုင်ပါဘူးတင်ကအမြဲလုပ်ပေးနေကြဆိုရင်အရာအလုံးဟာတင်ပခုံးပေါ်တဖြည်းဖြည်းရောက်လာပါလိမ့်မယ်အရန်လေးလာတဲ့တနေ့ကျမှတင်စိတ်ညစ်လာပါလိမ့်မယ်ဒါဆိုအမြဲငင်းခိုင်းနေတာလားဆိုတော့မဟုတ်ပါဘူးကိုတောင်းဝန်ကိုကြည်အောင်တော့အမြဲလုပ်ရမှာဖြစ်ပါတယ်ဒါအပြင်ကိုကူညီနိုင်တာကိုတော့ကူညီပါပေါ်ပေါ်လောလောရနေတဲ့လူလိုတော့မဖြစ်သွားပါစေနဲ့အဲ့ဒီလိုဖြစ်သွားရင်လူတွေကတင့်ကိုခပ်ပေါ်ပေါ်ရတဲ့အရာတခုလိုပဲဆက်ဆံလာပါလိမ့်မယ်အကယ်၍တင့်ကအရန်ကူညီတတ်သူကူညီခြင်းကြောင့်လုံးဝစိတ်မညစ်သူဆိုရင်တော့တင့်တဘောပါအခုစာကကျွန်တော်လိုတာမန်စိတ်ထားတဲ့လူတွေအတွက်အကြံပေးထားခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ခံယူချက်ကမိမိမှာလုံလောက်တဲ့ပျော်ရွှင်မှုရှိမှမိမိပတ်ဝန်းကျင်ကိုတသက်လုံးရေရှည်အကျိုးပြုသွားနိုင်မယ်လို့ခံယူထားလို့ပါရေကုံရေခမ်းကိုကျိုးမကြည့်ပဲကူညီပြီးနောက်ပိုင်းစိတ်တက်ကြသွားမှကျွန်တော်မလိုလားပါဘူးကျွန်တော်မှာကိုကျိုးစွန့်ပြီးကူညီခြင်းတဲ့မြင့်မြတ်သောစိတ်ထားမရှိဘူးလို့ဆိုလာရင်လည်းစိတ်မဆိုးပါဘူးကျွန်တော်ကအတ္တနဲ့နဲ့ရောဆက်ထားတဲ့တာမန်လူတစ်ယောက်ပါကျွန်တော်ကူညီနိုင်တဲ့အရာတွေဆိုအစွမ်းကုန်ကူညီပါတယ်ကျွန်တော်ညင်းဖို့လိုအပ်တဲ့အခါမှာလဲအာမနာတတ်ပါဘူးမိမိမလုပ်ချင်တဲ့အရာတစ်ခုကိုသဘောတူလိုက်ခြင်းကမိမိကိုယ်ကိုညာတယ်လို့အခြားသူကိုလည်းညာလိုက်တယ်လို့ပါပဲ노ပြောတယ်ဆိုတဲ့နေရာမှာလဲရိုင်းပြစွာမပြောဘဲရင်ကျေးစွာပြောလို့ရတဲ့နည်းတွေရှိပါတယ်ဥပမာတင့်ကိုတယောက်ယောက်ကအကူအညီတစ်ခုတောင်းတယ်ဆိုပါစို့တင်ကလည်းမကူညီဘူးဆိုရင် no လို့ဒုံးတိမပြောဘဲအခြားကူညီပေးနိုင်မဲ့သူတယောက်ကိုလမ်းညွှန်ပေးနိုင်ပါတယ်။ဘယ်အချိန်ဘလို့အနေထားမျိုးမှာ no ပြောမယ်ဆိုတာကတော့တင့်အပေါ်ပဲမူတည်ပါတယ်။တင်ကိုယ်တိုင်စီမင်းချမှတ်နိုင်ပါတယ်။သူများတွေကိုအမြဲစိတ်ချမ်းသာအောင်ကူညီဖို့ဆိုတာတင်ဆိုတဲ့ကာယကံရှင်အရင်စိတ်ချမ်းသာနေမှဖြစ်မှာပါ။သူများတွေကိုဂရုစိုက်တယ်လို့မိမိကိုယ်ကိုလည်းဂရုစိုက်ပါအတ္တမကြီးဖို့ပဲလိုတာပါတ
တက်တပင်ကောင်းရင်ငှက်တောင်းနားလို့ရပြီမဲ့တစ်ပင်ကြီးအချိန်မတိုင်ခင်ပြိုလဲတေဆုံးသွားရင်တော့ငှက်တကောင်တောင်းနားလို့မရတော့ပါဘူးလူတိုင်းသဘောကျအောင်သာအမြဲ yes လုပ်နေရရင်တင်လိုချင်တဲ့ပန်းတိုင်းရောက်မှာမဟုတ်ပါဘူးဘာတွေမလုံမလဲဆုံးဖြတ်ရတာဟာလဲဘာတွေလုံမလဲဆုံးဖြတ်ရတာ ਨੇ တန်းတူအရေးကြီးပါတယ် Steve Jobs လူအချို့ကသူတို့ရဲ့ဘဝမှာဘာတွေလုံမလဲဆိုတဲ့ဆုံးဖြတ်ချက်သာအရေးကြီးတယ်လို့ထင်တတ်ကြပါတယ်ဒါပေမဲ့တကယ်တမ်းမှာဘာတွေမလုံမလဲတို့မဟုတ်ဘယ်အချိန်နိုးပြောမလဲဆိုတဲ့အချက်ကလည်းညီတူညီမျှအရေးကြီးနေပါတယ်တင့်ရဲ့ဘဝဟာတင့်ရဲ့ဆုံးဖြတ်ချက်တွေနဲ့ဖွဲ့စည်းထားတာပါတင့်ဆုံးဖြတ်ချက်တွေကောင်းရင်ကောင်းတယ်လို့တင့်ဘဝဟာလည်းတိုးတက်ကောင်းမွန်လာတာဖြစ်ပါတယ်အခန်း6ပျော်ရွှင်မှုနဲ့အောင်မြင်မှုပျော်ရွှင်မှုရဲ့အဓိကတော့ချက်ကအောင်မြင်မှုမဟုတ်ပါဘူးအောင်မြင်မှုရဲ့အဓိကတော့ချက်ကသာပျော်ရွှင်မှုဖြစ်ပါတယ်တင့်လုံနေတာကိုတကယ်ပျော်မွေ့ရင်အောင်မြင်လာပါလိမ့်မယ်အယ်ဘတ်ရှွိုင်ဇာကျွန်တော်တို့အားလုံးပျော်ရွှင်ခြင်းကြပါတယ်ဒါပေမဲ့ပျော်ရွှင်မှုဆိုတာဘာလဲတင့်တစ်ခါလောက်စဉ်းစားဘူးလားလူတစ်ယောက်နဲ့တစ်ယောက်ပျော်ရွှင်မှုကိုအတိတ်ပဲဖွင့်ဆိုရမှာကွာခြားနိုင်ပါတယ်ကျွန်တော်အနေနဲ့ကတော့ပျော်ရွှင်မှုဆိုတာအမြဲပျော်ရွှင်စွာကခုန်ခြင်းလည်းမဟုတ်ပါဘူးအမြဲရည်နေခြင်းလည်းမဟုတ်ပါဘူးပျော်ရွှင်မှုဆိုတာမိမိရဲ့ဖြစ်တည်မှုကိုမိမိကျေနပ်တဲ့အခါတိုင်းဖြစ်ပေါ်လာတဲ့ခံစားချက်တစ်ခုလို့ထင်ပါတယ်အောင်မြင်မှုနဲ့ပျော်ရွှင်မှုဟာမတူညီပါဘူးတင့်ရဲ့အောင်မြင်မှု definition ကပျော်ရွှင်မှုဆိုရင်တော့ချွင်ချက်ပေါ်အောင်မြင်တယ်ဆိုတာမိမိလိုချင်တဲ့အရာကိုရရှိတာဖြစ်ပြီးပျော်ရွှင်တယ်ဆိုတာကတော့မိမိပိုင်ဆိုင်တာကိုကျေနပ်ခြင်းဖြစ်ပါတယ်အောင်မြင်တဲ့သူတိုင်းမပျော်ရွှင်နိုင်ပါဘူးဒီစာအုပ်ထဲကပျော်ရွှင်ခြင်းရဲ့လျှို့ဝှက်ချက်အခန်းမှာတင်ပြန်ဖတ်ကြည့်နိုင်ပါတယ်ကျွန်တော်ဘဝမှာလဲချမ်းသာနေလျက်အောင်မြင်နေလျက်နဲ့မပျော်တဲ့လူတွေအများကြီးတွေ့ဘူးပါတယ်ပတ်စံရှိပေမဲ့မေတ္တာငတ်နေသူအထီးကျန်နေသူဟန်ဆောင်ခြင်းများကိုညီငွေ့နေသူမအားလက်သူပျော်စရာအတွက်အချိန်မရှိသူမိသားစုအတွက်အချိန်မရှိသူစသဖြင့်အများကြီးတွေ့ဘူးပါတယ်တကယ်တော့လောဘရဲ့ခေါ်ဆောင်ရာကိုလိုက်သွားရင်နဲ့မူရင်းရည်ရွယ်ချက်ကိုမေ့သွားကြတာပါဘသူပဲဖြစ်ဖြစ်အောင်မြင်ခြင်းတယ်ချမ်းသာခြင်းတယ်ဆိုတာပျော်ခြင်းကြလို့ပါကောင်းကောင်းနေနိုင်ဖို့ကောင်းကောင်းစားနိုင်ဖို့မိမိချစ်ရသူတွေကိုစိတ်ချမ်းသာအောင်ထားနိုင်ဖို့စပြီးစူးစမ်းခဲ့ကြတာပါဒါပေမဲ့အောင်မြင်မှုတွေရလာပတ်စံတွေချမ်းသာလာတော့လောဘကိုမတက်နိုင်ကြတော့ပါဘူးဒါကြောင့်အောင်မြင်တိုင်းလဲပျော်ရွှင်မှုမရနိုင်ဘူးလို့ဆိုတာပါပျော်ရွှင်မှုနဲ့ကျွန်တော်အမြင်အချိန်တိုင်းပျော်ရွှင်မယ်ဆိုတာဖြစ်နိုင်တယ်လို့တင်ထင်လားကျွန်တော်ကိုမေးရင်တော့မဖြစ်နိုင်ဘူးလို့ပဲကျွန်တော်ထင်ပါတယ်ကျွန်တော်အမြင်မှားကောင်းလဲမှားနိုင်ပါတယ်အခြားသူတွေနဲ့လည်းတူချင်မှတူမယ်ဒါပေမဲ့ကျွန်တော်အမြင်မပျော်ရွှင်ခဲ့ဘူးပါဘူးအဲ့ဒီအတွက်လဲဝမ်းမနည်းပါဘူးလောကကြီးမှာရှိတဲ့အရာတော်တော်များများမှာစန့်ကျင်ဘက်ပြိုင်ဘက်တွေအမြဲရှိနေတတ်ပါတယ်အချစ်နဲ့အမုန်းနေနဲ့ညအလင်းနဲ့အမောင်လူကောင်းနဲ့လူဆိုးစသဖြင့်ရှိနေတတ်ပါတယ်နေ့ရက်တန်ဖိုးဟာညကြောင့်မြင့်တက်နေတာပါအကယ်၍ညဆိုတာမရှိရင်နေ့ရက်တန်ဖိုးကိုဘယ်သူမှသတိထားမိမှာမဟုတ်ပါဘူးတစုံတစ်ခုရဲ့တန်ဖိုးဟာအဲ့ဒီအရာမရှိတဲ့အချိန်မှာမြင့်တက်သွားပါတယ်ပျော်ရွှင်မှုဟာဘဝအတွက်အရေးကြီးတယ်လို့ကျွန်တော်တို့ထင်ကြတယ်ဒါဆိုရင်အောက်ဆီဂျင်ရောအရေးမကြီးဘူးလားဒါပေမဲ့သင်အောက်ဆီဂျင်ကိုတကူးတကလိုက်ရှာဘူးလားအောက်ဆီဂျင်ကိုနေတိုင်းကျေစူးတင်ဘူးလားအောက်ဆီဂျင်ဟာအမြဲရနေတဲ့အတွက်သူဟာတန်ဖိုးရှိတော်ညာလဲတင်မီလျော့နေတတ်တာဖြစ်ပါတယ်တနေ့တင်အသက်ရှူကြတဲ့အချိန်ကြမှသူ့ရဲ့တန်ဖိုးကိုတိပါလိုက်မယ်တနေ့လေတုတွေအရန်ညဉ့်ဉန်းလာတဲ့အချိန်ကြမှအောက်ဆီဂျင်ရဲ့တန်ဖိုးကိုနားလည်လာကြပါလိမ့်မယ်ပျော်ရွှင်မှုဟာစက္ကန့်တိုင်းတင်နဲ့အတူရှိနေရင်တင်တန်ဖိုးထားပါမလားတကယ်တော့ပျော်ရွှင်မှုရဲ့တန်ဖိုးဟာအခြားနေစဉ်စိတ်ညစ်စရာနဲ့လောကဓာတ်တရားကြောင့်မြင့်တက်နေတာပါပျော်ရွှင်မှုကိုလိုချင်ရင်အဲ့ဒီအချက်ကိုအရင်လက်ခံထားရပါမယ်လောကဓာတ်ဆိုတာ
ဘဝရဲ့အစိတ်အပိုင်းဖြစ်တယ်ဆိုတာကိုအရင်လက်ခံရပါမယ်။ငါဘဝကဆိုးလိုက်တာဆိုပြီးညှင်းညူနေုံနဲ့တင့်စီပျော်ရွှင်မှုတွေရောက်လာမှာမဟုတ်ပါဘူး။ပျော်ရွှင်မှုဆိုတာတင့်ကိုယ်တိုင်ဖန်တီးယူရမယ့်အရာဖြစ်ပါတယ်။သူတစ်ပါးပျော်ရွှင်နေတာကိုကြည့်ပြီးအာမငယ်ပါနဲ့။တင့်မျက်လုံးနဲ့မြင်သမျှအရာတွေဟာအမှန်တွေကြီးမဟုတ်ပါဘူး။ဒီခေတ်ထဲမှာပို့ဆိုပါတယ်ဖုန်းလေးထုတ်ပြီး Facebook ဖွင့်လိုက်ရင်ပျော်နေကြတဲ့အတွဲတွေစားတောက်ဆိုင်ကောင်းတွေသွားပြီးချက်ကင်ဝင်ထားတဲ့သူတွေပြုံပြုံလေးဆက်ဖီရိုက်ပြီးတင်ထားသူတွေဖုန်းအစ်စ်လေးကြွားသူတွေစသဖြင့်အများကြီးတင်မြင်ရပါလိမ့်မယ်အဲ့ဒီလိုမြင်နေတိုင်းသူတို့တော့ပျော်ရွှင်ပြီးငါတယောက်တည်းဝမ်းနည်းနေရပါလားလို့စိတ်အားမငယ်လိုက်ပါနဲ့ဓာတ်ပုံလတ်လတ်လေးတွေမြင်ပြီးငါတော့ရုပ်ဆိုးပါလားလို့လဲအာမငယ်လိုက်ပါနဲ့များသောအားဖြင့်ဟန်ဆောင်မျက်နှာဖုံးတွေကြီးပါပဲသူတို့အထီးကျန်နေတယ်ထင်မှဆိုလို့သူများလှုပ်တာတွေလိုက်လှုပ်နေသူတွေအများကြီးပါပဲအဖက်ပေါင်းစုံထည့်ပြီးပုံတင်သူတွေအများကြီးပါပဲအပေါ်ရန်ကြည့်ပြီးမဆုံးဖြတ်လိုက်ပါနဲ့ဆိုရှယ်မီဒီယာဟာမတုံ့တက်ရင်တင့်ကို depression down ဝင်စေနိုင်ပါတယ်ကိုပျော်ရွှင်မှုကိုဖြက်စီးစေနိုင်တဲ့အရာတွေကိုတားတက်ရပါမယ်။မိမိမမြင်ချင်တဲ့အရာတွေကို unfollow လုပ်ပါ။မိမိရဲ့ news feed ကိုဗဟုသုတရမယ့်အရာတွေနဲ့ပဲပြင်းထန်နေပါစေ။မိမိကိုစိတ်ချမ်းသာစေမယ့်အရာတွေနဲ့ပဲပြင်းထန်နေပါစေ။အချိန်တိုင်းမှာမပျော်ရွှင်နိုင်တာကိုလည်းဝမ်းမနည်းပါနဲ့။မပျော်ရွှင်တော့ရင်ပျော်ရွှင်အောင်မိမိစိတ်ကိုဘလို့ပြောင်းလဲရမယ်ဆိုတာကိုသာစဉ်းစားပါ။ဒီစာအုပ်ထဲမှာလည်းနီလန်းတော်တော်များများပါဝင်ခဲ့ပြီးပါပြီ။အသုံးဝင်မယ်လို့လည်းယုံကြည်ပါတယ်။အောင်မြင်မှုနဲ့ကျွန်တော်အမြင်အောင်မြင်မှုကိုဘလို့သတ်မှတ်လဲဆိုတာတယောက်နဲ့တယောက်တူကြမှာမဟုတ်ပါဘူး။ကျွန်တော်အတွက်တော့ success is a lifestyle မှာအောင်မြင်မှုဆိုတာနေစဉ်ဘဝကိုဘလို့ဖြတ်တန်းလဲဆိုတာနဲ့ထပ်တူကြပါတယ်။ကျွန်တော်ဝါသနာပါတဲ့အလုပ်ကိုပဲလုပ်ပါတယ်။လုပ်နေရတဲ့အချိန်တိုင်းလဲပျော်ရွှင်ပါတယ်။ကျွန်တော်တနေ့ချမ်းသာခြင်းမှချမ်းသာမယ်။နာမည်ကြီးခြင်းမှကြီးမယ်။ဒါပေမဲ့ကျွန်တော်ကိုကျွန်တော်တော့အောင်မြင်တယ်ပဲထင်ပါတယ်။ကျွန်တော်လှုပ်ချင်တာတွေလုပ်နေရတယ်။လှုပ်ချင်တာတွေနေ့စဉ်လုပ်နေရတဲ့လူလောက်အောင်မြင်တဲ့သူရှိမယ်မထင်ပါဘူး။မိမိချစ်မြတ်နိုးတဲ့အလုပ်ကိုလုပ်ရင်နေတိုင်းပိုကောင်းတဲ့လူတစ်ယောက်ဖြစ်အောင်ကြိုးစားပါတယ်။ကျွန်တော်သူတော်ကောင်းကြီးတစ်ယောက်မဟုတ်ပါဘူး။စိတ်ထားမြင့်မြတ်သူလည်းမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်စိတ်ထားတော့လုံးဝမယုံပါပါဘူး။ဘသူကိုမှမကောင်းမကြံပါဘူး။အများကိုကူညီနိုင်အောင်လည်းအမြဲကြိုးစားပါတယ်။အဲ့ဒီအတွက်ကျွန်တော်ဘဝကိုကျွန်တော်ကျေနပ်ပါတယ်။စက္ကန့်တိုင်းတော့ကျွန်တော်ပျော်ရွှင်မနေပါဘူး။လူသားပီပီစိတ်ညစ်တာတွေလည်းရှိတတ်ပါတယ်ဒီစာအုပ်လေးတဲကနီလန်းတွေကိုကျင့်သုံးပြီးစိတ်ညစ်စရာတွေကိုဖျောက်ပြစ်ပါတယ်ကျွန်တော်ဘဝတလျှောက်ကျွန်တော်အမြဲစူးစားခဲ့ပါတယ်ကျွန်တော်နောင်တရတဲ့အရာခက်ရှားရှားပါပဲမိမိချစ်မြတ်နိုးတာကိုသာအမြဲစူးစားနေတဲ့အတွက်အောင်မြင်ခြင်းနဲ့ငွေကြေးကသူ့အလိုအလျောက်လိုက်လာပြီးသားဖြစ်ပါတယ်အရန်ချမ်းသာတဲ့အဆင်မရှိပေမဲ့စားဖို့တောက်ဖို့စိတ်ပူရတဲ့အဆင်တဲတော့မပါတော့ပါဘူး။နောင်လဲအမြဲစူးစားနေမှာဖြစ်တယ်လို့အမြဲလဲပျော်အောင်နေမှာဖြစ်ပါတယ်။လူဆိုတာအချိန်တိုင်းတည်ဆုံးသွားနိုင်ပါတယ်။ကျွန်တော်အခုဒီစာရေးနေတဲ့အချိန်မှာအသက်25နှစ်ဆိုပေမဲ့ဒီအသက်အရွယ်မှာတည်သွားတဲ့သူတွေလည်းအများကြီးရှိပါတယ်။တည်ခြင်းတရားဟာအသက်အရွယ်မရွေးပါဘူး။တနည်းနည်းမှပျော်မယ်လို့ဆုံးဖြတ်ထားရင်တည်တဲ့အချိန်နောင်တရပါလိမ့်မယ်။မိမိရဲ့နေ့စဉ်နေ့တိုင်းကိုသာအကောင်းဆုံးဖြစ်အောင်ကြိုးစားပါ။နေ့တိုင်းအကောင်းဆုံးဖြစ်ရင်365ရက်နဲ့ဖွဲ့စည်းထားတဲ့ဒီနှစ်လေးဟာလည်းအောင်မြင်တဲ့နှစ်လေးတစ်နှစ်ဖြစ်ပါလိမ့်မယ်။နှစ်တိုင်းအကောင်းဆုံးဖြစ်အောင်ကြိုးစားရင်အဲ့ဒီနှစ်တွေနဲ့ဖွဲ့စည်းထားတဲ့တင့်ရဲ့ဘဝလေးဟာလည်းအောင်မြင်မှုတွေနဲ့ပြည့်နှက်နေပါလိမ့်မယ်။ခန်းစက်ခွန်ဒေါသနဲ့အမုန်းတရားတွေလျှော်ပါလူတယောက်ဟာဒေါသတွေအမုန်းတရားတွေနဲ့ပြင်းထန်နေရင်ပျော်ရွှင်ဖို့မလွယ်ပါဘူးဒေါသနဲ့အမုန်းတရားဟာတင့်ကိုတမြိုက်မြိုက်လောင်ကျွမ်းစေပါတယ်ဒေါသဟာတင့်ချစ်တဲ့လူတွေနဲ့ဝေးကွာအောင်လဲပြုလုပ်နိုင်စွမ်းရှိပါတယ်ဒေါသဟာ
Tên yếp trên đi trả lông gồ, chắc xí bên này tử lũ. Tên yếp cho xuyên mũ đuổi gồ lê, chắc xí nành xoay xí bà rê. Đó ta chào, trả bộ hoa lông chất tòa rê, ta đã khá đuổi lê, nhá xoay xí bà rê. Đó ta nè ở mông tìa sổ ra, lũ ta đuổi mà, xí trả chá bà rê. Ở chênh mi, bên lê thanh tên trả bộ rộ, lũ áp bà rê. Đó ta nè bất tập bì, phát phú rê bông dinh lê trả khu, cho bà chê mà rê. Trả khá rông ạ, tu đô xin chí trả bà hà, nhiệt kén na trần nhà cô giáo sĩ là cái bà đấy, thôm nhiệt kén na mà mi ta su trật su xem chép đi, ở hết nhà cô truy đó, tu đó xin chỉ cả, tu yên nấu lại trở về nhà cô mi bà đấy, lưu rê ha, trở tập chi yên, đi yêu nè đi yêu, bà lu ở nhà ra lê, mi đồ ti là lu mi là bà đấy, trở về đấy cả đi yêu cả, mi mi cô cô thanh châu này xem bác sĩ đó lu bà lu thì là bà đấy, thôi cả mà tu đó xin chỉ cả. Học bí, trả bí mẹ, bế chân cắt lưu đi áo cô, phía phía lì bíu yên lê, trả nảnh trả bí mà hậu là. Bà lù, ở chế chí ổ bíu trả rà lê lù, trả mì bíu mà rê. Trả bí rì lê, ở phía rì mưu dòng phía trả bí mẹ, tù rô xin chí tà bó trả rê ở phía cô, bà tù mà bí nảnh gây trả bà bú. Nào sâu mà rô, tù rô xin chí gà xin bíu bà rê. Lưu này yào đô ta trả bí, sà khám nhá trả rê ở khá mà, tù rô yên nà lông ta rì hà. Vì quả tỏa trả trả vả rế. Ê đi lù, vì quả tỏa rế ạ quả ạ vế gù, kà mì ảo, trì yào nè trì yào, ổ hê trả vả rế. Bố bì trò ta trả lạ lì lì, bố bì vế lạ lì lì bà bè. Bố bì vế lì lì, trì yào cù trì yào, nàm lê nàng đò bè, bố bì ổ hê yà lì lì bè. Lù nè yào chân nè rế ạ chê mà yò, sà khá bà lù bè lè, tà trì thà mì trả lạ. Tù rô, nhìn nhìn ta ta lì bè, bè trả rế. Tù rô yên nà lông ta chen ní nì ra chào, sà khá rùi gô, ạ chè chì bèo bù mù lù vù. Đặc khá tù lì, nà lông ta chen, ạ yên ní lôn rè ạ khá, sà khá rong bèo bù mù lù vè, ạ chì nè, nà lè nì chà thà rùi, xì tà chà rè lù, tù rô xin chì gà, trà bè rùi gô, xìm bè bà rè. Chà nò rô bù à mà lè, trò ta trà tè ạ khá, ạ rì lù, phì tà bà rè. Trò ta trà tè ạ khá mà, thù bù bì, bà mà mà xin xà mì vè. Lúc mình lâu dạ đuôi, lâu trả trả bà rế. Ở chá tù tìa gồ, nà chên dê mẹ dạ đuôi lê, lâu mình trả trả bà rế. Đó ta ở yên chí là yên, ở mông tìa gà, nào gà lại bà là rế. Ở mông tìa ở yên chí là yên, ở nhu rì gà, nào gà nè, lại bà là bà rế. Đó ta ở mông, ở nhu rì yên nào quê mà rộ, nào đá rì, giá sĩ trả bà rế. Đó ta chào, đặc kê chê yà rê tù rì gồ bà, sông sông nành bà rế. Đó ta chào, nà lông ta chen, vui tỏa yên, bà trò mạ, yên mà ní kết nàng rè, ní ạ thá tạ khu lê, giáo sĩ tỏa tạp bà rè. Đó ta gù thanh châu nàng yên, ạ mông nè ạ nhô gù lê, ạ lù ạ lì yào, thanh châu bì yà yào bà rè. Đó ta sô ra, gù phít xì chen rè ạ yà rè, gù lù chen rè ạ yà rè, phít mà là rè ạ khá mà, phít bò là rè, khán xa chà tạ khu bà. U bà mà, lù tì yào gà, tên gù xê lại rè, tên đó ta trả tỏa rè. Trước khi đem chất tên đá gà, tu mà xế tên bù lộ tên khăn yu thá rế. Trước khi ập hiệp giá gà, tên khăn yu thá rà nè, quá chá tòa rế. Ê đi mà xa bì, đó ta thua bà rô rế. Ở chế khăn áp hiện, mì mì mèo mèn thá rế, tu mà hậu, tâm mặt thá rế yá lần nè. Lật tuyệt phì yẹ, quá chá tòa rế ạ khá, đó ta thua là bà rế. Trà vì mẹ, nên nên lọc bèn xin xa chì chá yá áo má. Lô gà chì gà. Tìm phía xe trên đây ở đây, mà phía phú sổ ra, tìm tì bí đá bá. Lô gà chí mà, thanh châu lô mà yá đê ở yá đuôi, ẩm nhá chí bá bê. Tìm sạc khá nê tà lô, tù mía gô, sạc khá nê ảo lô lô mà yá vú. Tìm yên chế tà lô, tù mía gô, yên chế ảo lê, lô phô mà lùi vú. Tìm xí gàn xí tà lô, tù mía gô, xí gàn xí ảo lô phô lê, mà lùi bá vú. Tù mía rùi gô, ở trên mà phía ảo lê, thanh lô mà yá bá vú. Lô gà chí gà, tên phía xe trên đây ở đây, phía mà mà hậu bà vũ. Tên thanh châu lù yá đê yá đá châu gù thanh châu bì, lại liếu nhì thuê gió, nì thang yá mà phía bà rê. Đá mà đá, tên biểu xuyên này mà phía bà rê. Đi xa ô thê gà, ở khán khó, gố xe trả xe nì yá mà gù, bèn phát dì bà. Đó ta yé sô chô nè bật tạp bì, xin chinh yá mẹ, nào thấp bông yên lê đá bố gù, thấp biểu bà chinh bà rê. Ôn lái mà, lù trò trò mẹ mẹ, bà ta bèn bí tá bông yên lê mộ. Tì bí tá tù mẹ lê, xì gàu xì nài mà rê. Trà bè mẹ, mà tì tế tù mẹ ạ trọ, trà kè gô gàu mòn là rê bông yên lê mô, bèn lê phò bạc bì lại bà rê.
တခါတော့ငါကြေးရွာတစ်ခုမှာနေထိုင်တဲ့မိသားစုတစ်ခုရှိပါတဲ့သူတို့မှာအရန်ချေရတဲ့တားငယ်လေးတယောက်ရှိပါတယ်တားငယ်လေးဟာတဖြည်းဖြည်းနဲ့အသက်ရလာချိန်မှာဒေါသအရန်ထွက်တတ်တဲ့ကောင်လေးတယောက်ဖြစ်လာပါတယ်သူဟာဒေါသထွက်လွယ်ပြီးအခြားကလေးတွေကိုလည်းအနိုင်ကျင့်တတ်လာပါတယ်အခြားကလေးတွေကိုပြောဆိုလုပ်တာမျိုးတွေလည်းရှိလာတာမို့မိဘနှစ်ပါးဟာစိုးရိမ်လာခဲ့ပါတယ်သူဒေါသပြေသွားတဲ့အချိန်မှာသူပြောခဲ့တဲ့စကားတွေကိုမမှတ်မိတော့ပေမဲ့သူ့ရဲ့တငယ်ချင်းတွေကတော့မှတ်ထားပြီးသူ့ကိုရှောင်ကျဉ်လာခဲ့ပါတယ်။မိဘတွေအနေနဲ့လည်းနှီးမျိုးစုံတုံးပြီးဖြောင်ဖြားကြပါတယ်။ဒါပေမဲ့ကလေးကဒေါသကြီးမြဲကြီးစဲပါပဲ။တနေ့မှာတော့ဖခင်ဖြစ်သူဟာသူ့သားကိုခေါ်ပြီးတန်တွေထဲ့ထားတဲ့88ကိုပေးခဲ့ပါတယ်။သားဖြစ်သူစိတ်ဆိုးတဲ့အခါတိုင်းခြံစည်းရိုးနံရံကိုတန်တချောင်းရိုက်သွင်းဖို့ပြောခဲ့ပါတယ်။သားဖြစ်သူကမလုတ်ချင်ပေမဲ့ဖခင်စကားမို့မငင်းပယ်ပဲနာခံခဲ့ပါတယ်။ပထမဆုံးနေ့မှာပဲတန်အချောင်း30လောက်ခြံစည်းရိုးနံရံကိုရိုက်သွင်းပစ်ခဲ့ပါတယ်။နောက်နေ့တွေမှာလည်းနေတိုင်းလိုလိုဒေါသထွက်တိုင်းနံရံပေါ်မှာတန်ချောင်းတွေရိုက်သွင်းခဲ့ပါတယ်။ဒါပေမဲ့တနေ့ထက်တနေ့ရိုက်သွင်းတဲ့တန်ချောင်းအရေအတွက်နင်းလာပါတယ်။တန်ချောင်းရိုက်သွင်းတာထက်ဒေါသကိုထင်းရတာပိုလွယ်ချောင်းတွေ့လာပါတယ်။နောက်ဆုံးတော့တန်ချောင်းတစ်ချောင်းမှမရိုက်သွင်းဖြစ်တဲ့ရက်တွေရောက်လာပါတယ်။ဖခင်ကိုအဲ့ဒီအကြောင်းပြောပြချိန်မှာတော့ဖခင်ကတားဖြစ်သူကိုနိုင်ရန်ပေါ်ကတန်ချောင်းတွေကိုပြန်နှုတ်နိုင်ပြီဖြစ်ကြောင်းပြောခဲ့ပါတယ်။ကောင်လေးဟာနေတိုင်းတန်ချောင်းတွေကိုပြန်နှုတ်ပြီးနောက်ခြံစည်းရိုးနံရံပေါ်မှာနှုတ်မရတဲ့တန်ချောင်းအနှင်းငယ်ပဲကြံရှိပါတော့တယ်။ဖခင်ဖြစ်သူကတနေ့မှာတော့တားဖြစ်သူနဲ့အတူခြံစည်းရိုးကိုအတူတူလာကြည့်ပါတယ်။တားငယ်ခြံစည်းရိုးပေါ်မှာဘာတွေတွေ့လဲလို့တားဖြစ်သူကိုမေးလိုက်ပါတယ်။တားဖြစ်သူကလည်းအပေါက်တွေနဲ့နှုတ်မရတဲ့တန်အချို့ပါအဖေးလို့ပြန်ဖြေပါတယ်။ဒီတော့မှဖခင်ဖြစ်သူကတားဖြစ်သူကိုစုံမစကားဆိုပါတယ်။ตาတကယ်တော့ตาရဲ့ဒေါသတွေဟာအဲ့ဒီတန်ချောင်းတွေနဲ့တူပြီးဒီခြံစည်းရိုးနံရံဟာမင်းဒေါသထွက်တိုင်းပြောဆိုလုံပြီးတဲ့သူတွေနဲ့တူတယ်။ตาရိုက်ခဲ့တဲ့တန်တွေပြန်နှုတ်ခဲ့ပေမဲ့ဒီခြံစည်းရိုးနံရံဟာအရင်ကနဲ့ဘယ်တော့မှမတူနိုင်တော့ဘူး။အပေါက်တွေရှိနေတဲ့အပြင်နှုတ်မရတဲ့တန်တွေတောင်ကြံနေတာကိုตาတွေ့ပါလိမ့်မယ်။ဒီလိုပဲตาဒေါသကြောင့်ပြောလိုက်တဲ့စကားတွေဟာလူတွေရဲ့ရင်ပတ်ထဲမှာအမရွတ်တွေနဲ့ကြံခဲလိမ့်မယ်လူတယောက်ကိုအနာတရဖြစ်အောင်လှုပ်လိုက်ရင်ဘလောက်ပဲပြန်တောင်းပန်တောင်းပန်သူ့မှာအမရွတ်တော့ကြံခဲအောင်ပါပဲကိုထီးလက်ရောက်ကျူးလွန်တာဟာဆိုးရွားတယ်လို့စကလုံးနဲ့ကျူးလွန်တာဟာလည်းအတူတူပဲတငယ်ချင်းတွေနဲ့ချစ်ရသူတွေဆိုတာဘဝရဲ့အဖိုးတန်ယတနာတွေပါပဲသူတို့ကတားကိုပျော်ရှင်စေတယ်သူတို့ကတားကိုအပိတ်နှစ်သိမ့်တယ်ตาရဲ့ခံစားချက်တွေကိုဝေမျှနားထောင်ပေးတယ်။ตาကသူတို့ကိုအကျဉ်းနာတရားနဲ့တုံ့ပြန်ရင်သူတို့ตาအပေါ်ထားတဲ့မေတ္တာတရားဟာလည်းတဖြည်းဖြည်းတိုးပွားလာတတ်တယ်။ตาကသူတို့အပေါ်ဒေါသတွေနဲ့ဆက်ဆံရင်တော့ပြန်ရတဲ့ရလက်ကမကောင်းတတ်ဘူး။ဒါကြောင့်ตาသူများကိုပြောတဲ့စကားတွေကိုအခုချိန်ကစပြီးတတိထားပါလို့ဖခင်ဖြစ်သူကစုံမခဲ့ပါတယ်။ဒီတော့မှตาဖြစ်သူလည်းသူပြောခဲ့တဲ့စကားတွေဘလောက်စုံမှန်နားလည်သွားပါတော့တယ်။ကျွန်တော်တို့လက်တွေ့ဘဝမှာလဲဒီပုံပြင်လေးတွေကအတိုင်းပါပဲ။ဒေါသထွက်ချိန်မှာပြောလိုက်တဲ့စကားလုံးတွေဟာကို့အတွက်ဘာမှမဟုတ်ဘူးထင်ရပေမဲ့သူများအတွက်တော့တန်နဲ့အယိုက်ခံရတယ်လို့ပါပဲ။ကိုကရိုက်တာပြင်းရင်တခါတလေပြန်နှုတ်မရတဲ့တန်မျိုးတွေဖြစ်သွားတတ်ပါတယ်။ပြန်နှုတ်လို့ရခဲ့ရင်တောင်အမရွတ်လေးတွေကြံရစ်နေခဲ့တတ်ပါတယ်ဒေါသကိုကိုကမထိန်နိုင်ရင်ဒေါသကကိုကိုပြန်လဲထိန်ချုပ်ပြီးကြောက်ထဲတွန်းချတတ်ပါတယ်အခုချိန်ကစပြီးတင့်ရဲ့ဒေါသတွေကိုအတက်နိုင်ဆုံးထိန်ချုပ်ဖို့ကြိုးစားကြည့်ပါဘဝဟာလဲအရင်ကထပ်ပို့ပြီးအေးချမ်းလာပါလိမ့်မယ်အညို့အတေးထားခြင်းဟာလဲဒေါသလိုပဲလူကိုပူလောင်စေပါတယ်တခါတလေမိသားစုဝင်အချင်းချင်းတွေအညိုကြီးစွာနဲ့တတက်လုံးစကားမပြောဘဲနေသွားကြတာတွေမြင်ဘူးပါတယ်။တိတ်ဆုံးသွားတော့မှနောင်တရတွေနဲ့ဆက်လက်နေထိုင်ကြရပါတော့တယ်။
အညိုအတေးတွေရှိနေတဲ့သူကဘယ်တော့မှအေးချမ်းတဲ့စိတ်ကိုပိုင်ဆိုင်လေးမရှိပါဘူးအတက်နိုင်ဆုံးခွင့်လွတ်တတ်တဲ့စိတ်ကိုမွေးမြူပါလွယ်တော့မလွယ်ပါဘူးဒါပေမဲ့ခွင့်လွတ်တယ်ဆိုတာတင့်ကိုအများကြီးကောင်းကျိုးပြုပါတယ်သူများကိုခွင့်လွတ်တယ်ဆိုပေမဲ့တကယ်တမ်းတင့်အတွက်လည်းအများကြီးကောင်းကျိုးရပါတယ်တင့်ကောင်းတဲ့မှာမကောင်းတဲ့အညိုအတေးတွေမရှိတော့တဲ့အတွက်အများကြီးပော့သွားတာကိုလည်းတင်ခံစားရပါလိမ့်မယ်ဒေါသနဲ့အညိုအတေးတွေတတ်နိုင်သမျှလျှော့နိုင်ကြပါစေလူတစ်ယောက်ဤစိတ်ထားကြီးကျယ်မြင့်မြတ်မှုကိုထိုသူစိတ်တို့သောအရာများအားကြည်ချင်းဖြင့်သိနိုင်သည်အေဘရာဟမ်လင်ကွန်အခန်းဆက်ရှိရောက်တဲ့ဘဝမှာပျော်အောင်နေပါစင်ကယ်ဘဝကပိုပျော်ဖို့ကောင်းလားကပယ်ဘဝကပူပျော်ဖို့ကောင်းလားဒီမေးခွန်းကိုကျွန်တော်အမေးခံခဲ့ရပူပါတယ်တကယ်တော့လူတစ်ယောက်ရဲ့ပျော်ရွှင်ခြင်းဟာစင်ကယ်နဲ့လည်းမဆိုင်ပါဘူးကပယ်နဲ့လည်းမဆိုင်ပါဘူးပျော်နေတဲ့စင်ကယ်တွေရှိတယ်စိတ်ဆင်းရဲနေတဲ့စင်ကယ်တွေရှိတယ်ပျော်နေတဲ့ကပယ်တွေရှိတယ်မျက်ရည်အမြဲကျနေရတဲ့ကပယ်တွေလည်းရှိတယ်ကိုကစင်ကယ်ဆိုပြီးဝမ်းနဲ့အားငယ်တာမျိုးဘယ်တော့မှမဖြစ်ပါစေနဲ့စင်ကယ်ဖြစ်တဲ့အချိန်မှာစင်ကယ်ဘဝရဲ့အရာတာကိုအပြည့်အဝခံစားပါမိမိဘဝလေးကိုချစ်ပါတန်ဖိုးထားပါကပယ်ဖြစ်သွားတဲ့အချိန်ကျရင်လဲချစ်သူတယောက်အနေနဲ့တာဝန်ကျေပုံပါဘလို့နေရဘလို့အခြေအနေပဲဖြစ်ဖြစ်တာဝန်ကျေကျေနဲ့ပျော့ပျော့နေတတ်တဲ့သူတယောက်ဖြစ်အောင်ကြိုးစားပါလောကထန်တရားဟာအချိန်မရွေးသင့်စီအလယ်လာတတ်ပါတယ်မိမိကပြစ်တိုင်းထောင်လို့ဘယ်နေရာပဲပြုတ်ကြပြုတ်ကြပြန်ထနိုင်တဲ့သူဖြစ်နေမှတော်ရကြမှာဖြစ်ပါတယ်စင်ကယ်ဘဝဆိုရင်မိမိကိုယ်ကိုချစ်ပါချစ်သူမရှိတာအားငယ်စရာလုံးဝမဟုတ်ပါတင့်ကိုပျော်အောင်ဘယ်သူမှလှုပ်ပေးလို့မရပါဘူးတင့်ကိုပျော်စေတာတင့်စိတ်ပဲဖြစ်ပါတယ်မိမိရဲ့စိတ်ကိုမိမိဘာသာပြောင်းလဲယူရမှာဖြစ်ပါတယ်ချစ်သူမရှိသေးရင်မိမိရဲ့ဘဝကိုရီမန်းချက်နဲ့ချီနှောင်ပါရီမန်းချက်ကိုချစ်ပါဘဝကိုပျော်ပျော်ရွှင်ရွှင်နဲ့နေထိုင်ပါလောကကြီးမှာအချို့အရာတွေကအချိန်မကြသေးလို့မဖြစ်ပျက်သေးတာပါအခုမဖြစ်ပျက်သေးုံနဲ့တသက်လုံးဖြစ်မလာတော့မှာမဟုတ်ပါဘူးတစ်ခုခုကိုငုတ်တုတ်ထိုင်ပြီးစောင့်နေမဲ့အစားအကျိုးရှိတာတွေလုပ်ရင်မိမိဘဝကိုတိုးတက်အောင်လုပ်ရင်နေထိုင်လို့ရပါတယ်ဒီနေ့ကစပြီးတင့်ရဲ့ပျော်ရွှင်မှုဟာတင့်နဲ့ပဲဆိုင်တယ်ဆိုတာကိုစိတ်ထဲမှာမြဲမြဲဆွဲအောင်မှတ်ထားကြည့်ပါ။တင့်ပျော်ရွှင်ခြင်းစီသွားတဲ့တကားပေါက်ရဲ့တော့ကိုအခြားတယောက်ရဲ့အိတ်ကတ်ထဲမထည့်မိပါစေနဲ့။အမည်မသိ။အခန်းဆက်ကိုအသေးအဖွဲတွေကိုအထင်မသေးပါနဲ့။ဘဝမှာကျွန်တော်တို့အသေးအမွှားလို့ယူဆထားတဲ့အရာလေးတွေအများကြီးရှိပါတယ်။ဥပမာအိတ်ချိန်ဆိုပါစို့။အိတ်ချိန်ဘလောက်အရေးကြီးတယ်ပဲပြောပြောအချို့လူတွေကအိတ်ချိန်ကိုဂယုဆိုင်လေးမရှိပါဘူး။ညဘက်ဆိုညနေတကောင်အထိနေပြီးမနှက်ကြရင်အလုံးနောက်ကျတက်ကြပါဗျ။ဒီလိုအရာတွေကိုသင်စိတ်ထဲမှာအသေးအဖွဲလို့ပဲထင်ကောင်းထင်နေပါလိမ့်မယ်။ဒါပေမဲ့အဲ့ဒီအသေးအဖွဲတွေဟာသင်ဘဝရဲ့ပျော်ရွှင်မှုနဲ့အများကြီးပတ်သက်နေပါဗျ။ကျွန်တော်လုပ်ခဲ့ဘူးတဲ့ကုမ္ပဏီတစ်ခုမှာတငယ်ချင်းကောင်မလေးတယောက်ရှိပါဗျ။သူကဘယ်တော့မဆိုအလုံးနောက်ကျလေးရှိပါတယ်။ညဘက်လဲဆော့ဆော့အိတ်တက်သူတယောက်မဟုတ်ပါဘူး။ပထမအလုတ်ကိုနည်းနည်းနောက်ကျတယ်။နောက်တော့အရန်နောက်ကျလာတယ်။နောက်ဆုံးမှာဝန်နေပေးခံရတယ်။ဒါပေမဲ့ဆက်လက်ပြီးနောက်ကျစေပဲ။အလုတ်မှလဲတိတ်ပြီးအစင်မပြေတော့ဘူး။တောင်ဝန်တွေလဲမကြေတော့ဘူး။နောက်ဆုံးမှာတော့အလုတ်ထုတ်ခံလိုက်ရတယ်။သူကြည့်လိုက်ရင်လဲအချိန်တော်တော်များများမှာစိတ်တက်ကြနေတတ်တယ်။ဓာတွေအလုံးဘဲကဆလဲလို့အမြင့်ရှာလိုက်ရင်အဲ့ချိန်ကစပါတယ်။မိမိကိုယ်ကိုဂယုမဆိုင်ခြင်းကစပါတယ်။ညဘက်အိယာဝင်တာနောက်ကြတော့မနှက်မထနိုင်ဘူး။မနှက်မထနိုင်တော့ဘတ်ကားနောက်ကြတယ်။ဘတ်ကားနောက်ကြတော့စိတ်ကမကြည်ဘူး။စိတ်ကမကြည်တော့အခက်မသိရင်စပယ်ယာနဲ့လဲစကားများနိုင်တယ်။ရုံရောက်တော့အလုံးနောက်ကျလို့လစာအဖြတ်ခံရတယ်။ရုံကိုနောက်ကျမှရောက်တော့အလုပ်တွေကပြီးသင့်သလောက်မပြီးဘူး။အဲ့ဒီတော့ stress တွေပုံဝင်လာတယ်။အလုပ်မှတိတ်မပျော်တော့ဘူး။အလုပ်မှမပျော်တော့ပိုပြီးတော့တောင်အလုပ်လာတာနောက်ကျလာတယ်။နောက်ဆုံးဝန်နေပေးခံရတယ်။
နောက်ဆုံးမှာတော့အလုတ်ထုတ်ခံလိုက်ရတယ်အဖြစ်အပျက်တိုင်းမှာအကြောင်းရင်းရှိပါတယ်အကယ်၍တင်ဟာမပျော်ရွှင်နေဘူးဆိုရင်တင့်ကိုမပျော်ရွှင်အောင်လုပ်နေတဲ့အကြောင်းအရင်းအမြဲရှိပါတယ်အဲ့ဒီအရင်းအမြစ်ကိုရအောင်ရှာပြီးဖြေရှင်းရမှာဖြစ်ပါတယ်ကျွန်တော်ပြောခဲ့တဲ့ကောင်းမလေးဆိုရင်သူ့အဲ့ချိန်လေးတိတ်တိတ်ချာချာခရူးစိုက်ဖို့ပဲလိုတာပါမနှက်ပိုင်းအေးဝပြီးစိတ်ကြည်နေရင်အလုံးမှာလဲတော်တော်များများအစဉ်ပြေတတ်ပါတယ်အသေးအဖွဲလို့တင်ထင်နေတဲ့အရာတွေကတကယ်တမ်းတော့ဘဝမှာအရေးကြီးတဲ့အရာတွေဖြစ်နေတတ်ပါတယ်နောက်တစ်ခုကကျမ်းမာရေးပါကျွန်တော်အရင်ကကျမ်းမာရေးနဲ့ပတ်သက်ပြီးဘာမှဂရုမစိုက်ပါဘူးဒါပေမဲ့တစ်ခါအပြင်းအထန်ဖျားပြီးကလေးကမှတ်သွားပါတယ်တလားလောက်အလူးအလဲခံစားလိုက်ရပါတယ်အသေးအမွားပါဆိုပြီးတခါတလေစားချိန်မမှန်တခါတလေနေ့လယ်စားမစားဖြစ်နောက်တော့အားနေလာပြီးဖျားပါဖျားသွားခဲ့တာပါအဲ့ဒီနောက်ပိုင်းကျမ်းမရေးကိုအရန်ကြီးဂယုမဆိုင်ရင်တောင်အရင်ကထပ်ပို့ပြီးဂယုဆိုင်လာခဲ့ပါတယ်အစားအသောက်လည်းပုံမှန်စားလာခဲ့ပါတယ်အသေးအမွားလို့ကိုထင်ခဲ့တဲ့အရာတွေကဘဝမှာဒုက္ခပေးတတ်မှန်းတည်လာပါတယ်စာဖတ်သူတွေထဲမှာလည်းအဲ့ချိန်မမှန်စားချိန်မမှန်တဲ့သူတွေရှိရင်အခုကစပြီးပြန်လဲဂယုစိုက်စေခြင်းပါတယ်အဲ့ဓာတွေဟာတင့်ရဲ့ပျော်ရွှင်မှုနဲ့ပတ်သက်နေလို့ပါကျွန်တော်တို့မီလီယောတက်တဲ့နောက်ထပ်အရာတစ်ခုရှိပါသေးတယ်အဲ့ဓာကကျွန်တော်တို့မှာရှိတဲ့အရာတွေကိုတန်ဖိုးမထားခြင်းပါကျွန်တော်မှာ laptop လေးမရှိခင်တုန်းကဆိုရင်ကျွန်တော် laptop လေးတစ်လုံးအရန်လိုချင်ခဲ့တာ laptop လေးရလာပြီးအချိန်တွေကြာလာတော့နောက်ထပ်တစ်မျိုးလိုချင်လာခဲ့ပြန်ရောအဲ့ဒီလိုလိုချင်တဲ့စိတ်အတော်မတက်ရင်နဲ့မိမိမှာရှိတဲ့အရာလေးတွေကိုတန်ဖိုးထားဖို့ကျေစူးတင်ဖို့နေ့နေတတ်ပါတယ်မိမိမှာနှစ်ချက်လေးတစ်ခုရှိတယ်ဒါပေမဲ့အားမရဘူးဒီထပ်ပိုကောင်းတဲ့ဟာလိုချင်မိတယ်မိမိမှာရှိတဲ့နှစ်ချက်လေးရဲ့တန်ဖိုးကိုအဲ့ဒီနှစ်ချက်လေးပျောက်သွားချိန်ပြတ်သွားချိန်မှပဲပိုပြီးတန်ဖိုးထားတတ်လာပါတယ်တစ်စုံတစ်ခုရဲ့တန်ဖိုးဟာတဖက်ပါပုံလေးအတိုင်းဖြစ်ပါတယ်မဝဲခင်ကတော့အရန်လိုချင်နေမိတယ်ဝဲပြီးခါစားဆိုအရန်သဘောကျနေတာတလားလောက်နေတော့နည်းနည်းလေးရိုးလာတယ်တနည်းလောက်လဲနေရောတိတ်အလေးမထားတော့ဘူးပျောက်သွားပြတ်သွားတဲ့အချိန်ကျမှတန်ဖိုးပြန်တက်လာပါတယ်အရာဝတ္ထုလေးတွေပျောက်သွားတာကပြန်ဝယ်လို့ရနိုင်ပါသေးတယ်ဒါပေမဲ့တင်ချစ်ရတဲ့မိသားစုတငယ်ချင်းစတာတွေပျောက်သွားရင်တော့ပြန်မရနိုင်ပါဘူးရှီတုံးတံပိုးမထခဲ့တာတွေကိုသူတို့မရှိတော့မှတင်နောင်တအကြီးအကျယ်ရပါလိမ့်မယ်ဘဲအရာကိုမှတေးသေးမွားမွားဆိုပြီးအထင်မသေးပါနဲ့အသေးအမွားတွေကိုစိုးရိမ်ပူပန်ကြောင်ကြဖို့ပြောတာမဟုတ်ပါဘူးတင်ဘဝတဲကတင်တတိမထမိတဲ့အသေးအမွားတွေကိုတံပိုးထားဂယုစိုက်ဖို့ဆိုလိုတာပါမိမိမှာရှိတာတွေအတွက်ကျေးဇူးတင်ပါမိမိလိုမရှိသူတွေအများကြီးပါပဲမိမိနေတိုင်းထမင်းစားနေရတယ်လို့ကဘာကြီးပေါ်ကလူတွေအလုံးမှန်မှန်စားနေရမယ်လို့မထင်ပါနဲ့အစားအစာငတ်မွတ်နေသူတွေအများကြီးရှိပါတယ်မိမိမှာအိပ်စရာကြောတခင်းရှိပေမဲ့အိပ်စရာနေရာမရှိသူတွေလောကကြီးမှာအများကြီးရှိပါတယ်တိုးတက်ပြီးသားနိုင်ငံတွေမှာတောင်အိမ်ခြေရာမဲ့တွေရှိပါတယ်အခုချိန်ကစပြီးမိမိလိုချင်တာတွေလဲစူးစမ်းရင်မိမိမှာရှိတဲ့အရာတွေကိုလည်းတန်ဖိုးထားကြည့်ပါအရင်ထပ်ပို့ပြီးစိတ်ချမ်းမြေ့လာပါလိမ့်မယ်ကိုလိုချင်တာတွေရဖို့စူးစမ်းနေရင်ကို့မှာရှိတဲ့အရာတွေနဲ့လည်းပျော်အောင်နေပါဟယ်လင်ကဲလာအခန်း20မိတ်ဆွေအပေါင်းအသင်းဂယုစိုက်ပါလူဆိုတာအတိုင်းအဝိုင်းနဲ့နေတတ်တဲ့အမျိုးဖြစ်ပါတယ်လူတွေနဲ့ပေါင်းသင်းဆက်ဆံမှုမရှိဘဲလောကကြီးမှာနေထိုင်ဖို့မလွယ်ပါဘူးဒါကြောင့်လူတွေမှာမိတ်ဆွေအပေါင်းအသင်းတွေရှိလာကြတာဖြစ်ပါတယ်ဒါပေမဲ့တင့်ဘဝရဲ့ပျော်ရွှင်ခြင်းမပျော်ရွှင်ခြင်းတွေကအဲ့ဒီမိတ်ဆွေအပေါင်းအသင်းတွေနဲ့သက်ဆိုင်နေတယ်ဆိုတာတင့်တတိထားမိခဲ့ပါရဲ့လားအပေါင်းအသင်းတွေဟာတင့်ကိုရှေ့ကိုတွန်းပို့ပေးနိုင်တယ်လို့အပေါင်းအသင်းတွေကပဲတင့်ကိုဆွဲချနိုင်ပါတယ်တခါတလေတင့်တောင်တတိမထားမိပဲအပေါင်းအသင်းကြောင့်ရှေ့မရောက်တတ်တာတွေရှိတတ်ပါတယ်အပေါင်းအသင်းကောင်းတွေဟာအမုန်းခံပြီးတင်ကောင်းဖို့အတွက်ပြောလို့ရှိကြပါတယ်ဘဟုတုတအကျိုးရှိမဲ့အရာဆို
လက်တို့လေးရှိကြပါတယ်အချင်းချင်းဆွဲတင်တက်ကြပါတယ်အပျော်အပါလှုပ်တဲ့အခါဖိတ်ခေါ်သလိုစူးစားတဲ့အခါမှလည်းတင့်ကိုတွဲခေါ်လေးရှိပါတယ်ဒါပေမဲ့အပေါင်းအသင်းမကောင်းရင်တော့ဘဝဟာတိုးတက်မှာမဟုတ်ပါဘူးအောက်ပါအပေါင်းအသင်းမျိုးတွေတင့်မှာရှိရင်တော့သတိထားပေါင်းသင့်ပါတယ်နံပါတ်1အပျော်အပါမလွန်းသောအပေါင်းအသင်းသူဘာသာအပျော်အပါမှတ်တာကိစ္စမရှိပါဘူးဒါပေမဲ့အပျော်အပါကိစ္စကြီးအမြဲခေါ်နေတဲ့အပေါင်းအသင်းမျိုးကိုတော့တတိထားဖို့လိုပါတယ်တခါတလေသူတို့ကချမ်းသာလို့အမြဲအပျော်အပါကိစ္စလုပ်နိုင်တာလဲရှိတတ်ပါတယ်ကိုကဘဝမှာစူးစမ်းဖို့လိုနေသေးသူဆိုရင်ကို့အခြေအနေကိုမေ့လို့မရဘူးကို့အခြေအနေကိုကိုယ်တိုင်မေ့သွားတာမျိုးမဖြစ်ပါစေနဲ့တနေ့တဲ့မှာလက်တွဲရမယ့်သူရှိလာပြီးဘဝလေးတည်ဆောက်ဖို့ရောက်လာတဲ့အချိန်မှာဘာမှအဆင်သင့်ဖြစ်နေမှာမဟုတ်ပါဘူးဘသူမှလည်းတင့်ကိုအချိန်အကြာကြီးထောက်ပံ့ကြမှာမဟုတ်ပါဘူးမိမိဘဝကိုမိမိဘာသာတည်ဆောက်ရမှာဖြစ်ပါတယ်နံပါတ်1အစိုးမြင်လွန်းသောအပေါင်းအသင်းနောက်ထပ်သတိထားသင့်တဲ့အပေါင်းအသင်းကတော့အမြဲတမ်း negative မြင်တတ်တဲ့အပေါင်းအသင်းမျိုးဖြစ်ပါတယ်အမြဲလိုလိုတခုမဟုတ်တခုအပြစ်အမြဲမြင်နေတတ်ပါတယ်သူ့ဘဝမှာအစင်မပြေသမျှကိုနေ့စဉ်ရင်ဖွင့်ပါလိမ့်မယ်တကယ်တော့အဲ့ဒီလိုလူမျိုးတွေကဘလောက်ပဲကောင်းတဲ့အရာဖြစ်ဖြစ်အစိုးမြင်လေးရှိတတ်ကြပါတယ်အဲ့ဒီလိုလူတွေဘေးမှာအနေများရင်မွန်းလဲမွန်းကျက်တယ်လို့သူတို့ရဲ့အစိုးမြင်စိတ်တွေလည်းကူဆက်လာတတ်ပါတယ်နေ့စဉ်လိုလိုစိတ်မကြည်တာတွေအမြဲကြုံရတတ်ပါတယ်အစိုးမြင်တတ်တဲ့သူတွေနဲ့ဝေဝေးနေပါသူတို့ကအဖြစ်ရှိပြီးသားအရာတွေကိုတောင်းအမြဲပြဿနာရှာနေတတ်ပါတယ်အယ်ဘတ်အိုင်စတိုင်းနံပါတ်3တင့်ကိုလုံမတုံးတဲ့အပေါင်းအသင်းဒီလိုအပေါင်းအသင်းမျိုးကတော့တင့်စီကိုသူတို့တစ်ခုခုလိုချင်မှပဲရောက်လာလေးရှိပါတယ်တင့်ကိုမလိုအပ်တော့ချိန်ရောက်ရင်သူတို့ကြက်ပြောက်ငှက်ပြောက်ပျောက်သွားပါလိမ့်မယ်စင်ကယ်ဘဝတုန်းကတော့အေးလုတ်ပြီးကပ္ပေဘဝရောက်သွားတဲ့အချိန်မှာတော့တင့်ကိုအဖတ်လို့တော့မှမဟုတ်ပါဘူးအစင်မပြေချိန်ကြရင်တော့တင့်စီပြန်လာပါလိမ့်မယ်ငွေရေးကြေးရေးအစင်မပြေမှလာပေါင်းတဲ့တငယ်ချင်းမျိုးလဲရှိတတ်ပါသေးတယ်ဘဝမှာပျော်ရွှင်ခြင်းရင်အာနာတင့်တဲ့အရာတွေပဲအာနာပြီးပြတ်သားတင့်တဲ့အခါပြတ်သားတက်ဖို့လိုပါတယ်နံပါတ်၄ဟန်ဆောင်ကောင်းတဲ့အပေါင်းအသင်းဒီအပေါင်းအသင်းကအရန်ကြောက်ဖို့ကောင်းပါတယ်တင့်ရဲ့ရှေ့မှာတော့ရုံတငယ်လေးလိုဖြူစင်တဲ့ပုံမျိုးဖြစ်နေပါလိမ့်မယ်။တင့်ကတော့အပီအပြင်ယုံလို့ပေါ့။နောက်ွယ်မှာတော့တင့်မကောင်းချောင်းတွေပဲဖြန့်နေပါလိမ့်မယ်။တခါတလေတင့်ကိုကြိတ်ပြီးမုန်းနေတဲ့အပေါင်းအသင်းမျိုးလည်းရှိတတ်ပါတယ်။ဒီလိုအပေါင်းအသင်းမျိုးတွေကိုအထူးသတိထားပေါင်းဖို့လိုအပ်ပါတယ်။နံပါတ်5တကူကောင်းဆန်လွန်းသောအပေါင်းအသင်းဒီအပေါင်းအသင်းမျိုးကတော့တင့်ဘက်ကိုလုံးဝတွေးပေးမှာမဟုတ်ပါဘူး။သူတို့အတွက်ကလွယ်ပြီးအခြားအရာတွေစိတ်မဝင်စားကြပါဘူးသူတို့ကောင်းဖို့ဆိုရင်သူများကိုလည်းခြေချနေရမှာမကြောက်သူတွေဖြစ်ပါတယ်ဒီလိုအပေါင်းအသင်းမျိုးကိုလည်းတတိထားပေါင်းတင်တင်ပါတယ်အထက်ပါအပေါင်းအသင်းမျိုးစားတွေဟာကျွန်တော်ကိုယ်တိုင်လည်းဘဝမှာကြုံတွေ့ခဲ့ရဘူးတဲ့အပေါင်းအသင်းမျိုးတွေဖြစ်ပါတယ်သူတို့နဲ့အတူရှိခဲ့ရတဲ့အချိန်တွေမှာတစ်ခါမှစိတ်မချမ်းသာခဲ့ရပါဘူးနောက်ဆုံးပြက်ပြက်သားသားဆုံးဖြတ်ပြီးသူတို့နဲ့အဆက်အသွယ်ဖြတ်ခဲ့ချိန်မှသာပြန်လည်စိတ်ချမ်းသာခဲ့ရပါတယ်။အပေါင်းအသင်းဟာတင့်ရဲ့ပျော်ရွှင်မှုနဲ့ပတ်သက်နေတာမို့အပေါင်းအသင်းတွေထားရမှာလဲသတိပြုကြပါလို့တိုက်တွန်းလိုက်ပါတယ်။ညီကုန်းချုပ်အမစကားကျွန်တော်ရဲ့ပထမဆုံးစာအုပ်ဖြစ်တဲ့သူစိတ်သက်ကြတိုင်းဖတ်ဖို့စာအုပ်ထဲမှာစိတ်သက်ကြတိုင်းလှုပ်တင်တဲ့အရာတွေကိုအဓိကထားပြီးရေးသားခဲ့ပါတယ်။ပထမစာအုပ်ဟာအပေးမှုအများအများလဲရခဲ့ပါတယ်အခုဒီစာအုပ်မှာတော့စိတ်တက်ကြတာကနေစိတ်တက်ပြန်တက်လာယုံပဲမဟုတ်ပဲအရင်ကထပ်ပိုပြီးစိတ်ချမ်းသာအောင်ဘလို့နေမလဲဆိုတဲ့အကြောင်းအရာကိုအဓိကထားပြီးရေးခဲ့ပါတယ်ကျွန်တော်ကိုယ်တိုင်လဲဒီစာအုပ်ထဲမှာပါတဲ့နီးစနစ်တွေကိုကျင့်သုံးနေသူတစ်ယောက်ဖြစ်ပါတယ်တရားရခိုင်နှုန်းအပြည့်အဝတော့မလိုက်နာနိုင်သေးပါဘူးကျွန်တော်လဲတာမန်လူသားတစ်ယောက်ပဲမို့မမြဲမဆဲလေးတွေတော့ရှိပါတယ်ဒါပေမဲ့80ရာခိုင်နှုန်းလောက်အထိကျွန်တော်လိုက်နာနေနိုင်ပါပြီ80ရာခိုင်နှုန်းလောက်လိုက်နာနိုင်တာတော့ကျွန်တော်ဘဝမှာအများကြီးအကျိုးကျေးဇူးရရှိခဲ့ပါတယ်
ကြောင့်ဒီနေ့စနစ်လေးတွေကိုကျွန်တော်ရဲ့စာဖက်ပရိသတ်ကြီးအတွက်ပြန်လည်ပြီးမျှဝေပေးလိုက်တာဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းအမားတွေအများကြီးလောက်ခဲ့ဘူးပါတယ်။စိတ်မထိန်နိုင်တဲ့သူတယောက်လည်းဖြစ်ခဲ့ဘူးပါတယ်။အဲ့ဒီအချိန်ကစိတ်ချမ်းသာခြင်းဆိုတာတော်တော်ကိုရှားပါးခဲ့ပါတယ်။ဒီစာအုပ်ထဲကနီလန်းလေးတွေလိုက်နာရင်လောကကြီးနဲ့အံဝင်ခွင့်ကျဖြစ်လာခဲ့တာဖြစ်
တဲ့အမိုက်ထုတ်တီအိုရီဆိုရင်အရန်ကိုအသုံးဝင်လုံးပါတယ်။လက်တွေ့ဘဝနဲ့ထတ်တူကိုကြနေတဲ့နီလန်လေးဖြစ်ပါတယ်။ဒီစာအုပ်ထဲကအချက်တွေဟာကျွန်တော်ဖတ်ဖူးတဲ့ပုံပြင်လေးတွေနဲ့ကျွန်တော်ရဲ့ကိုယ်ပိုင်အတွေ့အကြုံအယူအဆတွေကိုပေါင်းစပ်ရေးထားတာဖြစ်ပါတယ်။ဒါတွေဟာတရားရာခိုင်နှုန်းအမှန်တရားတွေလို့ကျွန်တော်မပြောလို့ပါဘူး။မိမိဘာသာလိုက်နာကျင့်သုံးကြည့်ပါ။အကျိုးထူးလာတော့မှယုံကြည်ပါ။မျက်လုံးစုံမိတ်ပြီးယုံပေးဖို့ကျွန်တော်မတောင်းဆိုပါဘူး။ဒီစာအုပ်ကိုဖတ်ယုံပဲမဖတ်ပါနဲ့။ပျော်ချင်တယ်ဆိုရင်ဒီစာအုပ်ထဲကတင်ကြိုက်တဲ့နီလန်းလေးတွေကိုရွေးထုတ်ပါ။လက်တွေ့ဘဝထဲမှာစတင်ပြီးတက်ဆင်အသုံးပြုကြည့်ပါစဖက်ချင်းကနေဘ ഹു တုတ္တတွေရရှိတာမှန်ပေမဲ့ဘ ഹു တုတ္တတစ်ခုတည်းဟာပါဝါမဟုတ်ပါဘူးဘ ഹു တုတ္တကိုတက်ဆင်အသုံးပြုတက်မှသာပါဝါဖြစ်လာမှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီစာအုပ်လေးပဲဖြစ်ဖြစ်အခြားဘယ်စာအုပ်ပဲဖြစ်ဖြစ်ဖတ်ပြီးလို့သဘောကျရင်လက်တွေ့ဘဝထဲမှာလိုက်နာကျင့်သုံးပါဒီဗီဒီယိုလေးကိုကြည့်ရှုနားဆင်ပေးခဲ့ကြတဲ့စာချစ်သူပရိသတ်များကိုကျေးဇူးအထူးတင်ရှိပါတယ်။ဆက်လက်တင်ပြသွားမယ့် Precious စာအုပ်များကိုလည်းကြည့်ရှုနားဆင်ပေးကြဖို့ဖိတ်ခေါ်အပ်ပါတယ်။ကျေးဇူးတင်ပါတယ်။